ချိန်တွေဘလို့ကြောဖြတ်ရပါမလဲမမေတို့အမျိုးသမီးတွေလဆင်ကြုံတွေ့ရတဲ့ဝေဒနာတွေအတွက်မမေပြောဝတဲ့အမြဲတောက်တဲ့ EpoSoft ရှိတယ် EpoSoft ကိုတစ်နှစ်တစ်လုံးမမှန်တောက်ရင်အမျိုးသမီးတွေလာစဉ်ခံစားနေရတဲ့ဝေဒနာတွေကိုကြောက်စရာမလိုတော့ပဲတင်းရဲ့တလတာကိုပေါ်ပန်းလန်းဆန်းစွာဖျက်ချော်နိုင်ပါပါအမျိုးသမီးတိုင်းအတွက် EpoSoft ချိန်တွေဘလို့ကြော်ဖြတ်ရပါမလဲမမေတို့အမျိုးသမီးတွေလဆင်ကြုံတွေ့ရတဲ့ဝေဒနာတွေအတွက်မမေပြောဝတဲ့အမြဲတောက်တဲ့ EpoSoft ရှိတယ် EpoSoft ကိုတစ်နှစ်တစ်လုံးမမှန်တောက်ရင်အမျိုးသမီးတွေလဆင်ခံစားနေရတဲ့ဝေဒနာတွေကိုကြောက်စရာမလိုတော့ပဲတင်းရဲ့တလတာကိုပေါ်ပန်းလန်းဆန်းစွာဖျက်ချော်နိုင်ပါပါအမျိုးသမီးတိုင်းအတွက် EpoSoftအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့အစီအစဉ်ကတော့မိမသားတို့အတွင်းကြီးမေးလို့ရမင်း Facebook Live အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီနေ့ Facebook Live အစီအစဉ်ကိုတော့ကျွန်တော်တို့ရဲ့ Zifan မြန်မာ Facebook Page Zifan Lady Facebook Page နဲ့ဆရာကြီးဦးစိုးလင်ရဲ့ဒေါက်တာစိုးလင် Facebook Page ကနေအချိန်နှစ်တပြေးညီတင်ဆက်ပေးနေပါတယ်ခင်ဗျာဒီကနေ့မိမသားတို့အတွင်းကြီးမေးလို့ရမင်း Facebook Live အစီအစဉ်ကိုအဓိကဟောပြောဆွေးနွေးပေးဖို့အတွက်ပါဖွားနဲ့မိရဲ့အထူးကုဆရာတော်ကြီးဒေါက်တာစိုးလင်ကိုကျွန်တော်တို့EpoSoft ကနေဖိတ်ခေါ်ထားပါတယ်ခင်ဗျာဆရာကြီးခင်ဗျာဒီနေ့ကျွန်တော်တို့ရဲ့မိမသားတို့အတွင်းရင်မေးလို့ရမင်း Facebook Live အစီအစဉ်ကိုကြီးစုနေကြတဲ့ Facebook Fan တွေအကောင်လုံးကိုဆရာကြီးနေနဲ့နှုတ်ခေါ်ဆက်စကားလေးပြောပြပါဦးခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာအဲအားလုံးပဲကိုကျမ်းမှာစိတ်ချမ်းသာစွာနဲ့အဲတော့ဒီ Facebook Live အစီအစဉ်လေးကိုကြည့်နေကြပြီလို့မျှော်လင့်ပါတယ်ခင်ဗျာအဲ့တော့မိခုနေမေးလို့ရမေးနိုင်ပါပြီခင်ဗျာโอเคဆရာကြီးကျေးဇူးပါခင်ဗျာဆရာကြီးကျွန်တော်တို့လေဒီမိမသားတို့အတွင်းရင်မင်းလိုရမင်း Facebook Live အစီအစဉ်ကိုပေါ့ကျွန်တော်တို့ဟိုပုံမှန်လေးတင်ဆက်ပေးနေတာဖြစ်ပါတယ်အဲ့ဒီ Facebook Live အစီအစဉ်ကိုဒီနေ့ live စခင်မှာလဲကျွန်တော်တို့ဆရာကြီးကိုမေးခွန်းလေးမေးလို့ရအောင်ဆိုပြီးတော့ကျွန်တော်တို့မေးခွန်းလေးစုထားတာလဲအများကြီးရှိပါလဲခင်ဗျာဆရာကြီးအဲ့ဒီ time မှာလေဆရာကြီးမေးမဲ့မေးခွန်းလေးရတယ်အများကြီးပါရာတီသွေးနဲ့ပတ်သက်တဲ့မေးခွန်းတွေရောကိုယ်ဝန်ဆောင်တဲ့အခါမှာတုံ့တွေးနေရတဲ့အခက်အခဲတွေအစုံပါပဲခင်ဗျာဆရာကြီးခင်ဗျာအဲ့တော့ကျွန်တော်အခုအနေနဲ့ပထမဆုံးဆရာကြီးကိုဟိုမေးချင်တဲ့မေးခေါ်ကတော့ကျွန်တော်တို့ Zifan Lady Facebook Page ကနေမေးထားတဲ့အကြောင်းဖြစ်ပါတယ်။အဲရာသီသွေးနဲ့သက်ဆိုင်တာကျွန်တော်စပြီးတော့မေးချင်ပါတယ်ဆရာကြီးခင်ဗျ။အဂျူလိုင်းမိုးဦးဆိုတဲ့ညီမလေးကမေးထားပါတယ်ခင်ဗျ။ဆရာသမီးကရာသီတရစ်ပဲလာပါတယ်လေ။အဲ့လိုဖြစ်နေတာ3လရှိပါဘူးလို့ပြောပါတယ်ခင်ဗျ။အဲ့ဒါကိုသူကစိတ်ပူလို့ဆရာကြီးနဲ့online ကနေအခုလိုမျိုးဆွေးနွေးချင်ပါတယ်လို့ပြောလာလို့ပါခင်ဗျာဆရာကြီးဆွေးနွေးပေးပါဦးခင်ဗျာအဲမိမိသားတွေနဲ့ယာတီဆိုတာတော့ဒါဘလို့မှခွဲခြားလို့မရနိုင်ဘူးတော်ပြီးတော့လီဒီယာတီနဲ့ပတ်သက်လာလို့ရင်ဆရာတို့တွေကလီဖာပုံစံမျိုးစုံနဲ့ရင်ဆိုင်ကြရတယ်နော်အဲလာရင်လည်းလာပြန်ပြီနော်အမလာရင်လည်းမလာပြန်ဘူးနော်အဲပုံမှန်မလာရင်လည်းမလာလို့ဆိုစိတ်ပူရပြန်တယ်နော်လာရင်လည်းတစ်ခါကျရင်ရက်တွေအကြာကြီးလာလို့နော်စိတ်ပူရတာရှိသလိုတခါကြောက်လေနည်းနည်းပဲလာတယ်ဆိုပြီးတော့စိတ်ပူကြပြန်ရောအဲ့တော့မိမသားရင်းနဲ့ญาတိဆိုတာကတော့เนาะစပြီးတော့အပြူပေါ်အဲဝင်ရောက်လာပြီဆိုတာနဲ့လာတင်လာတင်ပုံမှန်เนาะญาတိတွေးလေးဆင်းနေဆိုတာဒါဓမ္မရာပါပဲเนาะအဲ့တော့စပြီးတော့အပြူပေါ်ဝင်တဲ့အချိန်ကစပြီးတော့နောက်ဆုံးတွေးဆုံတဲ့အချိန်အထိเนาะအဲဒီလိုလာတင်လာတင်เนาะဓမ္မရာလေးမမှန်လေးလာနေတယ်ဆိုတာเนาะမိမသားရဲ့မ
မိမပိတာတဲ့เนาะထိမ့်မတ်လက္ခဏာအဲအဲ့တော့ဒါလေးနဲ့ပတ်သက်လို့ရှိရင်ဇာတ်လူတွေကတော့လေယာတိလေးမမှန်လာနေတယ်ဆိုရင်ဒါ okay တယ်လို့ပြောပါတယ်เนาะအဲဒီခါလေးနဲဝါတာเนาะနဲများတာနဲ့ဆိုင်ရင်ဇာတ်လူကတော့နဲတာကိုပိုကြိုက်တယ်เนาะမှန်မှန်လေးလာတယ်နဲဝါတယ်ဘာမှဒါပေမဲ့ဇာတ်လူမြန်မာမျိုးသမီးတွေကြတော့ဘာလို့စိတ်ပူလဲဆိုတော့เนาะယာတိဆိုတာတဲ့เนาะသွေးပုတ်တွေဆင်းနေဆိုပြီးတော့တို့ကအယူဆကြတာဟုတ်အဲ့တော့ຢາດີຕື້ດີຍ້າໆຊင်းວາລີ້ລີ້ຫາຕື້ບົກດີຊင်းວາປີ້ໂຕຕື້ດີຕັ້ງຊင်းວາລີ້ໂຕປີ້ໂຕທຸກວ່າສິດແທ້ມາໂຫຍິນນີ້ຫັ້ນເນາະຫາບດຸດີຫັ້ນນີ້ອັນລູດີປ ્યો ກેມັນບໍ່ຕີໄດ້ຫາດີນະເນາະຊ່ວຍຫນີແດ່ຄາຈາໂຕຢາດີເນຍຫິນທຸກວ່າສິດແທ້ມາລີ້ຫາແທ້ມາຕື້ບົກດີຍ້າຈັນນີ້ລະບໍ່ຕີຫູບໍ່ເນາະອັນເລີຕື້ບົກດີຈັນນີ້ເນາະອະຕາຍີດີໂຕຫາຫນູຍິດກົນໂຕມາເວເນາະສັດທະພິສິດປູປີ້ໂຕຢາດີຕື້ເນຍວາຫິນອະທຸສິດປູດາໂຕຕື້ຫາແດ່ເນາະອັນເລີအဲ့ကြောင့်မလို့ခါကြလို့ရှင်သူဟာတွေးပုတ်ချသေးတယ်နော်တွေးတွေအများကြီးဆင်းအောင်ဆိုပြီးတော့အာဆေးတွေရှောက်ပြီးတော့တောက်တယ်တွေးရတယ်နော်အဲအဲ့ဒီအတွက်ဆရာတို့ပြောကျင်တာတော့နော်သူကရာသီတွေးဆင်းနေဆိုတာနော်တလားတခါအဲနော်တေရဲ့အတွေးမီးလေးကထူလာပြီးတော့အဲ့ထူလာတဲ့အတွေးမီးလေးကကြွေကျသွားတာကိုရာသီတွေးဆင်းနေလို့ခေါ်တာအဲ့တော့ထူလာတဲ့နော်တေရဲ့အတွေးမီးလေးကနော်ဟာရမ်းကြီးမထူဘူးဆိုပြီးသူကနည်းနည်းပဲဆင်းမှာပေါ့နော်အဲ့တော့အဲတလားတကမမှန်လေးလာတယ်နော်ဟာတရက်ပဲလာတယ်ဒါစိတ်ပူစရာမရှိပါဘူးတွေးပုတ်တွေကြံနေတယ်ဆိုတော့လေဒါလုံးဝမဟုတ်ဘူးနော်အဲ့တော့အများကြီးစင်းသွားရင်ဟာတွေးတွေအများကြီးထွက်သွားတဲ့ခါကျတော့တွေးအားနေတယ်နော်ပြဿနာတော့မှရင်ဆိုင်ရနိုင်သေးတယ်နော်အဲ့တော့မမှန်လာတယ်ဟာနေနေပဲလာတယ်အဲ့ဒါဘာမှပြဿနာမရှိပါဘူးလို့ပဲနော်ဖြေချလိုပါတယ်โอเคซาจิ thank you ပါခင်ဗျซาจิအခုကซาจิပထမဆုံးမေးခေါ်ဟာတော့အခုပြဿနာကတော့ယာတီလာတာနဲတာပေါ့ซาจิအေးထူးဆန်းပါတယ်ဟိုမိန်းကလေးဘဝမှာซาจิရဲ့ယာတီလာတာနဲတာရှိတယ်တချို့ကြတော့လည်းယာတီလာတာများတယ်ဆိုတာလည်းပြဿနာတစ်ခုကလည်းဖြစ်နေပါတယ်ซาจิအဲ့တော့အခုမေးထားတဲ့မေးခေါ်တစ်ခုကတော့စိတ်ဝင်စားဖို့ကောင်းပါတယ် Zifan Lady Facebook page ကနေမေးထားတာပါချစ်မေမေဆိုတဲ့အကောင့်ကနေမေးထားတာပါซาจิခင်ဗျအဲ့ဆရာရှင်တဲ့အမျိုးသမီးလှစဉ်ဓမ္မတာလာတာပုံမှန်ဆိုရင်9ရက်9ရက်ပဲလာပါတယ်လေဒါပေမဲ့သူ့မှာလည်းအခုလာနေတာရာသီလာတာ15ရက်နီးပါးရှိနေပါပြီလေဆရာအဲ့ဒါတော့အဲ့ဒါကိုစိုးရိမ်ရပါသလားဆိုတော့ခုနကမိခေါ်ကတော့ရာသီလာတာနည်းတယ်အခုကတော့ရာသီလာတာများတာကိုသူကစိုးရိမ်ပြီးတော့မိထားတာပါခင်ဗျာဆရာကြီးကျွန်တော်တို့ကိုဖြေချပေးပါဦးခင်ဗျာအဲ့ဒါပဲနော်ရာသီတော့တည်ဒီဓမ္မရာကိစ္စတွေမှာနော်ဟာလိုင်လဲလာပြန်ပြီအများကြီးလာပြန်ပြီဟာမလိုင်လဲမလာပြန်ဘူးနေလဲနေပြန်ပြီအများကြီးလဲများပြန်ပြီပေါ့နော်အဲအဲ့လိုမျိုးလူတွေဟာနော်မျိုးစုံအဲ့လိုပဲနော်ပြဿနာတွေနဲ့ရင်ဆိုင်ကြရတယ်အဲ့တော့အဲဆရာအနေနဲ့ကတော့နော်သူကဒီယာဒီနော်ဒီဓမ္မရာတွေးပေါ်တဲ့ကိစ္စလေးမှာသူကပုံမှန်ဆိုရင်ဘယ်လောက်ရှိရမလဲဆိုတာလေးကိုအရင်ပြောပြကြနေတာပေါ့နော်အဲ့ပုံမှန်ဖြစ်လို့ရှိရင်မင်းကြီးတယောက်ဟာနော်လာတယ်လာတယ်နော်အဲ့တော့တခုတော့ရှိတယ်နော်လာတိုင်းလာတိုင်းတလားအတိမှလာတာမျိုးနော်အာအဲ့ဒါအဲ့တော့အကောင်းဆုံးပေါ့လေဒါပေမဲ့တခါကျရင်ဖြောက်စီလာတာရှိတယ်မာနော်ဟိုတလား껙လောက်မှတခါလာတယ်နော်တချို့ကကျတော့ဟာ21ရက်ကိုတခါလာတယ်စသဖြင့်ပေါ့အဲ့တော့အဲ့ဒါမျိုးတွေလည်းသူတို့ကစိတ်ပူပန်ကြတယ်အဲ့တော့ဆရာတို့စီမှာ range လေးတခုရှိတယ်နော်ရာသီလာတယ်ဆိုတာကွယ်နော်တလားတခါတော့ပုံမှန်လာတယ်ဆိုပြီးတော့အကျဉ်းပြပြောပေမဲ့တော့21ရက်ကနေပြီးတော့45ရက်ကြာထဲမှာเนาะတစ်ခါတစ်ခါလို့မမှန်လေးလာနေဟာဒါပုံမှန်ပဲလို့ပြောကြတယ်เนาะအဲ့တော့ຢາດີသွေးဆင်းတာလဲတစ်လမှာတစ်ယောက်နဲ့တစ်ယောက်မတူကြပြန်ဘူးเนาะအာမှန်ပုံမှန်အဖြစ်တော့ဆရာတို့ကလေ2ရက်ကနေပြီးတော့9ရက်ကြာထဲမှာဆင်းရင်ဒါပုံမှန်လို့เนาะပြောကြတာဗောလीเนาะအဲ့တော့ဘယ်လောက်ဆင်းရင်တော်ပဲလဲဟောဒါလဲအဲ့လိုပဲเนาะအဲ့တော့သူကဟိုနော်ပုံမှန်အဖြစ်ရတော့တဲ့သူကနော်တဖိပကံလေးနဲ့တပွက်လောက်ပေါ့နော်အင်းသူက 80ml နော်အဲ့ဒါပူဝိုင်းတော့ဒါဟာဒါရာသီတွေးစင်းတာများွားပြီလို့ပြောကြတယ်ဒါပေမဲ့ပြဿနာကနော်ဘယ်သူမှရာသီလာလို့ရှိရင်တဖိပကံလေးနဲ့နော်သူအောက်ကနေပြီးတော့တိုင်းလို့ရတယ်ကိစ္စမှမဟုတ်တာနော်အဲ့တော့ရာသီတွေးစင်းတာများတယ်လို့နဲတယ်လို့ဆိုတာကိုယ့်ရဲ့စိတ်ထဲမှာနော်ခံစားရတယ်ခံစားချက်တွေပေါ်မူတည်ပြီးတော့ဆရာဦးစီယောက်ကြယောက်လာတာများတယ်နော်အထူးသဖြင့်တော့ဆရာတို့နိုင်ငံမှာသလိုရှိရင်လေရာသီသွေးဆင်းတာတော်များများဆင်းရင်လည်းနော်မဆရာဝန်ကြီးတိတ်မလာဘူး။ဘာဖြစ်လို့လဲဆိုတော့သူကရာသီသွေးဆင်းနေတာသွေးပုတ်တွေဆင်းနေလို့ယူဆတာ။အဲ့တော့များများဆင်းလေကြိုက်။တော့ဆရာတို့စီဒီခါလေးလာလို့ရှိရင်များလေနော်ဟာပိုးဟဖြူလေးလိုပဲဖြော့တော့ပြီးတော့ဒီခါလေးနော်ရေနေတုံဟာနော်ဖြူဖြော့တော့မှယောက်လာရတော့တွေ့ရတယ်။ဘာလို့ဆိုတော့သူက
သွေးပုပ်တွေအများကြီးစီးရင်ကောင်းတယ်လို့ထင်တာဘူးနော်အခုတမီးကကြတော့ယာဒီသွေးကခတိုင်းတော့9ရက်9ရက်ပဲလာတယ်အခု15ရက်လာတယ်ဟာဒါကတော့နော်ဆရာဝန်နဲ့ပြတ်တပြီးတော့အဲဘာကြောင့်အဲ့လိုတွေကြာကြီးလာနေတာလဲဆိုတော့လीနော်ယောဂါရှာပြီးစီးကူရမယ့်ပြဿနာမျိုးဖြစ်လာပြီစဉ်းစားကြည့်လေဟုတ်တယ်မလားတလမှာနော်ရက်30ရှိတယ်15ရက်တော့မှယာဒီလာတယ်ဆိုလို့ရှိရင်ဟာကျန်တဲ့သွေးမစင်းတဲ့ချိန်15ရက်ပဲရှိတော့မယ်နော်နောက်ပြီးတော့စင်းတာဘယ်လောက်များလဲပေါ့လေနော်ပြဿနာနောက်ခုရှိသေးတယ်နော်သွေးတွေအများကြီးစင်းသွားရင်နော်ပြဿနာပါဆိုသွေးအားနည်းတဲ့ယောဂါကြီးဖြစ်တတ်တယ်သွေးအားနည်းတဲ့ယောဂါကြီးဖြစ်ပြီးဆိုလို့ရှိရင်ဟာနော်မောလာတယ်နော်ဟာပြင်ပြင်မမှန်နေနော်လှုပ်လို့မရတော့ဘူးနော်နောက်တော့ရင်းနေတုံတယ်ဟာဆက်ပြေပေါ့မျက်လုံးတွေပြာဝေးတယ်တခါကျရင်မိုက်ခနဲ့မူးပြီးလဲတာကြီးဖြစ်တတ်တယ်နော်အဲ့တော့သွေးအားနည်းသွားတယ်ဆိုတာဘယ်ကောင်းမှမလဲနောက်ပြီးတော့ဒီသွေးတွေရဲ့လို့ပေါ့15ရက်တော့မှဆင်းတယ်ဆိုတာဘာကြောင့်ဆင်းတာလဲဆိုတော့နော်ယောဂါရှာဖွေကြည့်ဖို့လဲလိုသေးတယ်တမီးတို့ဆရာတို့ကလေအဲနော်နီးစက်ရတာဖွဲ့မီးရထုခုဆရာတို့တယောက်နဲ့ပြတ်တပြီးတော့လीနော်အဲစေကုတမှုခံယူဖို့ယောဂါရှာဖို့နော်အကြံပေးလို့ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျာဟိုဆရာကြီးပြောတဲ့အထက်ကကျွန်တော်တို့တည်တည်ချာချာလေးဟိုတိရှိလိုက်တာကတော့ကျွန်တော်တို့ပက်ဝေါ်ချင်မှလည်းလူတွေအများစုကဘယ်လိုဖြစ်နေလဲဆိုတော့ယာတိလာတာဆိုတာမကောင်းဘူးသွေးပုပ်တွေသွေးပုပ်တွေဖြစ်တယ်သွေးပုပ်တွေဖြစ်တဲ့အတွက်ကြောင့်မြင်းများစင်းနေမြင်းများကောင်းနေဆိုပြီးတော့ကျွန်တော်တို့ပက်ဝေါ်ချင်မှငငယ်လေးကတည်းကလည်းအဲ့လိုမျိုးကျွန်တော်တို့ဟိုဆရာဝန်ဖြစ်ခင်ကတည်းကကြားတဲ့စကလုံးလေးကြားဖို့ပါလေဆရာကြီးခင်ဗျာခုဆရာကြီးပြပြလိုက်တဲ့ခါကျတော့ဒီ Facebook Live ကိုကြည့်နေတဲ့မြန်မာပြည်သူပြည်သားတွေအကုန်လုံး Facebook Fan တွေအကုန်လုံးကဒီယာတိသွေးနဲ့ပတ်သက်ပြီးတော့ငငယ်လေးကတော့ကျွန်တော်တို့သိထားတဲ့လွဲမှားတဲ့အယူဆလေးလေးကိုလည်းကျွန်တော်တို့ပြန်ပြင်ဖို့ရမယ်ဆိုတာကျွန်တော်တို့ကြည့်စုတင်ပါတယ်ဆရာကြီးခင်ဗျ။ဆရာကြီးနောက်ထပ်မေးခွန်းတစ်ခုကတော့ဒီကလည်းဟို Facebook Live ဒီ Z Fan Lady Page ကနေပဲမေးထားပါတယ်။ AA Win ဆိုတဲ့အကောင့်ကနေမေးထားပါတယ်ဆရာကြီးခင်ဗျ။သူကတော့ဘာဖြစ်နေလဲဆိုတော့ဆရာကြီးရှင့်တားဥပျော်တပည့်တဲ့နဲ့ကလေးရနိုင်မလားရှင်လေ။သူကလည်းຢາတီလည်းမမှန်ပါဘူးရှင်။ဘာဆေးတွေစားပြီးနေရမလဲလို့သိချင်ပါတယ်လို့မေးထားပါတယ်ဆရာကြီးခင်ဗျ။အဲ့ပရမမိကောင်ကတော့သူကအဲတားဥပြင်လေးနော်တစ်ဖက်ပဲရှိတယ်နော်အဲ့ဒီတစ်ဖက်ကနေကလေးရနိုင်လားလို့မေးတာပေါ့လीအဲ့တော့ကွယ်နော်အဲဆရာတို့ရဲ့ခန္ဓာကိုယ်မှာလीနော်အရေးကြီးတဲ့အစိတ်ပိုင်းတွေမှာတဘာဝတရားရနေပြီးတော့လीနှစ်ခုနှစ်ခုပေးထားတာသတိထားမိလိမ့်မယ်နော်မျက်လုံးဆိုလဲနှလုံးနော်အဲနေရွက်ဆိုလဲနှစ်ခုနှာခေါင်းဆိုလဲနှစ်ပေါက်ပေါ့နော်လက်ဆိုလဲနှစ်ဖက်စသဖြင့်ပေါ့အဲတောက်ပြုံလေးတွေဆိုလို့ချင်းလေဒီတိမ်ရဲ့ဘေးကနေလက်တန်လေးလိုပဲเนาะသူကနှစ်ဖက်ရှိနေတာတွေ့ရတယ်เนาะအဲ့တော့ကွယ်အဲ့တော့တောက်ပြုံလေးရဲ့တာဝန်ကဘာလဲဆိုလို့ချင်းသူကအဲတောက်ကလေးပေါ့เนาะတောက်အိမ်ကနေပေါက်ထွက်လာပြီဆိုအဲ့ဒီပြုံလေးရဲ့เนาะအပေါက်ကလေးကနေလက်ချောင်းလေးကနေလှမ်းယူလိုက်တယ်ယူပြီးတော့မှအဲ့ဒီပြုံပေါက်ကလေးတိုင်းလေးပဲเนาะဒီတောက်လေးကเนาะရောက်လာတယ်ဝင်လာတယ်ပေါ့တောက်ပြုံလေးလေးဝင်လာအဲ့တာဥပြုံနေတဲ့ဝင်လာတဲ့เนาะတာဥလေးကိုเนาะအာအဲ့ဒီအချိန်မှာเนาะအဲဖခင်လောင်းရတယ်เนาะမိခင်လောင်းအတူတူနေလဲတဲ့အခါမှာเนาะအဲတဲ့မွေးလန်းညောင်းနေရနေပြီးတော့เนาะဖခင်ရဲ့တုတ်ကောင်လေးတွေ ali ဟာဒီခါလဲမွေးလန်းညောင်းနေတဲ့ဆင့်ဒီခါလဲရေတွေကူးပြီးတော့တက်လာတာပေါ့เนาะတက်လာတဲ့အခါကျလို့ရှင်သူကเนาะတိမ်ခေါင်းပေါ့เนาะပြီးလို့ရှင်တိမ်ရဲ့အဲအတွင်းเนาะကိုယ်တွေတွေကနေပြီးတော့လှန်ကောင်းလေးတွေကဝင်လာပြီးတော့နောက်ဆုံးတာဥပြုံလေးတဲမှာငါစောင့်နေတဲ့အဲငါတားဥကလေးနဲ့တွားပြီးတော့တွေ့ပြီးတော့အဲ့နေရာမှာမျိုးအောင်တာပဲအဲ့တော့ဒီတားဥပြုံလေးကအဲ့လိုလေးအပွင့်ကလေးဖြစ်ပြီးတော့နော်အဲအဲ့လိုမျိုးဖြစ်ပြီးသလိုရှိရင်ဒါကလေးရနိုင်တယ်နော်တခါကြက်လို့ရှိရင်တားဥပြုံကြီးလုံးဝပိတ်ဆို့သွားပြီးသလိုရှိရင်ဟာတဘာဝအတိုင်းကလေးရဖို့ခက်ခဲသွားတာပေါ့အဲ့တော့ခုနကတော့မိကုန်းဖြေရမယ်သလိုရှိရင်တားဥပြုံနှစ်ခုမှာတခါတလေကြက်လို့ရှိရင်တားဥပြုံတစ်ခုကိုနော်အဲခါရဲယောဂါတခုကြောင့်ဖယ်ထုတ်ပြရတဲ့အခြေမျိုးတွေရှိပါတယ်ဥမာအဖြစ်ဆိုရင်နော်တာဥပြုံမှာကိုဝင်တည်သွားတယ်ဆိုလို့ရှိရင်နော်ဟာအဲ့မှာသူ့အတက်ကိုကယ်တဲ့အနေနဲ့ဒီတာဥပြုံတစ်ဖက်ကိုဖြတ်ထုတ်ပြလိုက်ရတာတို့တခါကျရင်ဒီဘက်ကတာဥပြုံနေတာဥအိမ်နေမှာနော်အလုံးကြိတ်တွေဖြစ်တဲ့ခါမှာဖယ်ရှားလိုက်တဲ့ခါမှာတာဥပြုံတစ်ခုပါသွားတာလို့ဆိုလို့ရှိရင်ကြံတဲ့တာဥပြုံလေးကတစ်ဖက်ပဲကြံခဲ့တော့တယ်ကြံခဲ့တယ်ဆိုလို့ရှိရင်အရေးကြီးတာကဘာလဲဆိုရင်အဲ့ကြံခဲ့တဲ့တာဥပြုံလေးကနော်အဲ့လိုအပေါက်ကလေးဖြစ်ပြီးတော့ပွင့်နေဖို့တော့လိုတာပေါ့နော်အဲတာဥပြုံလေးကအပေါက်ကလေးနော်ရှိပြီးတော့ပွင့်နေတယ်ဆိုလို့ရှိရင်ဒီတာဥပြုံတစ်ခုတည်းနဲ့လေနော်ကလေးရနိုင်ပါတယ်နော်တစ်ခုပဲပေါ့လေဒီကြံနေတဲ့တစ်ခုဒီတော့တာဥပြုံကပိတ်ဆို့ပြီးတော့အဲ့လားနော်အခေါင်းပေါက်မရှိဘူးဆိုရင်တော့ဒါအာသဘာဝတိုင်းမရနိုင်တော့ဘူးနော်အဲ့ခါမျိုးကြရင်တော့နော်အဲ
test tube baby လို့ခေါ်တဲ့เนาะအဲဖမ်းပြုံတတိသားနေမှာကလေးရနိုင်တော့မှာဖြစ်ပါတယ်နောက်တစ်ခုတော့အဲမိကုန်တစ်ခုရှိသေးတယ်အဲ့ဒါတော့ယာဒီမှန်မှန်မလာတာပေါ့เนาะအဲ့တော့မင်းကလေးတွေဟာเนาะတလောက်တစ်ခါပေါ့เนาะယာဒီလေးမှန်မှန်လာနေတယ်ဆိုတော့အတိပ္ပယ်ဟာเนาะသူဟာအဲတလောက်တစ်ခါဥလေးတစ်လုံးကျွေနေတယ်เนาะအဲเนาะတအားဥလေးတစ်လုံးတစ်လုံးမှန်မှန်ကျွေကျွေပြီးရခါကျရင်เนาะအဲတင်းရဲ့ เนาะအတွေ့အမီးလေးရလေထူလာပြီးတော့တလားတစ်ခါကျွေကြနေတာပေါ့เนาะအဲ့လိုမမှန်ကလေးအဲ့လိုမှန်နေတယ်ဆိုလို့ရှိရင်ဒါအဲဒါဂျမရာမှန်နေယာဒီမှန်နေလို့ပြောကြတာပေါ့အဲ့တော့ယာဒီတစ်ခုကိုဆရာတို့တွေကလေမမှန်အောင်လုပ်တဲ့เนาะမမှန်နာတွေဖြစ်သွားနိုင်တဲ့အကြောင်းရင်းတွေကအများကြီးရှိတယ်เนาะတစ်ခါကျရင်တအားဦးလေးတွေမမှန်မကျွေတာတော့တစ်ခါကျလို့ရှိရင်ကြတော့လေသူဟော်မုန်းတွေမမှန်နိုင်လေဖြစ်နိုင်
ြရင်လည်းယာတိတွေမမှန်တာဖြစ်တတ်တယ်ဒါနဲ့မကဘူးတခါကြလို့ရှိရင်စိတ်တွေနဲ့လည်းဆိုင်တတ်တယ်เนาะစိတ်ထဲမှာဖိစီးမှုတွေများတယ်เนาะတချို့မိန်းကလေးတွေကွယ်เนาะအာဆာမီဝဲဖြေရတော့မယ်เนาะတခါကြရင်မိသားစုတွေကတယောက်ယောက်เนาะတေဆုံးသွားတယ်ဟာကြီးသားနဲ့เนาะတခါလေပြဿနာတက်ပြီးကွဲတယ်เนาะစသဖြင့်ပေါ့เนาะတနေတဲ့ကြီးကိုတယောက်တည်းသွားနေရတယ်စိတ်ဖိစီးမှုတွေများလာရင်လည်းတခါကြရင်ယာတိတွေကမှတ်မှမလာတော့ဘူးเนาะအတခါကြရင်ဒီခန္ဓာကိုယ်ဝရာပိတ်နိုင်နေတဲ့တခါဆိုင်နေเนาะမိန်းကလေးတယောက်အခါလဲဟာဝရာတယ်เนาะအစီတွေများလာတယ်ဆိုလို့ရှိရင်လဲဟာဇာတိတွေမမှန်နိုင်ဖြစ်တတ်တယ်လို့တခါကြရင်ဒိုင်ယက်လုပ်ရင်းနဲ့လေအရန်ပိညာဝိုင်းရင်လဲတခါကြရင်ဟာဇာတိတွေမမှန်တာဖြစ်တယ်ဖြစ်ပြန်ရောသူတို့ရဲ့ body weight နေလဲဆိုင်နေအဲ့တော့ကွယ်เนาะတမိရဇာတိတွေမမှန်ဘူးဆိုလို့ရှိရင်เนาะဘာကြောင့်မမှန်တာလဲเนาะဆိုတာကိုเนาะအဲဆရာဝန်နဲ့ပြတ်တာပြီးတော့မှเนาะဘာကြောင့်เนาะเจ้าญีนโชว์ပြီးတော့เนาะစေကုသဖို့လိုပါတယ်လို့ဖြစ်ကြလိုပါတယ်ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျဟိုတော်တော်ကြီးကိုလည်းစိတ်ဝင်စားဖို့ကောင်းပါလေญาติลาดาแน่ดาရောญาติลาดาများดาရောအဲ့ဒီအချိန်မှာဆရာကြီးပြောတဲ့အထက်မှာစိတ်ကိုဘယ်လိုထားရမလဲဆိုတာလည်းကျွန်တော်တို့သေချာလေးနားလည်လိုက်ရပါတယ်ခင်ဗျဆရာကြီးအခုမိမဲ့မိကိုကလည်းတော်တော်စိတ်ဝင်စားဖို့ကောင်းပါလေဆရာကြီးဟိုဇီဖန်လေဒီ Facebook page ကနေဒေါ်ခင်မီဒေါ်ခင်မျိုးဦးဆိုတဲ့အကောင့်ကနေမိထားပါတယ်ဆရာကြီးခင်ဗျအဲသူရဲ့မိကွာတော့ဗာလဲဆိုတော့ तू ကအပြိုဖြစ်တဲ့အချိန်တော့ကတော့ယာတိလာတဲ့အချိန်မှာဘိုက်လေးအရန်အောက်တယ်ဘိုက်လေးနာတယ်တော်တော်ဆိုးတာဘာဖြစ်သွားလဲဆိုတော့အဲ့ဒီဘိုက်အောက်တာလေးဘိုက်နာတာလေးကအရန်ကိုဆိုးပြီးတော့ဆေးခန်းကိုသွားရတဲ့အထိ तू ကြုံဖူးပါတယ်လို့ပြောထားပါတယ်အခုအိမ်ထောင်ကျပြီးတော့လေအသက်38နှစ်အထိရောက်တဲ့အထိ तू အဲ့လိုမျိုးခံစားရပါတယ်လေနောက်တစ်ခုကဘာဖြစ်လဲဆိုတော့သူ့စီမှာဒီဆေးခန်းအမြင့်သွားပြီးတော့ဟိုစားစီမတိုးတော့ပဲလေထိုးစီလေးပဲထိုးနေရပါတယ်ရှင်တဲ့နောက်တစ်ခုသူ့ရဲ့ medical problem ကတော့ပိန်ဘေးမှာအလုံးရှိတယ်လို့ပြောပြီးတော့ तू ကခွဲခန်းဝင်ရတဲ့အခါမှာအဲ့ဒီခွဲနေတဲ့အချိန်မှာပဲလေအဲ့ဒီအလုံးကအစုံနေရာမှာရှိတယ်လို့ပြောတဲ့အတွက်ကြောင့်လေ तू ရဲ့ operation ကတော့မအောင်မြင်ခဲ့ပါဘူးတဲ့ဆရာကြီးအဲ့တော့အခုရဲ့သူ့ဖြစ်နေတဲ့အဓိကပြဿနာကတော့လေญาติလာတဲ့အချိန်မှာအရန်ကိုနာကျင်ပြီးတော့ပို့ပြီးတော့စိုးလာပါတယ်ဆိုပြီးတော့သူကမေးထားပါတယ်ဘယ်လိုလုပ်ရမလဲဆိုတာကိုဆရာကြီးစီကနေလမ်းညွှန်မှုနေလို့ရှင်ပါတယ်လို့ကျွန်တော်တို့ Facebook page ကနေဆရာကြီးကိုတိုက်ရိုက်မေးမြန်းထားပါတယ်ဆရာကြီးခင်ဗျဆရာတို့ဒီတာဖော်မီရဲ့ထုကုဆရာဝတ်မှာနော်ဒီလိုသမီးလေးလေးလို့နော်အဲလူနာရီနဲ့အကြမ်းကြာတွေ့ဆုံရတယ်အဲတွေ့ဆုံရပြီဆိုလို့ရှင်သူတို့လည်းစိတ်ညစ်နော်ဆရာတို့ဆေးကုပေးရတဲ့ဆရာမတွေလည်းတော်တော်လေးကိုနော်စိတ်ညစ်ရတဲ့ယောဂတခုလို့ပြောရမှာပါပဲနော်အဲ့ဒီယောဂါကတော့လေဆရာတို့အဲဗမာလူပြန်လိုက်မယ်ဆိုလို့ရှိရင်နေရာလွဲမတဲ့ရင်တွင်းသားလို့ခေါ်တယ်နော်အဲဆေးပညာခေါ်ရဖြစ်တော့ endometriosis လို့ခေါ်တာပေါ့နော်ပုံမှန်အဖြစ်နော်တဲ့ရင်တွင်းသားလေးကတဲ့ရင်ရဲ့အဲအတွင်းနယ်ရန်လေးထဲမှာရှိရမှာနော်အဲ့ဒီဆဲလေးတွေကတခါတကြလို့ရှိရင်ကွယ်ကမြင်ညောထပြီးတော့ပေါ့လေအဲ့လိုပဲအမြင်ကက်ကက်နဲ့ပြောရမယ်ဆိုရင်သူ့နေရာမှာသူ့မနေပဲတခြားနေရာတွေကိုသွားပြီးတော့မဟုတ်တဲ့နေရာတွေကိုနော်ရောက်ရှိသွားကြတယ်နော်ထူးသဖြင့်တော့ဗါလဲဆိုတင်ရဲ့ဘေးမှာရှိတဲ့တာဟုအင်္ဂလီတွေကိုနော်ရောက်သွားတာပိုများတာပေါ့နော်များတယ်အဲ့တော့သူ့ရဲ့ပြဿနာဗါလဲဆိုတော့ကွယ်အခုတမီးဖြစ်တယ်လို့ပါပဲနော်ญาติတစ်ခါလာတိုင်းလာတိုင်းနော်အဲအဲ့ဒီခုနကတော့နေရာမှားပြီးရောက်နေတဲ့နော်တင်တွေးမိလေးနေရာမှာဟာญาติတွေလာတော့တာပဲအဲ့တော့အဲ့ဒီချိန်ကျရင်အရန်ကိုနာကျင်ကြိုက်ခဲမှုနော်ဝေဒနာတွေခံစားရတယ်နော်ဟာအမနော်တပြေးနဲ့ญาติတွေးတွေကအဲ့မဟုတ်တဲ့နေရာမှာတပြေးဆုဆုလာတဲ့ခါကျတော့နော်တွေးလုံးနေဖြစ်လာတာပေါ့နော်တမိမဆိုလို့ချင်းလဲတင်ရဲ့ဘေးမှာတွေးလုံးတွေ့နေရတယ်လို့နော်ဆရာဝန်ကပြောတယ်နော်နော်ပြဿနာပါလဲဆိုတော့ဈေးကူရတာအမတန်ခက်ခဲတာပါပဲနော်
ဘလို့ခက်ခဲလဲဆိုလို့ရှိရင်တော့ तू อ่ะญาติလာတိုင်းလာတိုင်းတော့เนาะပြန်ပြန်ပြီးဒုက္ခပေးလေးရှိတယ်အဲ့တော့ဘယ်တော့မှညာเนาะပျောက်မလဲပေါ့เนาะဘယ်တော့မှညာပျောက်မလဲဆိုญาติမလာတော့တဲ့ခါကျမှပျောက်တော့တာပဲတိလာအဲ့တော့ญาติလာနေတဲ့ရွေးရာလေး तू ဒုက္ခအရင်ပေးတာเนาะအဲ့ကြောင့်မလို့ဆရာတို့ဒီယောဂကိုစီးကုပြီးဆိုတဲ့ခါကျလို့ရှိရင်เนาะ तू อ่ะเนาะเนาะဒီဟာတွေးလုံးနေဖြစ်တာเนาะအဲဒါမဲ့ကင်ဆာတွေပါတော့မဟုတ်ပါဘူးအဲ့ဒီအတွက်တော့စိတ်ပူစရာမလိုဘူးဒါပေမဲ့လေလူတယောက်ရဲ့ quality of life ကိုတော့အများကြီးထိခိုက်တယ်เนาะဟာယာတိလာမအောင်ကြောက်နေရတယ်ယာတိလာပြီးဆိုဟာတခါတည်းเนาะဘာမှကိုမလုပ်နိုင်တော့ဘူးအဲ့ချိန်ကျရင်လေအလုတ်ကင်နေပြည့်အဲ့ရတယ်မှာလဲနေရလောက်အောင်ဖြစ်တယ်เนาะအိမ်တော်တွေတွေသူတို့ရှိလေဟာအိမ်တော်ကြီးပြတ်တနိုင်နေရင်ဆန်ရတယ်เนาะကလေးရဖို့ခက်ခဲတယ်ဟောဘာကြောင့်လဲဆိုတော့လေတွေးလုံးနေเนาะအဲ့နာမှာအကုန်လုံးကကတ်ပြီးတော့ခဲကုန်တာ우အဲ့တော့အဲ့ကြောင့်မလို့တမီးကိုခွဲစိတ်တဲ့အခါမှာလေအခက်ခဲနေတွေ့ရတာနော်ဟုတ်တယ်မလားအဲတွေးလုံးနေရနော်အကုန်လုံးကတ်ပြီးတော့နော်ဘာတွေရောကတ်မလဲဆိုရင်စီးအင်းတွေကတ်မယ်ဥတွေကတ်မယ်နော်ဘေးကတားဟုတ်ပြုတ်နေအကုန်ကတ်ပြီးတော့လေနော်ခွဲစိတ်တဲ့အခါကျရင်အမတန်ခက်ခဲတဲ့ခွဲစိတ်မှုမျိုးနဲ့ရင်ဆိုင်ရတယ်စင်မသိလို့ရှိရင်ဟာဥတွေပေါက်သွားတာတို့နော်စီးအင်းပေါက်သွားတာထိတော့ဖြစ်နိုင်နေတယ်ဒါကြောင့်မလို့တမီးကိုခွဲတဲ့အခါမှာမအောင်မြင်မဲနဲ့ဒီတိုင်းပြန်ပိတ်လိုက်ရတာပေါ့အဲ့တော့ကိုယ်သူစေးကူးတဲ့ခါကျရင်ဆရာတို့ရလေနော်ရွေးချယ်ရတာပေါ့နော်ဟာကလေးရအောင်ကြိုးစားနေရင်တော့ကောင်းတယ်ဘာကြောင့်ဆိုတော့တဘာဝအဖြစ်ယာတိမလာဘူးဆိုသူကတက်တာပါလေကလေးရတယ်ကိုဝင်ရတယ်နှုတ်တိုက်တယ်ဆိုရင်မှယာတိမလာဘူးဆိုတက်တာပါအဲကြောဟာဆရာတို့ကနော်တချို့အပြိုလေးတွေဆိုရင်ဟာအိမ်တော်ပြုတ်ကလေးတွေပဲမွေးလိုက်ပျောက်သွားမှာဆိုပြီးတော့တော့မှလေနော်အဲ့လိုမျိုးပြောလို့ရှိတယ်အဲဒါပေမဲ့ပြဿနာပါဆိုကလေးရဖို့ခက်တာပဲနော်ဒီယောဂရှင်ကလေးရဖို့ခက်တယ်အဲ့တော့ကွယ်နော်ကလေးရဖို့လည်းခက်ရရင်တော့လည်းတက်တာဝတ်တ်ပါတယ်နော်နောက်ဘယ်ချင်းကြရင်တော့ပြီးပြောက်လဲဆိုလို့ရှိရင်တွေးဆုံးတဲ့အခါရာဒီမလာရင်ပြီးပြောက်တယ်နော်ဟာဆေးတွေပေးပြီးကုတာရရှိတယ်ကွယ်အဲ့ခါကျရင်ဘာလို့ပြရလဲဆိုရာဒီမလာအောင်လို့ပြရတာနော်ဆရာတို့ဟာဒေပိုလို့ခေါ်တဲ့နော်၃လခံထိုးသေးကိုလေ၃ပတ်တစ်ခါထိုးရတယ်နော်ဒါမှမဟုတ်လဲနော်အာဆေးကက်ကလေးတွေကိုလေဟာနေ့တိုင်းနေ့တိုင်းမှန်မှန်တောက်ပြီးရာဒီမလာဘူးဆိုတော့တက်တာဝတ်နော်ဒါပေမဲ့အပြီးမပြောက်ဘူးနော်တိုင်းတာတစ်ခုလောက်ဒီတက်တာွားပြီးဟင်ဟာတခါပြန်ပြီးဖြစ်ပြန်ရောဒါကြောင့်မလို့စီးကူကခက်တယ်လို့ပြောတာနောက်ဆုံးကြလို့ရှင်ကွယ်နော်ခွဲစိတ်ပြီးတော့ကုရတယ်နီးတနီးပါနောက်ဆုံးနော်ရင်ဆန်ရပြန်ဒီခွဲစိတ်ကုတဲ့ခါကျတော့လေ तू อ่ะနှစ်မျိုးရှိတယ်အလုံးလေးတွေပဲနော်တွေးလုံးလေးတွေပဲထုတ်တာရှိသလိုနောက်ဆုံးအပီးပြောက်အောင်သလိုရှင်ဆရာတို့ကလေအကုန်ထုတ်ပြရတယ်နော်တာအူအိမ်ရောဟာတခါတဲ့အိမ်ရောအကုန်ထုတ်ပြမှာအပီးပြောက်သွားတာတွေ့ရတယ်နော်အဲ့တော့ရွေးချယ်ရတာလေတော်တော်ခက်ခဲပါတယ်နော်ဟာအတွေးလုံးပဲရှိတယ်တဲ့ငယ်ငယ်ပဲနော်ကလေးလိုချင်နေဆိုအဲ့တွေးလုံးတွေကမကောင်းတာလေးပဲခွဲထုတ်ရတာပေါ့နော်တကယ်ကိုယောဂအပီးပြောက်ဖို့ဆိုရင်တော့နောက်ဆုံးညရင်ဆရာတို့တွေကလေအကုန်လုံးထုတ်ပြမှအပီးပြောက်တာနော်အဲ့တော့တမီးဆိုလို့ရှိရင်လေကွယ်တက်က38ဖြစ်လာပြီနော်ဟာကလေးဘယ်နှယောက်ရှိလဲနော်ယောဂဘယ်လောက်တောင်ဆိုးသလဲအဲ့ပေါ်မူတည်ပြီးတော့ဆရာဝန်နဲ့တေချာတန်မြင်ရမယ်တန်မြင်ပြီးလို့ရှိရင်လေနော်ခုနလိုပေါ့ထိုးသေးတွေတောက်သေးတွေအဲ့ဟိုင်လေးရှိတယ်နောက်ဆုံးနော်အဲခွဲစိတ်တဲ့ခါကျရင်လည်းနောက်ဆုံးအပီးထုတ်မှပျောက်မယ်ဆိုလို့ရှိရင်နောက်ဆုံးအပီးပိုင်နော်ထုတ်ပြရတဲ့နည်းတော့မှနော်သုံးရတာမျိုးတော့ရှိပါတယ်လို့တမိနေနေရတော့လေဆရာကြံပေးနေတာကတော့နောက်တစ်ခါထပ်ပြီးတော့နော်အဲခွဲစိတ်မယ်ဆိုလို့ရှိရင်မတန်ကိုကျွမ်းကျင်နဲ့နော်အာဆရာဝန်ခွဲစိတ်ဆရာဝန်ကိုတေချာရွေးချယ်ဖို့လိုတယ်ဘာကြောင့်လဲဆိုတော့ခုနတစ်ခါနော်ပိုက်ခွဲတဲ့ခါမှာအခက်ခဲတွေအများကြီးကြုံခဲ့ပြီးပြီနော်ဒီခွဲစိတ်မှုဟာတော်တော်ကိုခက်မဲ့သဘောရှိတယ်နော်အဲ့တော့တကယ်ကိုကျွမ်းကျင်နဲ့နော်အဲဆရာဝန်နဲ့နော်အတွေ့အကြုံများတဲ့ဆရာဝန်တို့တရားရွေးပြီးတော့ပြသဖို့လိုပါတယ်လို့အကြံပေးလိုပါတယ်ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျာအခုမေးမဲ့မေးခွန်းကလည်းဆရာကြီးအဲ့မျိုးပဲရာသီသွေးနဲ့တက်ဆိုင်ပြီးတော့အလုံးနဲ့လက်ဆိုင်တဲ့မေးခွန်းတစ်ခုရှိပါတယ်ဆရာကြီးခင်ဗျာဇီဖန်လေဒီ Facebook page ကနေပြီးတော့ဟီမန်စိတ်စိတ်ချင်းဆိုတဲ့အကောင့်ကနေမေးထားတာပါဆရာကြီးခင်ဗျာသူကတော့ဗာလဲဆိုတော့သူ့စီမှာတအိမ်အလုံးက2018ကတည်းကနေဖြစ်နေတယ်OG နဲ့ပြပြီးတော့2019မှာစေထိုးအဲစေထိုးစေတောက်လောက်တာ2019ကျတော့အဲ့ဒီအလုံးကတီးသွားတယ်လို့ပြောပါတယ်ဆရာအဲအဲ့ဒီအချိန်မှာစေးလေးနားလိုက်တဲ့ခါကျတော့သွေးလေးပြန်ပေါ်လာတယ်နောက်ပိုင်းကျတော့သူ့ရဲ့ ultrasound ပြန်လာတဲ့ခါကျတော့အဲ့ဒီအလုံးက 2.7 cm ပြန်ဖြစ်နေပါတယ်ဆရာအဲအဲ့ဒီခါကျတော့အခုအချိန်မှာသူ့ရဲ့အဓိကပြဿနာကတော့အလုံးကတော့ 2.7 cm ရှိပြီးတော့သွေးပေါ်တဲ့အချိန်မှာအရန်ကိုနာကျင်နေတယ်ဆိုပြီးတော့ပြောထားပါတယ်ဆရာကြီးခင်ဗျာဆရာကြီးရဲ့အကြံပြုချက်များကိုလည်းသူကမိထားပါတယ်ဆရာကြီးခင်ဗျာမိန်းကလေးရဲ့တိတ်မှလीဟာအသားလုံးနေဖြစ်တယ်နော်ဟဲ့ပြီးတော့ဒီခါလေးသွေးလုံးနေဖြစ်တယ်နော်ဟာအဲ့ဒီဓာရီရလीတိလာနော်တကယ်တမ်းကျတော့
ဟိုကောင်းတာရှိတယ်ဆိုတာရှိပါတယ်เนาะယောဂတခုဖြစ်လာပြီသူတို့ရှိတယ်เนาะအဲကောင်းတဲ့ဘက်ကတော့ဗာလဲဆိုရင်ဒီယောဂเนาะဒီလိုအလုံးလေးတွေပေါ့ตาလုံးလေးတွေတွေးလုံးလေးတွေဟာရိုးရိုးတမှန်เนาะအဲအလုံးလေးတွေပဲဖြစ်တယ်เนาะကင်ဆာမဟုတ်ဘူးပေါ့ကင်ဆာဖြစ်ကိုလည်းမကြောင်းတတ်ဘူးเนาะတချို့အဲမျိုးသမီးတွေကြတော့ဘာလို့ကြောက်လဲဆိုတော့ဒီအလုံးကနေဟာကင်ဆာဖြစ်ကိုပြောင်းသွားမှလားသဖြင့်အဲ့လိုမျိုးတွေရမ်းကြောက်ကြရလေအဲအဲ့ဒါတော့ကြောက်ချင်မှာမလို့သူကရိုးရိုးလုံးလေးတွေပဲဒါပေမဲ့เนาะဒီအသားလုံးတွေတွေးလုံးတွေကလေတခါကျရင်ဟာเนาะလူတယောက်ရဲ့အလိုပေါ့အသက်ကိုတော့เนาะမသေးသေးပေမဲ့သူက quality of life ပေါ့လူတယောက်ရဲ့ဟာနေ့တင်နေထိုင်မှုဘဝမှာလေအများဒုက္ခပေးတာရှိတယ်เนาะယာတိလာရင်ဟာရမ်းကြိုက်ခဲတာအဲ့လိုမျိုးတွေခံစားရတယ်เนาะအိမ်အောင်တည်သူတို့ချင်းလဲဟာเนาะအိမ်အောင်နေအတူတူနေတဲ့ခါကျရင်နာကျင်ကြိုက်ခဲမှုတွေရှိတယ်เนาะတခါကျရင်ဟာခလေးရဖို့ခက်တယ်ဆက်ပြဒါမျိုးတွေရင်ဆိုင်ရပြန်တယ်เนาะအဲ့တော့လေကွယ်เนาะဒီအလုံးလေးတွေဟာเนาะတခါကြတော့လေဒီအလုံးနာရှိတာဘာမှဒုက္ခမပေးဘူးเนาะတခါကြတော့လေဒီအလုံးလေးတွေဟာလေသိလားဟာเนาะญาติတွေအများကြီးစဉ်းစားရှိတယ်လို့ဟာကြိုက်ခဲတာရှိပြန်နေเนาะသူ့ရဲ့เนาะတိမ်ထဲမှာပဲရောက်နေတဲ့နေရာပေါ်မူတည်တာပေါ့เนาะတခါကြလို့ရှိရင်တီးတီးလေးကလေဟာအရန်ဒုက္ခပေးတာတခါကြကြီးရှိနေပြီမဲ့လေတခါကြရင်တိတော့မတိတာမျိုးလေဖြစ်တတ်တယ်အဲ့တော့เนาะဒီယောဂเนาะကိုယ်ဘယ်လောက်ထိအန္တရာယ်နော်ပေးတယ်နော်ဘယ်လောက်ထိနော်ပြဿနာတွေပေးနေလဲပုံမူတည်ပြီးတော့နော်စီးကူရတဲ့အခါမှာနီးလန့်နေမျိုးစုံရွေးချယ်ရတယ်နော်အဲမှယာတိလာကြိုက်ခဲရင်ကြိုက်ခဲပြောက်တဲ့ဈေးတွေတောက်ရတာရှိတယ်နော်ယာတိလာလို့ကြိုက်တယ်ဆိုလို့ရှိရင်ဟာနောက်ယာတိမလာအောင်နီးလုတ်ပြရတာမျိုးလည်းရှိတယ်နော်ဈေးတွေပေါ့ကွယ်ဟော်မုန်းဈေးတွေပေးပြီးတော့လीနော်ဒါပေမဲ့အဲ့ဒါတွေကနော်အပြီးတော့ပျောက်ပြန်ပြန်ဖြစ်တတ်တယ်နော်ယာတိပြန်လာပြီးတော့တစ်ခါပြန်ဖြစ်ပြန်ရောနော်အဲ့တော့စီးကူရတာခက်တယ်လို့ပြောရတာပေါ့လीနော်ဆိုကြလို့ရှိရင်သိလားเออคว้ไส้ไปแล้วกู้อ่ะได้เฉยนี้ที่เรายกว่าราမျိုးนี่แหละရှိတယ်เนาะอะอလုံးโอ้ไปคว้ไส้ตาရှိသလိုသိအိမ်ဟိုထုတ်ပြရတဲ့เนาะคว้ไส้นี้แหละရှိပြန်နေเนาะအဲ့တော့ลูนาတယောက်ရဲ့အသက်เนาะဟာသူကလေးဘယ်နှယောက်ရှိလဲเนาะယောဂเนาะဘယ်လောက်ထိစိုးရပြင်းထန်နေဆိုတဲ့ပုံမူတည်ပြီးတော့เนาะဆရာဝန်နဲ့တရားတိုင်ပင်ပြီးတော့မိမိနဲ့အတင့်တော်ဆုံးเนาะစေကုတ္တမှုကိုရွေးချယ်ရမှာဖြစ်ပါတယ်လို့เนาะတမီးနေနေရတော့ဆရာဝန်နဲ့တရားပြန်ပြီးတိုင်ပင်ဖို့လိုတယ်เนาะคว้ไส้ဖို့လိုမလားနော်အေးယူပဲစီပဲနော်အပြီးပြီးတော့ကုရင်ကောင်းမလားဗောလीနော်စီကုတာတဲ့နီးတွေကလည်းအများကြီးပဲရှိတာနော်တေချာဟိုးတိုင်မင်းဆွေးနွေးပြီးတော့အကောင်းဆုံးယူချင်နေပါသေးလို့ဆရာတော်ဖြေချလိုပါတယ်ဟုတ်ကဲ့ဆရာကြီးခင်ဗျကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျအခုအခုမေခေါ်လေဆရာကြီးရဲ့တအိမ်မှာအလုံးနေရှိတယ်ယာတိမလာဘူးယာတိမမှန်ဘူးအဲတကိတ်ခဲတယ်ဒါအလုံးပြဿနာအဲ့ဘာပဲဆရာကြီးနောက်တစ်ခုဖြစ်နေတာကလည်းတအိမ်မှာအလုံးပဲဆရာကြီးဒါပေမဲ့ तू ကကြတော့ဟိုကိုဝန်ဆောင်တာနဲ့ပတ်သက်တဲ့မေခေါ်လေတစ်ခုရှိပါလေဆရာကြီးခင်ဗျအဲပြပြဖြိုးဆိုတဲ့အကောင်းကနေမိထားပါတယ်ဆရာကြီးသူ့မှာကြတော့တအိမ်မှာအလုံးရှိနေပါလေတဲ့ဆရာကြီးအဲတအိမ်မှာအလုံးရှိပြီးတော့တတိမအောင်ဘဲနဲ့ကိုဝန်ပြစ်ကြတာကလည်းငကြိမ်ရှိနေပါပြီလို့ပြောထားပါတယ်ဆရာကြီးအဲ့တော့ तू သိချင်တာကဘာဖြစ်လို့သူ့ရဲ့ကလေးကမထွားတာလဲတကယ်လို့များနောက်ထပ်ဆစ်ရှိပြီးတော့ကိုဝန်ဆောင်မယ်ဆိုရင်ဘာတွေရှောင်ရမလဲဆိုတာကို तू ကသိချင်ပါတယ်ဆရာကြီးခင်ဗျာဟုတ်တယ်နော်တမီးလိုပြဿနာမျိုးတွေဆရာတို့တွေနော်မကြာခဏတွေ့ရတယ်နော်တော့တိမ်ထဲမှာตาလုံးဖြစ်နေတယ်เนาะဟာကိုဝင်ဆောင်တိုင်းဆောင်တိုင်းတော့ပြက်ပြက်ကြွားတယ်เนาะစသဖြင့်ပေါ့အဲ့တော့ကွယ်เนาะအသားလုံးရှိတိုင်းတော့လေကိုဝင်ပြက်ကြမယ်လို့တော့ပြောလို့မရဘူးเนาะဒီအသားလုံးကဘယ်နှမ်းမှာရှိတာလဲเนาะတခါကြလို့ရှင်လေတိမ်ထဲမှာရှိတဲ့အသားလုံးကเนาะဟိုနိုင်ငံရဲ့အပြည့်မှတ်မှာသွားရောက်နေတယ်ဆိုရင်သူကသူဘလောက်ပဲជីជីเนาะကလေးတတိသားလေးနေတဲ့နေရာကိုမထိခဲ့ဘူးဆိုရင်ကိုဝင်ပြက်ကြလေတိတ်မရှိဘူးဒါပေမဲ့တခါကြရင်တော့တချို့အသားလုံးနေရာလေဟိုတည်ရဲ့နေရံအတွင်းဘက်ကိုရောက်ပြီးတော့နော်ဒီခလီလေးနေမဲ့နေရာကြီးမှာတွားရောက်နေတယ်ဆိုလို့ရှိရင်ခလီကဟုတ်တယ်မလားအဲ့ဒီနေရာလေးမှာတွေ့ကပ်ပြီးတော့ကြီးထွားမယ်နေရာမှာဒီကောင်ကလာရှုပ်နေလို့ရှိရင်အားလို့ပြက်ပြက်ကြွားရည်လေတွေ့ရပြန်နေနော်အဲ့တော့ဆရာတို့တွေကတေချာပြန်ပြီးအထောက်ဆောင်ရဲ့ကြည့်ရမယ်လက်နဲ့တေချာစမ်းသက်ကြည့်ရမယ်နော်စမ်းသက်ကြည့်တဲ့အခါမှာဒီအသားလုံးကြောင့်မလို့ဒီလိုပြက်ကျနေတယ်လို့ဆရာတို့နော်เออยูซ่าเลยဆိုရင်ပေါ့နီးเนาะဒီကောင်းကြောက်ပြက်တယ်ဆိုလို့ရှိရင်ဆရာတို့ခွဲစိတ်ပြီးတော့အဲ့အသားလုံးလေးကိုဖယ်ရှားပြည့်ရတာမျိုးကြီးလေเนาะတခါကျရင်เนาะလောက်ရတာမျိုးရှိပါတယ်เนาะဒါပေမဲ့ဒီအလုံးရှိတိုင်းဟာဒီအလုံးကြောက်ပြက်တယ်လို့လည်းဆရာတို့ပြောလို့တော့မရဘူးเนาะဘာကြောင့်လဲဆိုတော့ကလေးပြက်ကြနေတဲ့အကြောင်းကြီးအများကြီးရှိသေးတာ哦เนาะတခါကျရင်ဘာအကြောင်းမှကိုရှာလို့မရဘူးကွယ်เนาะပြောကြမယ်ဆိုလို့ရှိရင်เนาะအဖေနဲ့အမေမျိုးဗီဇလေးတွေပေါင်းဆက်တယ်နော်ပေါင်းဆက်တဲ့ခါကျရင်နော်ဒီကလေးလေးရဲ့မျိုးပီသားမှာတခုခုမာရင်းသွားရင်ဟာဒီကလေးလေးတွေအသက်မရှင်နိုင်ဘူးနော်အဲ့ခါကျရင်ဟာပြက်ပြက်ကြွားတွေ့ရတယ်နော်အဲ့ခါမျိုးဆိုလို့ရှိရင်သူက
ကျတော့ဘလို့ကြံပေးရလဲဆိုလို့ရှိရင်ဟာဒါကလေးလေးကသူ့ဘာသူကန်ဆိုးပြီးတော့လीမကောင်းနဲ့နော်မျိုးပီစားတွေဖြစ်ပြီးတော့ပြက်သွားတာနော်အဲ့တော့အကောင်းလေးဖြစ်အောင်တစ်ခါပြန်ပြီးတော့ကြိုးစားမယ်ကြိုးစားပြီးတော့တစ်ခါပြန်ပြန်ယူမယ်ပေါ့လीတခုတော့ရှိတာပေါ့နော်နောက်တစ်ခါနော်ကလေးယူတော့မယ်ဆိုဆရာဝန်နဲ့တရားတိုင်မင်ပြီးတော့လीနော်စားပြီးတော့ကိုယ်ရှိတဲ့ချင်းမှာစောစောတပ်ပြဖို့လိုတယ်နော်နောက်ပြီးတော့လေအဲ့လိုပေါ့ကိုယ်မရှိခင်မှာတွေကတပ်ပြပြီးတော့ဘာကြောင့်ကလေးပြက်တာလဲဆိုတဲ့เนาะအဲယောဂါတွေရှာဖွေဖို့လဲလိုပြန်နေเนาะအဲစောကြီးတွားပြီးတော့ပြရပြီးတော့မှလीလိုအပ်တဲ့ဆေးဝါးတွေကိုเนาะအာကလေးလေးပို့ပြီးတော့မြဲသွားအောင်ပေါ့เนาะအဲဆေးဝါးတွေပေးပြီးတော့ကုမယ်ဆိုလို့ရှိရင်နောက်တစ်ခါကျရင်အဆင်ပြေမှာပါလို့ဖြစ်ကြလို့ပါတယ်ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျအဲအခုမိခေါ်ကလည်းဟိုအလုံးနဲ့ပတ်သက်တဲ့မိခေါ်တစ်ခုပါပဲဆရာကြီးအာငူပါဆိုတဲ့ Facebook account ကနေမိထားပါတယ်ဆရာကြီးခင်ဗျ तू ကသိချင်တာကတော့ तू မှာသွေးလုံးရှိတာပေါ့ဆရာကြီးရဲ့သွေးလုံးရှိတာဘာလဲဆိုတော့အဲ့ဒီမှာသွေးလုံးရှိတဲ့လူပြောက်ကလည်းကိုဝန်ဆောင်ပြီးတဲ့ခါကျလို့ဒီမွေးဖွားလိုက်ပြီးတဲ့ခါကျရင် तू မှာရှိနေတဲ့သွေးလုံးကပျောက်သွားနိုင်လားပေါ့ဆရာကြီးအဲ့ဒီသွေးလုံးကို तू ဟာဆိုးရိမ်တာကကင်ဆာဖြစ်မှကြောက်တယ်အဲတကယ်လို့မှ तू မှာကိုဝန်ရှိလာမယ်ခလေးရလာမယ်ဆိုရင်အဲ့ဒီသွေးလုံးကနေပြီးတော့ခလေးပေါ်မှာဘယ်လိုမျိုးအန္တရာယ်ရှိနိုင်မလဲဆိုတာကိုသိချင်လို့ဆရာကြီးကိုမေးထားတာပါဆရာကြီးခင်ဗျာအဲဒီသွေးလုံးနေပေါ့နော်နေရာလွဲမတဲ့ရင်တွင်းသားဆိုရဲနော်ယောဂမှာနော်သူကတေရဲ့ဘေးမှာတားဝေမှာသွေးလုံးနေဖြစ်နေတာနော်အဲ့တော့ဆရာတို့တွေကလေသိလားဒီလိုသွေးလုံးနေရှိလို့ရှိရင်နော်ကိုဝင်ဆောင်လိုက်နော်ကလေးမွေးလိုက်မွေးလိုက်လို့ချင်းဒါတွေပျောက်သွားနိုင်နေဆိုပြီးတော့လीနော်ကြံပေးလေးရှိတယ်သူကဘာလဲဆိုတော့ကွယ်ဒီသွေးလုံးနေရဲ့တဘာဝယာတိတစ်ခါလာတိုင်းလာတိုင်းသူကជីជីပြီးတော့ဒုက္ခပေးတာ哦နော်အဲ့နေရာမှာယာတိတွေလာတာယာတိမလာဘူးဆိုတော့တက်တာပါနော်ကိုဝင်ဆောင်ပြီဆိုရင်ကွယ်အနည်းဆုံးနော်6လလွယ်10လမွေးပေါ့နော်6လတိတိယာတိမလာဘူးနော်ပြီးလို့ရှိရင်အဲနို့တိုက်နေလဲယာတိကမလာပြန်ဘူးနောက်တဲ့နော်6လလောက်နော်တစ်နှစ်လောက်မလာဘူးဆိုရင်ဟာအဲ့မှာဒီသွေးလုံးနေရနော်သူ့အလိုလိုပျောက်ကွယ်သွားနိုင်ပါတယ်နော်ကြီးနေတဲ့အလုံးဆိုလဲသေးသွားနိုင်တယ်နော်အဲအဲ့တော့ဒီသွေးလုံးနေရနော်အဲယာကိုဝင်ရှိတဲ့အချိန်တို့ရှိရင်သူကတွတ်သူပြန်သေးသွားဖို့နော်ကျတို့မျှော်မှန်းထားတယ်နော်အဲဒီသွေးလုံးနေနဲ့ပတ်သက်လာရင်တော့ခုနကတော့စိတ်ပူတဲ့ဟာဒါကြီးကကင်ဆာဖြစ်ကိုပြောင်းနေလားဆိုတာအဲ့ဒါတော့လုံးဝနော်စိတ်မပူပါနဲ့လို့နော်အဲအားပေးလို့ပါတယ်ဘာကြောင့်လဲဆိုတော့ဒီရာလေးတွေကသွေးတွေနဲ့စုနေတဲ့ရာသီသွေးတွေနဲ့စုနေတဲ့အလုံးပဲဖြစ်တယ်နော်ဒါဒီလိုအလုံးမျိုးကနေပြီးတော့ကင်ဆာဖြစ်ကိုမပြောင်းနိုင်ပါဘူးလို့နော်ဖြစ်ကြလို့ပါတယ်အဲ့တော့တခုပဲပေါ့လေဒီတေရဲ့ဘေးမှာရှိတဲ့နော်အလုံးတွေအကျိတ်တွေဆိုတာကတော့နော်ကိုယ်ဝင်ရှိတဲ့အချိန်မှာနော်တခါကျရင်အဆင်မသင့်လို့ရှိရင်ကွယ်နော်ဒါတွေကလိန်ွားတာတို့ပောက်ွားတာတို့နော်ထူးထူးဆန်းဆန်းနေပေါ့ချက်ချက်ပပတော့ဖြစ်တတ်တယ်နော်ဒါကြောင့်ဒီလိုသွေးလုံးရှိတဲ့လူတွေတားလုံးနော်အဲလိုမျိုးနော်သူကရိုးတံလေးနဲ့နေတာ哦နော်အဲ့ဒါမျိုးဆိုလို့ရှိရင်ဆရာတို့ကကြံပေးလေးရှိတယ်နော်ကိုဝင်ကာလမှာရုတ်တရက်အာအောင့်လာတဲ့နာလာဆိုမပေါ့ရဘူးနော်အမြန်ဆေးုံသွားပြီးတော့နော်ဘာကြောင့်အလောက်ကြီးအောင့်လာလဲဆိုတော့ဒီနော်အမ်ဆရာဝန်နဲ့တရားပြတ်တာပေါ့နော်အဲကြံပေးလေးရှိတယ်နော်တခါကျရင်ဘာကြောင့်မှမသိပဲနဲ့ကွယ်ဒီသွေးလုံးမှရှိတဲ့เนาะအဲเนาะသူ့ရဲ့ရိုးတံတွေကလိန်ွားတာတို့တခါကျရင်အဲ့ဒီကပောက်ခက်ွားတာကိုဆိုရင်တခါလေရုတ်တရက်ဒီအရန်အောင့်ပြီးတော့เนาะတတိပိုင်းလစ်တဲ့ဒီတော့ဖြစ်နိုင်နေเนาะအဲ့ဒါလေးကိုတော့တတိထားဖို့လိုပါတယ်လို့เนาะဒါကြောင့်ဒီလိုအလုံးနေရှိတယ်ဆိုလို့ရှိရင်เนาะအဲနာနာနေနေရမယ်တိတ်ပင်ပင်မမှန်းနေမလို့ရဘူးเนาะမတော်ဆအောင့်နေနာတယ်ဆိုရင်မပေါ့ပဲနဲ့လीเนาะဆရာဝန်ကြီးများတွတ်ပြဖို့လိုတယ်ဆိုတာမျိုးเนาะဖြစ်ကြလို့ပါတယ်အဲ့ကျေးဇူးတင်ပါတယ်ခင်ဗျာအခုကတော့ကျွန်တော်တို့အရှိမဆရာကြီးကိုမိသားတဲ့မိန်းကုံးမှာဒီတိမ်ထဲမှာရှိတဲ့အလုံးလေးနဲ့ပတ်သက်ပြီးတော့ကိစ္စမန်သမျှကိုဖြစ်နေတဲ့အာ medical problems လေးလို့မိပြီးတဲ့ခါကျတော့အခုကျွန်တော်မေးချင်တဲ့မိန်းကုံးကတော့အဲနောက် topic တစ်ခုပါခင်ဗျာအဲ့ဒါတော့အဖြူစင်းတဲ့ကိစ္စပါဆရာကြီးခင်ဗျာအဖြူစင်းတဲ့ကိစ္စမှာဆရာကြီးကိုကျွန်တော်မေးချင်တဲ့တစ်ခုကတော့ဟိုမိန်းကုံးလေးတွေတူတဲ့ခါကျတော့ကျွန်တော်နည်းနည်းလေးစုပြီးတော့မေးလိုက်ပါမယ်ဆရာကြီးခင်ဗျာပထမဆုံးမိန်းကုံးကတော့ဟိုကတိတ်တိတ်သူဆိုတဲ့အကောင်းကနေမေးထားပါတယ်ဆရာကြီးခင်ဗျာသူကတော့အသက်ကတော့33နှစ်ရှိပြီပါပြီကိုဝန်6လရှိနေပါပြီခင်ဗျာမြေသူကကိုဝန်ရှိတဲ့အချိန်မှာသူကဗာလဲဆိုတာဟိုတရက်ကလည်းလေထွက်တူတော့ပွက်ကနေဆိုပြီးတော့အဖြူလေးဆင်းလာတာကိုသူကစိုးရိမ်လို့ပါလဲဆရာကြီးခင်ဗျာဒါကတော့ကိုဝန်ရှိပြီးတော့အဖြူဆင်းလို့စိုးရိမ်တဲ့တယောက်ကမိသားနဲ့မိခေါ်တစ်ခုပါနောက်ထပ်မိခေါ်တစ်ခုကတော့ဒီကျွန်တော်တို့ live လုပ်နေတဲ့အချိန်မှာပဲ rain angel သူဆိုတဲ့ညီမလေးကမိထားတာကတော့သူတဲ့သူရဲ့သူကတော့အထိုင်ကတော့များတယ်လူတယောက်ဖြစ်ပါတယ်လေဒါပေမဲ့သူကအဖြူဆင်းတာဘယ်လိုလုပ်ရမလဲဆိုပြီးတော့ဟောဗောဒီသူကြုံတွေ့နေရတဲ့အဖြူဆင်းတဲ့ပြဿနာနဲ့ပတ်သက်ပြီးတော့ဆရာကြီးကိုမိထားပါတယ်ခင်ဗျာဆရာကျွန်တော်တို့ကိုဒီ patient တယောက်အတွက်ကျွန်တော်တို့ကိုဖြေပေးပါဦးခင်ဗျာ
เอ้มิมิตาฤเนี่ยเนาะดีอผู่ဆိုတာတော့ဒါဘလို့မခွဲခြားလို့မရနိုင်ねเนาะเนาะအဲအရာတွေပါပဲเนาะအဲ့တော့ဘာကြောင့်လို့ပြောလဲဆိုဆရာတို့ယောက်ျားတွေနဲ့ဒါမဆိုင်ဘူးလေအဲ့ကြောင့်မိမမိုင်ဒါအဖြူကတော့စင်မှာပဲเนาะတခုပဲပေါ့เนาะဆရာတို့ကဒီအဖြူဆိုရက်เนาะဒီအဲမိမသားတွေမှာစင်းเนี่ยเนาะเนาะပြဿနာလေးကိုတော့ခွဲခြားပြီးသိဖို့တော့လိုတယ်เนาะအထူးပြည့်လို့ပေါ့ကိုဝင်ဆောင်မိခင်တွေမှာတို့ရှိသူကအဖြူလေးတွေစင်းတတ်တယ်เนาะအဲယိုယိုမိမသားတွေမှာလဲเนาะဒီလိုအဖြူဆိုရက်အချွဲလေးတွေပေါ့เนาะဒီမိမကိုမွေးလမ်းကြောင်းနေပြီးတော့စင်းတတ်တယ်နော်အဲ့လိုဆင်းတဲ့အခါကျရင်ဆယ်လူရလီနော်တဘာဝအတိုင်းပေါ့နော်အဲဘာမှယောဂရှိလို့မဟုတ်ဘဲနဲ့ဆင်းတဲ့အဖြူဆိုတာရှိသလိုနော်ဟာယောဂါတွေကြောင့်မလို့နော်ဆင်းတဲ့အဖြူဆိုတာလည်းရှိပြန်နေအဲ့တော့အဲ့ဒီကုခွဲခြားပြီးတော့သိရမယ်တဘောကွယ်တဘာဝအလျောက်သူ့ဟာသူဆင်းတဲ့အဖြူဆိုလို့ရှိရင်ဒါဟာစိတ်ပူစရာမလိုဘူးနော်အဲ့တော့ဒါသူ့တဘာဝအတိုင်းသူကဆင်းနေတာပဲဒါဟာဘာမှပြဿနာလည်းမဟုတ်ဘူးနော်ဒါမိမ့်မှန်မှန်ဒါအဖြူဆင်းတာပဲဆိုတဲ့တဘောမျိုးပဲအဲ့ဒီအတွက်နော်အာဘာမှတိတ်ပြီးတော့စိုးရင်ကြောက်ကြလှုပ်ရှားမလို့ဘာကြောင့်လို့ပြောတဲ့တော့တချို့အမျိုးသမီးတွေကလေဒီဘာတဘာဝအတိုင်းဆင်းနေတဲ့အဖြူကိုသူတို့စိတ်ထဲမှာလေအလိုမကျနိုင်အောင်ဖြစ်ရပြီးတော့ကွယ်ဒီခါလေဆရာဝန်ကြီးကိုစုံနေအောင်ရှောက်သွားနော်ဆေးတွေရှောက်ထက်ဟာဘယ်ပြောက်မလဲဘာလို့တော့သူတဘာဝအတိုင်းဆင်းနေတာလေဘယ်ဆေးထက်တဲ့မပြောက်ဘူးဒါမျိုးတွေလည်းရှိတယ်တချို့ကြတော့နော်ကျွန်တော်ဥပမာပေးရမယ်ဆိုရင်ကွယ်သူချွေးထွက်တာတည်းတူတယ်နော်ချွေးဆိုလည်းတဘာဝအတိုင်းထွက်တာပဲလေနော်အဲ့တော့တချို့ကတော့ခုတော့တခုတော့ရှိတာပေါ့ချွေးများများထွက်တဲ့လူနဲ့เนาะချွေးနည်းနည်းထွက်တဲ့လူတော့မတူသလိုပဲမိန်းကလေးတွေမှာလည်းအဖြူကเนาะတဘာဝအတိုင်းသူကเนาะဒီတေရဲ့ခေါင်းကနေအချွဲလေးတွေဆင်းနေเนาะအဲတေသူကမွေးလမ်းကြောင်းရဲ့နံရံနေပြီးတော့အခါချွေးတွေလိုပဲစိမ့်ထွက်ပြီးတော့အဖြူလေးတွေเนาะဆင်းနေเนาะအဲတခါကြလို့ရှိရင်ကွယ်เนาะယာတီလာတဲ့เนาะမိန်းကလေးတွေမှာသလိုရှိရင်ယာတီကွင်းရဲ့အလယ်လောက်မှာမြို့ကျွေတဲ့အချိန်သလိုရှိရင်ကွယ်တခါချွေးတွေအများကြီးဆင်းနေရှိတယ်နော်အဲ့ဒါတော့ပါလေသူတဘာဝနော်ကနေပြီးတော့အဲ့ဒီချွဲတွေအများကြီးဆင်းတဲ့အချိန်မျိုးနော်အောင်တဲ့အချိန်ပဲနော်အဲ့ဒီအချိန်မှာဟာတုတ်ကောင်လေးတွေရေကူးလို့ကောင်းအောင်ဆိုပြီးတော့သူကအဲ့လိုချွဲတွေဆင်းပေးတာရှိတယ်နော်အဲ့ဒါကြီးဆိုချင်းဘာမှလုပ်ချင်မလို့ဒါတဘာဝပဲနော်ကိုဝင်ဆောင်မိခင်သူလို့ရှိရင်လေကွယ်သူကအဲ့လိုနော်ချွဲလေးတွေဆင်းနေတိမ်ကောင်းကနေပြီးတော့ဟော်မုန်းနေကြောင်မလို့ဆင်းနေအဲ့ဒါပုံမှန်ပဲနော်ဘာမှပြဿနာမရှိပါဘူးလို့နော်တခုပဲပေါ့နော်အဲ့ဒီအချွဲဟာတခါလေဟာရားလာတယ်နော်ဆင်းတာလीနော်အဖက်အဖက်ဒီအဖြူတွေနော်တခါကျရင်အရောင်တွေကွယ်နော်တခါကျရင်အစေးရောင်တွေအဝါရောင်တွေဟာတကယ်မလိုင်ဘက်တွေလို့ပေါ့အဖက်အဖက်တွေပါလာမယ်ဟာရားလို့ကုတ်နေရမယ်နော်အမပူဆက်ပူလောင်ကြီးဖြစ်မယ်နော်တခါအနံ့တွေပေါ့အနံ့ဆိုလို့ရှိရင်ငားညီနဲ့လို့အနံ့မျိုးပုတ်စော်နံနေဟာအဲ့လိုမျိုးဆိုလို့ရှိရင်တော့ဒါရေးကြီးလာပြီနော်အဲ့ခါကျရင်ယောဂပိုးတွေဝင်ရောက်တာဖြစ်နိုင်နေပေါ့နော်အဲ့ခါကျရင်တော့စီးကုဖို့လိုမယ်နော်တခါကျရင်တချို့အဖြူတွေကွယ်တချို့မိန်းကလေးတွေမှာနော်အဲ့ဖြူမှာတခါလေပုတ်စော်နံတဲ့အနံ့နေနော်ဆိုလို့ရှိရင်တော့ဟာတိမ်ကောင်းမှာတခါကျရင်ကင်ဆာဖြစ်ရင်လေဟာအဲ့လိုပုတ်စော်နံတဲ့အဖြူတွေဆင်းတတ်တယ်ကွယ်နော်အဲ့ခါကျရင်သွေးသားတွေနဲ့ရောနေတဲ့အဖြူတွေပုတ်စော်နံတဲ့အဖြူတွေဆိုလို့ရှိရင်တော့ဒါအရေးကြီးတယ်လို့ကျတော့ဖြစ်ကြလို့တယ်အဲ့တော့ခုနကကိုဝင်ဆောင်မိခင်တယောက်နော်အဖြူဆင်းနေဆိုတာတော့ဒါတဘာဝပါပဲမရဘူးမနံဘူးမယောင်ဘူးဟာစီးပွားရတာကျင်တာအောင်တာမရှိဘူးအနံ့ဆိုးတွေမပါဘူးဆိုအဲ့ဒါတဘာဝပဲပုံမှန်ပဲလို့ဖြစ်ကြလို့တယ်ခုနကတမီးတယောက်ကျတော့အထိုင်များတယ်ကွယ်နောက်ပြီးတော့အဖြူတွေဆင်းနေဆိုရင်လည်းနော်ဆရာတို့ဘယ်လိုကြံပေးလို့လဲဆိုတော့အဲ့ဒီအဖြူကရာလားနံလားနော်ဟာနော်ပုတ်စော်နံလားခါလေကုတ်နေရလားနော်စသဖြင့်မဘလို့ဒုက္ခပေးလဲဆိုတာကိုသိကျင်တယ်နော်ယူတာမန်ဆင်းတဲ့အဖြူကတော့ကွယ်ဆင်းမှာပဲနော်ဆရာတို့ဘလို့ကြံပေးလဲဆိုလို့ရှိရင်နော်အဲ့ဒီနိုင်လွန်ချက်ချက်တွေမွေးရဘူးနော်ချီတဲ့ပွတ်ပွတ်လေးဝေးရမယ်နော်မိမကိုတန့်စင်တဲ့ဆေးရည်လေးရှိတယ်နော်အဲ့ဒါလေးနဲ့မမှန်ဆေးကြောရမယ်နော်အာဆက်ပြာနော်ဒီခါလေးဟိုအရန်အပြင်းနဲ့ဆက်ပြာတွေနဲ့တုံးပြီးတော့မစည်းပြရဘူးအဲ့လိုစည်းပလိုက်လို့ရှိရင်နော်အဲ့ဒီမွေးလမ်းကြောင်းထဲမှာရှိတဲ့လက်တိုပစလိုင်လို့ခေါ်တဲ့နော်ကဲဟိုတဘာဝနော်ကို့မှာရှိတဲ့နော်အဲနော်စစ်သားလေးတွေတေဝါမှာကြောက်ရတယ်နော်ဒါကြောင့်မလို့အာအဲ့တော့အာပိုးတက်စီးတွေပါတဲ့ဟာတွေနဲ့မစီးရဘူးနော်အဲ့တော့အဲနော်ချီတယ်ပွားပွားလေးတွေဝေ့နောက်ပြီးတော့ကိုလည်းလှုပ်ရှားအားကစားတွေလှုပ်စသဖြင့်ပေါ့နော်အဲ့လိုမျိုးကြံပေးလို့ပါတယ်ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျဆရာကြီးပြောတဲ့အထက်ကနေလည်းတေချာလေးကိုဒီ Facebook fan တွေမြင်ထားတဲ့ Facebook fan လည်းသူကြည်နိုင်မယ်လို့ထင်ပါတယ်ဆရာကြီးခင်ဗျနောက်ထပ်မေးခွန်းတစ်ခုကလည်းအဖြူစင်းလာမယ်ဆရာကြီးခင်ဗျဒါပေမဲ့သူ့ဟာလေးကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဟိုတန်တရာခီးတယ်ဆိုတဲ့ Facebook page ကနေမိထားပါတယ်သူကတော့အသက်30ရှိပါပြီအပြူလို့ပြောပါတယ်အဖြူစင်းတယ်အဖြူတော့အနည်းငယ်စင်းပြီးတော့ရားတယ်လို့ပြောပါတယ်ဆရာကြီးရားတယ်ဒါပေမဲ့သူကတော့မနန်းပါဘူးတဲ့ဆရာကြီး
ရှူစင်းတယ်အဲပြီးတော့ရားတယ်ဒါပေမဲ့မနေဘူးနောက်တစ်ခါတော့ तू ကစီးသွားရင်ပူတယ်လို့ပြောတယ်ဆရာကြီးအဲ့လိုဖြစ်နေတာကလေးလာရှိပါပြီလေအဲ့လိုဖြစ်နေတဲ့အချိန်မှာ तू ပြောတော့ထက်ဆေးထက်တယ်လို့ပြောတယ်ဆရာကြီးတေချာတော့နားမလည်ဘူးဆရာကြီးထက်ဆေးထက်ထားတာလေသုံးခါရှိပြီလေဒါပေမဲ့ तू ခုနကခံစားနေရတဲ့အဖြူစင်းပြီးတော့ရားပြီးတော့စီးမှုဖြစ်နေတာတော့မပြောက်သေးတဲ့အတွက်ကြောင့်ဆရာကြီးကသေချာချာလေးမီးချင်ပါတယ်လေဒီမီးခေါလေးကိုလည်းမကြော်အဘဲနဲ့ဖြည့်ပေးပါလို့ဆရာကြီးကအထူးကိုပဲသူကမေတ္တာရက်ခံထားပါတယ်ဆရာကြီးခင်ဗျာမမလေးနော်ဒီမိမသားတွေမှာအဲ့လိုအဖြူတွေစင်းနေရားတယ်ဟာနော်အဲ့လိုမျိုးဆိုရင်တို့သိညရတာဗောလीเนาะဟုတ်တယ်မလားเนาะတခါကြလို့ရှိရင်တော့ရားတဲ့နေရာလဲဒီကဲကိုဟိုလူတွေရှေ့မှာတွားပြီးတော့ကုတ်ဖဲ့နေလို့အစင်ပြေတဲ့เนาะနေရာမျိုးမဟုတ်ဘူးအဲ့တော့တော်တော်ကိုကတိကောင်ဖြစ်ရတာဗောလीအထူးဖြစ်လူတွေကြားထဲမှာเนาะလှုပ်ရှားတွားလာတဲ့အချိန်မှာအဲ့နေရာရားတယ်ဆိုတော့ဟာတော့သိညရတာမျိုးเนาะတွေ့ရတယ်เนาะအဲ့တော့ကိုယ်เนาะအဖြူမှာเนาะဆရာကလည်းပြောလို့ဗောတဘာဝအဖြူဆိုရင်တော့ရားတာတွေနန်းတာတွေเนาะအဲ့လိုစီးပူတိုင်းမရှိဘူးစီးပူတယ်ရားတယ်အနံ့နေထွက်လာပြီဆိုတော့ယောဂပိုးတွေเนาะဝင်ရောက်တာဖြစ်နိုင်တယ်เนาะထူးဖြစ်กว่าရားတယ်ဆိုတာကလीเนาะ fungus တစ်မျိုးပေါ့အမှုတစ်မျိုးပွားရင်ဟာရမ်းရတာเนาะ candidiasis ဆိုခေါ်တယ်เนาะအဲ့တော့အဲ့လိုမျိုးเนาะမှုတစ်မျိုးပွားပြီဆိုရင်ဆရာတို့တွေကလीဘယ်လိုကြံပေးလိမ့်ရှိလဲဆိုရင်တွားကြည့်ပါเนาะတစ်ခါကြာရင်ဒီစီးကြိုတွေးကြိုရှိတဲ့เนาะအမျိုးသမီးတွေဆိုရင်အဲ့မှုတွေအရန်ပွားတတ်တယ်အဲ့တော့ကိုကိုကိုเนาะစီးကြိုများဖြစ်နေလာเนาะခါရဲเนาะအဲတွေးထဲမှာတကြားတတ်ကိုနော်စစ်ကြည့်ဖို့လိုလိမ့်မယ်နော်ဘာကြောင့်လဲဆိုဆရာတို့အညာမှာကြုံမှုတယ်ဟာရားလို့ဆိုကုတ်တာမှကုတ်တာမှတခါကျကိုပြောအနာရီပြစ်ပြီးတော့ဒဏ်ရာကြီးတွေတခါလေကုတ်ကြောင်ကမ်းပြီးတော့လမ်းတော်မလျှောက်နိုင်တော့နော်အဲ့တော့လေစီးယုံလာတော့နော်စစ်ကြည့်လိုက်တခါကျတော့ဟာတခါလေစီးကြိုအမြင့်ဆုံးရောက်နေတာတွေ့ရတယ်နော်ဘာလို့ဆိုတွေးကြိုရှိတဲ့နော်မြို့သမီးတယောက်ကအဲ့ဒီနေရာဒီမှာခြုံနေတဲ့ခါကျတော့ဒီပိုးတွေကရမ်းပွားတာပေါ့နော်စီးကြိုတွေးကြိုရှိပို့ပြီးတော့ဖြစ်တတ်တယ်နောက်တော့နော်ပတိစီဝနော်ဟိုဟာတွေပိုးတက်ဆေးတွေတောင်းပြီးတောက်တဲ့အခါကျရင်လည်းပိုဖြစ်တတ်တယ်နော်အဲနော်ဟိုကလေးမရအောင်တောက်တယ်လीစီးကက်ကလေးတောက်နေတဲ့နော်အမေဒီမှာလဲနော်ဒီဟာမျိုးတွေကပို့ပြီးတော့ဖြစ်တတ်တယ်နော်တချို့ကွယ်တိတ်တန့်ခြင်းလုံးဝကြီးတော့ခဏခဏဆက်ပြိုင်နေတောင်းပြီးဆေးနေလို့ရှိရင်လည်းအဲ့နေရာဒီမှာနော်ဒီလိုမှုတွေပွားလာတတ်တယ်နော်ဆရာမအဲ့ကြောင့်မလို့ဘလို့ကြံပေးလဲဆိုလို့ရှိရင်ဒီလိုမျိုးနော်မှုတွေကြောင့်ပွားတယ်နော်ခုနလိုပေါ့အဖြူတွေဆင်းနေဆိုလို့ရှိရင်တော့နော်အဲချီတယ်ပွားပွားလေးဝေးရမယ်နော်ဟာနိုင်လွန်ကြက်ကြက်တွေမွေးရဘူးနော်တန့်စင်တဲ့ဆေးရည်လေးပဲဆေးရမယ်ဆက်ပြားလေးနော်သိပ်ပြော့ဟိုပိုးတက်တဲ့ဆက်ပြားလေးနဲ့သိပ်ပြီးတော့အဲ့လိုဆေးတာမျိုးကိုကျတော့အာမပေးဘူးနော်ဆရာဝန်ကတေချာပြတ်တာဖို့လိုမယ်နော်တစ်ခါကျရင်ထဲ့သေးတယ်နော်တစ်ခါကျရင်လင်းသေးတယ်ဟာတစ်ခါကျရင်တောက်သေးတယ်နော်နော်ပြဿနာကွယ်ဒီကောင်ဆေးကူကခက်တာပဲနော်ပြန်ပြန်ပြီးတော့ဖြစ်လေရှိတယ်နော်အဲ့ဒါကြောင့်မလို့တက်ကြွန်းသားလေဆရာဝန်ကတေချာပြတ်တာပြီးတော့လीနော်အဲနော်တေချာစီကုတမှုခံယူဖို့လိုပါတယ်လို့ဖြစ်ကြလို့ပါဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ခင်ဗျဆရာကြီးခုကျွန်တော်တို့ live စတဲ့အချိန်ကနေပြီးတော့မိလာနဲ့မိကောတို့တော်တော်ဆုံနေပါပြီဒါတီလာနဲတာရှိမယ်များတာရှိမယ်ပြီးတော့ခါကြတော့ကိုဝန်ဆောင်မှလည်းအဲကိုဝန်မဆောင်ခင်အချိန်ကာလလေးမှာတအိမ်ထဲမှာအလုံးလေးရှိမယ်အလုံးနဲ့ပတ်သက်ပြီးတော့လည်းပြဿနာလေးအစုံကြီးဖြစ်နေတယ်အခုလည်းမိတဲ့မိကောထဲမှာအဖြူစင်းတာလေးဆိုပြီးတော့လည်းမိကောလေးရှိပါတယ်ခင်ဗျအခုဆရာကြီးမိတဲ့မိကောကတော့အခုကျွန်တော်မိမဲ့မိကောကတော့ဟိုပေါ့လူတိုင်းသိချင်တဲ့မိကောတစ်ခုပါဆရာကြီးခင်ဗျအရင်လဲလွယ်ပါတယ်ဆရာကြီးခင်ဗျဟိုဘာလဲဆိုတော့ညံလင်းအောင်ဆိုတဲ့ Facebook အကောင့်ကနေမိထားတာပါလေခင်ဗျာတာသမီးလိုချင်လို့တဲ့ဆရာကြီးဘာဆေးတောင်းရမလဲလို့ပြောပေးပါဦးလို့ဆရာကြီးမိထားပါလေဆရာကြီးခင်ဗျာဟာနော်အဲ့တော့တာသမီးလိုချင်လို့ဆိုပြီးတော့နော်ဆရာတို့နော်ဆေးရုံဆေးခန်းนี่ဒီမှာနော်လာတန်းစီပြီးတော့ပြရတယ်နော်မိခင်လောင်းဖခင်လောင်းနေအများကြီးနဲ့နော်တွေ့ရတယ်နော်အဲ့တော့သားမီးလိုချင်နေဆိုတာလေဟုတ်တာပေါ့နော်မိသားစုတစုကိုနော်ထူထောင်ကြရတယ်နော်ဟုတ်တယ်မလားနော်တခါမှမတွေ့ဘူးတဲ့နော်ဘာအမျိုးမှလည်းမတော်တဲ့နော်ယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်အတူတူနေကြတယ်ဆိုတာဘာဖြစ်လို့နေတာလဲနော်ဒီကနေ့ပြောမယ်ဆိုရင်ကွယ်ဒါနော်တဘာဝတရားကြီးကနေပြီးတော့လူသားမျိုးနွယ်နော်ပြန်ပွားဖို့အတွက်နော်ဟာဒါသူတို့နှစ်ယောက်ကိုတွေ့ပေးလိုက်တာပဲနော်ဟုတ်တယ်မလားစဉ်းစားကြည့်ပါဦးဘာမှမတော်တဲ့လူနှစ်ယောက်တသက်လုံးအတူတူနေတာဘာအတွက်နေတာလဲအဲသူတို့ရဲ့မျိုးနွယ်နော်ဟာတာတာလေးတွေမိမိလေးတွေနော်အဲပေါက်ဖွားတော့မှသာလေဒါမျိုးနွယ်ကအစဉ်ဆက်အဲ့လိုနော်အဲနော်လူသားမျိုးနွယ်နော်အဲ့လိုအစဉ်ဆက်ဖြစ်အောင်နော်ကိုယ့်ရဲ့မိသားစုတွေဟာဒီကနေ့ဖြစ်လာအောင်အဲ့တော့
တူတူနေလာပြီဟာကလေးကမရဘူးဆိုရင်အမှစာပြီးပြဿနာတက်တော့တာပဲเนาะအဲ့တော့ကိုယ်ဆရာတို့တွေကလीเนาะအဲ့တော့တာမီရအောင်เนาะဘာလို့လဲဆိုတာပေါ့เนาะအဲ့ဒါတွေကတိဖို့လို့တယ်เนาะတာမီရဖို့ဆိုလို့ရှိရင်မျိုးဘွားအင်္ကာတွေကလीကျမ်းမာရေးနဲ့ပြည့်စုံရတယ်နော်အဲယောက်ျားလေးမှာသလို့ရှိရင်ဖခင်လောင်းကလေနော်သူကအဲသူ့ရဲ့ဂွေးဦးလေးနှလုံးကနေပြီးတော့တုတ်ကောင်လေးတွေနော်အလုံးအလောက်ရှိရတယ်နောက်ပြီးလို့ရှိရင်အဲအတူတူနေနိုင်ရတယ်နော်နေနဲ့မရအတူတူမနေနိုင်လို့တခါကျရင်ဟာကလေးမရမျိုးလည်းရှိတာ ਉ နော်အတူတူနေလိုက်တဲ့အခါကျလို့ရှိရင်တုတ်ကောင်လေးတွေကမွေးလမ်းညောင်းနေရနေပြီးတော့တခါလေတိန်နော်ကောင်းတိန်နေဖြတ်ပြီးတော့နော်တားဟုတ်ပြုံနေတဲ့ရောက်သွားတယ်နော်ရောက်သွားတဲ့အခါကျရင်အဲတားဟုတ်ပြုံနေတဲ့မှာနော်မိန်းကလေးတယောက်ဟာတလောက်တခါဥလေးတလုံးကျွေရနော်အဲ့မျိုးဦးလေးကြွေတဲ့အချိန်မှာနော်အတူတူနေလိုက်လို့ရှိရင်ဟာဥကလေးနဲ့နော်တုတ်ကောင်လေးတွေပေါင်းဆက်ပြီးတော့မကလေးလေးဖြစ်ပြီးတော့မှအမှအဲအဲ့ဒီကလေးလေးဟာနော်ဒီတောက်ပြုံနေတဲ့နေပြီးတော့နော်ဟာတိန်နေကိုပြန်လာပြီးတော့တိန်နေရမှာနော်အစင်တက်တူတွက်ဒီဟာထူထဲနေတဲ့တိန်ရဲ့တွင်းမီးလေးထဲမှာဝင်းပြီးတော့မျိုးအောင်လာတာပေါ့အဲ့တော့နော်မီးလေးဟာလည်းဘာဖြစ်ရမလဲဆိုရင်သူ့ရဲ့အဲလာစီမျိုးဦးလေးကြွေရမယ်နော်တောက်နော်ပြုံကလေးကလည်းပွင့်နေရမယ်နော်တိန်ရဲ့အတွင်းနာရီရန်လေးတွေကလည်းနော်အဲ့လိုအားကောင်းရမယ်ဒါဆိုရင်ဒါကလေးရတာပေါ့အဲ့တော့ကွယ်ဆရာတို့တွေကနော်အိမ်တော်ပြုတ်လို့နော်တဘာဝတိုင်းတူတူနေနော်နေတဲ့ခါကျရင်လည်းဆရာတို့ကဘလို့ကြံပေးလိမ့်ရှိလဲဆိုလို့ရှိနော်ဟာနော်နေနဲ့များတူတူနေမှကလေးရမယ်နော်အဲ့တော့ပုံမှန်အဖြစ်ကွယ်ဆရာတို့ကတပတ်ကို2ချိန်3ချိန်လောက်နေနိုင်တော်ပဲနော်မျိုးကျွေတဲ့အချိန်လေးတွေလည်းတေချာတွတ်ချက်ပြီးတော့နော်အဲ့ဒီရက်လေးတွေမှာတေချာနေဖို့ကြံပေးရတယ်အော်ရာဒီလာတဲ့ချိန်ကနေစပြီးတော့တွက်လိုက်လို့ရှင်10ရက်နဲ့18ရက်ကြာဟာအဲ့ရကလေးရမဲ့ချိန်ပဲအဲ့ဒီအချိန်လေးတော့တေးချာဟိုပြက်ကလေးမှမှတ်ထားပြီးတူတူနေပါနေပြီးလဲချက်ချင်းမထလိုက်နဲ့နော်အာနော်15မိနစ်လောက်အိတ်နေရမယ်အဲ့ဒါမှနော်တုတ်ကောင်လေးတွေကတက်သွားပြီးတော့အဲ့ဒါမှနော်မျိုးအောင်မှုအချိန်ပေးရမယ်လीနော်အဲ့တော့အဲ့လိုတဘာဝအတိုင်းကြိုးစားလို့မှနော်6လတစ်နှစ်တန်အဲ့ချိန်မှမရဘူးဆိုရင်တော့ဟာမပေါ့ရဘူးနော်တက်ကြွနားလေတဲ့ဆီယုံဆီကန်းနေမှာဆရာဝန်ကြီးတွားပြီးတော့ဈေးကုတမှုခံယူရမယ်။နော်ဘာကြောင့်ကလေးမရတာလဲ။နော်တုတ်ကောင်လေးရပဲမျိုးမအောင်တာလား။နော်တုတ်ကောင်လေးတွေမပါဘူးလား။နည်းနေသလား။နည်းနေလဲခါရဲဟာများလောင်ဈေးပါးတွေတောက်အောင်လဲ။နော်။အဲနောက်တစ်ခါကျရင်နေတဲ့နော်အတူနေတဲ့ရက်တွေကမှားနေလား။ဟာမှန်အောင်ပြင်ရမယ်။နောက်ပြီးတော့မင်းလေးတယောက်မှလည်းမျိုးဦးလေးတွေကျွေရလား။နော်။ဟာမကျွေလို့ရှိရင်မျိုးဦးကျွေသေးတွေတောက်အောင်မယ်။နော်။ဟာတားဟုတ်ပြုံလေးတွေပွင့်ရင်လား။နော်စသည်ဖြင့်ပေါ့ကွယ်လိုက်ရှာရတယ်အကြောင်းရင်းလိုက်ရှာပြီးတော့မှမျိုးကျွေသေးလေးတောက်ဟာနော်ခုခေတ်မှာတော့တဖြည်းဖြည်းနဲ့နော်တိုးတက်လာပြီတိုးတက်လာပြီဆိုတော့နော်ခါနီးပညာတွေတိုးပြီးတော့နော်ကလေးရောက်လုတ်ပေးတဲ့နော်အာနီးစနစ်တွေကလည်းအများကြီးပေါ်လာပါပြီနော်အဲ့ခါကျတော့နော်ကျွန်တော်တို့ကနောက်ဆုံးကွယ်တဘာဝအတိုင်းကြိုးစားရမရဘူးမျိုးကျွေသေးလေးတိုက်တယ်မရဘူးဆိုလို့ရှိရင်အဲကျွန်တော်တို့ကလीနော်အဲနော်မျိုးသားရဲ့တုတ်ကောင်လေးတွေကိုတခါရဲเนาะတိန်ရဲ့ဟိုးအတွင်းထဲထည့်ပြီးတော့เนาะတခါရဲเนาะမျိုးလေးကိုလည်းကြွေအောင်လုပ်ပြီးတော့အချိန်ကြိုက်ပေါ့เนาะ IUN လို့ခေါ်တဲ့เนาะအဲခါရဲเนาะ intrauterine insemination ခေါ်တာပေါ့တုတ်ကောင်လေးတွေဟိုးတိန်ထဲထည့်ပေးတဲ့နီးလန်းတွေနောက်တစ်ခါကျရင်ဟာဖန်ပြွန်တတိသားနီးလန်းတွေเนาะစသဖြင့်ပေါ့အဲ့ဒါတွေအကုန်လုံးเนาะဆရာတို့နိုင်ငံမှာเนาะရနေပြီเนาะအဲ့တော့အဲတက်ကြွနားလေးတွေဆရာဝန်ကြီးเนาะတွားပြီးတော့အကူအညီတောင်းပါเนาะအဲ့တော့ဆက်ပြီးတော့ကိုဗစ်ဆောင်တော့မယ်ဆိုရင်ဆရာတို့ကကြံပေးလေးရှိတယ်နော် folic acid လေးတော့မှန်မှန်တောက်ရမယ်နော်ဓမ္မတန်လေးမွေးလာမယ်ခလေးလေးမှကိုလက်ငယ်ချွေးရင်တာကာကွယ်နိုင်မယ်နော်သတ်ဖြင့်အဲဒီလိုမျိုးပဲကြံပေးလို့ပါတယ်နော်ဘယ်ဆေးကိုတောက်လိုက်နော်အဲ့တခါတန်းပြီးဒိုင်းကနေကလေးရသွားမယ်လို့တော့အလောက်လွယ်လွယ်ကူတော့ပြောလို့မရတဲ့နော်ပြဿနာမျိုးဖြစ်လို့ပါပဲလို့အဲ့လိုပဲကြံပေးလို့ပါအဲ့ဒီသူတင်မာတယ်ခင်ဗျာအခုမေကောကတော့အဲကိုရရအောင်လှုပ်သွားပြီပေါ့ဆရာကြီးရဲ့အဲ့တော့ခုကခုကျွန်တော်မင်းမဲ့မင်းခေါ်တော့ကိုအောင်လို့ရသွားပြီဆရာကြီးအဲ့ဒီညီမလေးကတော့နမ်မော်ခေးဆိုတဲ့ညီမလေးမိထားပါတယ်သူကကိုအောင်ရှိတယ်ကိုအောင်ခုနှစ်လရှိပါတယ်ဆရာကြီးခင်ဗျာခုနှစ်လရှိပြီးတော့အခုကကလေးရဲ့အချင်းကအောက်ကိုရောက်နေတယ်လို့ပြောပါတယ်ဆရာကြီးခင်ဗျာအခုကျွန်တော်မေးတဲ့မေးခွန်းကတော့ကျွန်တော်တို့ Facebook Live ကနေပြောနေတဲ့အချိန်မှာပဲအောက်မှာကျွန်တော်တို့ comment box မှာလာမေးသွားတဲ့မေးခွန်းဖြစ်ပါတယ်စီဖန်လေးဒီ Facebook page ကနမ်မော်ခေးကနေမိထားတဲ့မေးခွန်းဖြစ်ပါတယ်ခင်ဗျာဆရာကြီးဖြေကြပြပါဦးခင်ဗျာဟုတ်သူကနော်အတော်ဆုံးပြည့်လေးတဲ့ခါကျတော့တေရဲ့အဲအောက်ဘက်မှာအချင်းလေးကလာပြီးရောက်နေတာဗောအဲ့ဒါကိုသူကစိတ်ပူလို့ထင်ပါရဲ့ဟုတ်ပါတယ်နော်အဲ့တော့နော်ကိုဝင်ရှိသွားပြီဆိုလို့ရှိရင်နော်သူ့
တဘာဝအဖြစ်တို့ရှင်နော်အဲသူကကလေးလေးอ่ะနော်အဲအောက်မှာရှိရမယ်ဒီအချင်းอ่ะလေဒီကလေးရဲ့အပေါ်ပေါ့နော်တင်ရဲ့နော်အဲအပေါ်ဘိုင်းမှာရှိရမယ်နော်အဲ့တော့ကွယ်တခါတလေကြလို့ရှင်နော်အဲနော်မြန်မာသံဃာပုံလေးတစ်ခုပြောရမယ်ဆိုလို့ရှင်နွားရှိထွန်ကျူးဆိုတဲ့အခြေအမျိုးရှိတယ်နော်တကယ်တမ်းကျတော့နွားရှိမှရှိရမှာထွန်ဟုတ်တယ်မလားထွန်ကနောက်မှရှိရမှာလေနော်တခါကြလို့ရှင်ဟုတ်တယ်မလားအဲ့ဒါမှသာလေနော်ဒါတဘာဝကြမှာပေါ့အဲ့တော့တဘာဝအတိုင်းကလေးမွေးဖို့ဆိုလို့ရှင်ကွယ်နော်အဲကလေးလေးကရှိမှရှိရမယ်အချင်းကနောက်မှရှိရမယ်အဲ့မှသာလေကလေးလေးကရှိရနေထွက်သွားပြီးအချင်းကနောက်ကလက်ရတခါတလေကြလို့ရှင်နော်ထူးဆန်းနေနော်เอออันนี้จี้เด้เนาะโยคะตะคู่โหลပြောมาเว้ยเอ้อล่ะบาเลยตรุษิกะลีอ่ะเตยอปอใบมายောက်นี่แหละอฉินอ่ะดิฮ่ากะลีอ่ะออกมาลาเป่งนี่ล่ะบ่ပြောมั้ยซื่อเนาะเตยอ่ะออกเพ่เนาะฮ่าดิเตยอ่ะข้องอวะมาลาပြီးတော့เป่งถ่ายပြီးတော့เนาะอฉินอ่ะရှိနေล่ะนัวရှိถုံจู้ซะเอ้อล่ะမျိုးบ่ไม่รู้ฮ่าใบนาลาบีตรุษิดิกะลีนี่อ่ะถั่วอ่ะแม่เนี่ยมาရှိอ่ะอฉินอ่ะเป่งเนาะดิกะลีบลูถั่วมะเลยတော့အဲ့ချိန်မှာတိမ်ပွင့်လာတဲ့ချိန်ကျရင်အဲ့ပိတ်နေတဲ့အချင်းကနေသွေးတွေတွန်တော့တာပဲเนาะအဲ့တော့ဟာစဉ်းစားကြည့်ပါเนาะအခုเนาะခိမီတိုးတက်လာတဲ့เนาะအာဈေးပညာကြောင့်တာလေเนาะအခုခိမာဒီလိုယောဂမျိုးတွေอ่ะเนาะတက်ရှင်နေတာဟိုးရင်เนาะဆရာတို့ရဲ့ဘိုးဘွားဘီဘီလက်ထက်ကများเนาะဟာဒီလိုမျိုးအချင်းကြီးအောက်မှာပိတ်နေတယ်เนาะကလေးရအပေါ်မှာရောက်နေတယ်ဆိုရင်ဘိုက်နာပြီးတော့သွေးတွေเนาะတကယ်ဟိုအဲ့လိုไปซะวินาราเนี่ยคลีอ่ะไม่ถั่วไอ้ต้วยฤจีไปตนပြီးတော့ไอ้เมียฤตีจาบောက်ตีมาဖြစ်တယ်เนาะบ้าจ่องเลยဆိုတော့ဒီချင်းกว่าวาราเนี่ยต้วยฤตนပြီးတော့တခါတယ်เนาะတခါတယ်เนาะคลีတော့ไม่ถั่วသေးဘူးအမေကตีရွာရောက်သွားมาပဲအခုခင်มาတော့เนาะဆရာတို့တွေอ่ะเนาะဟာအဲ့အမျိုးဖြစ်လာပြီဆိုလို့ရှိရင်เนาะซ้อซ้อซีตีအောင်လုပ်လို့ရတယ်အရင်ကဆိုမตีနိုင်ဘူးအัลတราซောင်းညာလည်းမပေါ်သေးဘူးเนาะနောက်ဆုံးคลีมွေးတဲ့ခါမှာต้วยฤตนပြီးတော့တခါတယ်အဲ့မှာเนาะတခါတီဝရောက်လာအဲကြောင့်မလို့ရောက်ကြဖောင်စီမိမမီနီဆိုတော့ဟိုးရင်ဆရာတို့ဘိုးဘွားခစ်တယ်မှာပြောကြတာဟုတ်ဒီအချင်းကြီးအောက်မှာရောက်မှလည်းဘာလို့မှမသိဘူးတော့ကလေးမွေးတဲ့အချိန်မှာကလေးတော့မမွေးဘဲနဲ့တွေးတယ်ပဲမွေးပြီးတော့နော်အဲ့မိခင်ကတေချာပေါက်အသက်ဆုံးရှုံးသွားအခုခစ်မှာတော့အัลထရာဆောင်းဆိုတာပေါ်လာပြီခစ်မီတိုးတက်လာတော့ဟာဒီအချင်းအောက်မှာရောက်နေတယ်ဆိုကြိုပြီးတော့သိတယ်ကြိုသိတဲ့ခါကျရင်ဆရာတို့ကအကြံပေးတာပေါ့ဟာဒါဒါနော်အရေးကြီးတယ်နော်အရေးကြီးတယ်ဘာကြောင့်လဲဆိုတော့အချင်းကြီးအောက်မှာပိတ်နေတာဖြစ်တဲ့အတွက်ကြောင့်ပေါ့နော်အာနေထိုင်နော်သွားလာစင်ငင်ရမယ်အမျိုးသားနဲ့အတူတူမနေရဘူးအတူတူနေသွေးဆင်းတတ်တယ်ပြင်ပမမန်းနေမလို့ရဘူးခရီးဝေးတွေရှောက်မသွားရဘူးနော်အချိန်မီးသွေးဆင်းတတ်တယ်သွေးဆင်းအမြန်ဆုံးဆေးရုံသွားရတယ်နော်အဲ့တော့ဒီအချင်းရောက်မှာပိတ်နေတိုင်းဟာဒါတေချာပေါက်နော်အန္တရာယ်ဖြစ်မယ်လို့တော့ပြောလို့မရဘူးနော်တခါကြလို့ရှိရင်ဒီအောက်မှာပိတ်နေတဲ့အချင်းဟာနော်တဖြည်းဖြည်းလာရင်လိုက်တဖြည်းဖြည်းအပေါ်ကိုပြန်တက်သွားတတ်တယ်နော်အဲကြောင့်ဆရာတို့တွေကအัลထရာဆောင်းလေးနဲ့ရိုက်ရိုက်ပြီးတော့နော်တေချာစောင့်ကြည့်ရတာဆောင်ကြည့်ပြီးတော့เนาะတကယ်လို့များဒီအချင်းอ่ะเนาะအပေါ်ပြန်တက်သွားတယ်เนาะကလေးရဲ့နေထမ်းမှန်တယ်ဆိုရိုးရိုးမေးလို့ရတယ်အဲ့လိုမဟုတ်ပဲねဒီအချင်းอ่ะเนาะအောက်မှာပဲပိတ်နေတယ်ဆိုလို့ရှင်တော့လုံးဝရိုးရိုးမေးလို့မရတော့ဘူးเนาะဘိုက်နာတဲ့အထိလည်းမဆောင်အောင်ဘာကြောင့်လဲဆိုတော့ဘိုက်နာပြီဆိုတော့ねတွေးတွေတလဟောဆင်းပြီးတော့အတက်အညီရှိလို့ပဲเนาะအဲ့လိုလူနာမျိုးဆိုဆဲဦးတွေဒီအာเนาะတွေးမတော်ဆဆင်းမပေါ်ပဲချက်ချင်းဆင်းုံသွားရတယ်နောက်တစ်ခါကြရင်များအချင်းချင်းအောက်မှာလုံးဝပိတ်နေတယ်တွေးဆင်းနေသူအဲ့လူနာဟာနော်ဈေးရုံမှာပဲကြာကြီးနေရတယ်ဒီခါလေးမွေးတဲ့တီတောင်နေရတာမျိုးရှိတယ်နော်အာခွဲစိတ်ပြီးတော့မွေးရတယ်နောက်ဆုံးကြရင်ဒီဘာကြောင့်လဲဆိုတော့ဒီယူတဘာဝတည်းမွေးလို့ကိုမရဘူးအောက်ကပိတ်နေတာဟုတ်အချင်းချင်းပိတ်နေတာနော်ခွဲစိတ်တဲ့ခါကြရင်လေဟာအန်ရရမ်းများတယ်နော်အဲ့ဒီပိတ်နေတဲ့အချင်းကနေပြီးတော့တွေးတွေရမ်းတွန်တတ်တယ်နော်ဒါကြောင့်မလို့နော်ဈေးရုံကြီးတွေမှာမွေးရတယ်နော်ခွဲတဲ့ခါကြရင်လေတကယ်ကျွမ်းကျင်တဲ့နော်ခွဲစိတ်နော်စီအဝင်ရနေပြီးတော့ခွဲစိတ်ပြီးတော့မွေးရတယ်เนาะဘာကြောင့်လဲဆိုတော့အန်ဒီကြီးမားလို့ပါပဲအဲ့တော့ကွယ်เนาะအဲဒီလိုမျိုးအချင်းအောက်မှာပိတ်နေပြီဆိုမပေါ်ရဘူးเนาะအဲเนาะနန်းနန်းနေနေရတယ်ပင်မန်းမလောက်အောင်မြို့သားတူမနေရဘူးเนาะကိုယ်ကိုမှမှန်အပ်ရတယ်နောက်ဆုံးလုံးဝပိတ်နေတယ်ဆိုရင်တကယ်ကိုတက်ကြွန်းနေเนาะအဲကျွမ်းကျင်နေဆရာဝန်နဲ့တိကျခွဲစိတ်ပြီးတော့မွေးဖွားဖို့လိုပါတယ်လို့ဖြစ်ကြားလို့ပါတယ်ကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျအဲအခုမေးတဲ့မိကွန်းကတော့သူကတော့ဟို Facebook page အကောင့်ပိုင်ရှင်ဖြစ်တဲ့
အဲဆွေကိုတက်ဆိုတဲ့အကောင့်ကနေမိထားပါတယ်ဆရာကြီးခင်ဗျအဲကုငွန်6လရှိပါပြီသူကတော့သွေးပောင်ခြေက140ကျော်နေပါတယ်ဆရာကြီးခင်ဗျအဲ့တော့ကုငွန်6လရှိပြီးတော့သွေးပောင်ခြေက140ဖြစ်တဲ့အတွက်ကြောင့် तू ကဒီရိုးရိုးဝေးလို့ရပါလားဗောဆရာကြီးခင်ဗျအဲတကယ်လို့များအဲ့လိုဖြစ်နေတဲ့အချိန်မှာရောဒီသူ့ကုငွန်နဲ့ပတ်သက်ပြီးတော့ဘာတွေဆောင်ရွက်ရှောင်ရွက်လုပ်ရမလဲဆိုပြီးတော့ဆရာကြီးကိုမေးမြန်းထားပါတယ်ဆရာကြီးခင်ဗျကိုင်ကလာမှာเนาะတွီးတိုးပြီဆိုတော့လीပေါ့လို့မရတော့ဘူးเนาะဘာကြောင့်လဲဆိုတော့လीเนาะကိုင်ဆောင်မိခင်တယောက်ရဲ့เนาะတွေးပေါင်ချိန်လीเนาะသူက140 90တဲ့မကျော်ရဘူးเนาะ140 90တဲ့ကျော်လာပြီဆိုရင်ဟာဒါတွီးတိုးနေပြီเนาะတွီးတိုးနေပြီရိုးရိုးတွီးတိုးတာရှိသလိုเนาะအာကိုဝင်စိတ်တက်တယ်ဆိုတဲ့ယောဂါလည်းရှိတယ်เนาะကိုဝင်ဆောင်မိခင်တယောက်မှာကိုဝင်စိတ်တက်ပြီဆိုလို့ရှိရင်တွီးတွေအားလို့ပဲ140 90တဲ့ကိုကျော်လာမယ်เนาะအာ150နော်တရားဟာ160တရားတဲ့ကြော်သွားပြီဆိုတော့ဒါအမှန်ကြောက်ဆရာကောင်းနဲ့တွေးတိုးဖြစ်နေပြီနော်အဲ့ဒီမိခင်နေဆိုဆရာတို့ကလေဘာလို့ဘာစစ်စစ်စစ်စေးကြည့်ဖို့လိုလဲဆိုတော့စီးထဲမှာလေနော်ဟာနော်အသားဓာတ်ကြီးပါသလားစီးကိုလည်းစစ်စေးကြည့်ရတယ်နော်ဘာကြောင့်လဲဆိုတော့ကိုယ်ဝင်စိတ်တက်ပြီဆိုလို့ချင်းတွေးတိုးရုံမကဘူးနော်ဒီကြောက်ကတ်ထဲမှာလေနော်ပြဿနာတွေရှိလာပြီးတော့စီးထဲမှာအသားဓာတ်လေးတွေပါလာတွေ့ရတယ်အဲ့ဒါဆိုရင်တော့ဟာတိတ်ကြောက်ဆရာကောင်းသွားပြီတေချာဦးနော်အဲကိုဝင်ကိုတီးတီးချာချာကိုနော်တက်ကြွနားလေတဲ့ဆေးုံတွေမှာတီးချာအပ်ပြီးတော့လीမှန်မှန်လေးပြဖို့လိုတယ်အနာများများယူရတယ်နော်တိတ်ညံနဲ့နော်ငပိငချောက်ငိုင်းမြားကြီးအချို့မို့ပဇွန်ကြောက်ဟာအဲ့ဒါတွေမစားဘူးနော်အဲအနာယူဖို့လိုတယ်နောက်တို့ရှိနော်သွေးပေါင်ကျတဲ့ဆေးတွေပေါ့နော်အဲ့ဒါကိုလည်းဆရာဝန်တွေကနေပြီးတော့တီးချာရွေးချယ်ပြီးတော့တိုက်မှာဖြစ်တယ်နော်ကလေးလေးကိုလည်းကြီးထွားလာမှုတီးချာစောင့်ကြည့်ဖို့လိုတယ်တော့ကွယ်ဟိုတွေးတိုးတဲ့မိခင်တိုင်းကရိုးရိုးမွေးလို့မရဘူးလို့เนาะရရတယ်လို့ပြောလို့မရဘူးလူနာတယောက်ချင်းဆီရောတေချာစောင့်ကြည့်ရတာဖြစ်တယ်เนาะသူကဘယ်လောက်ထိတိုးတာလဲကိုဝင်စိတ်တက်တာလားเนาะရိုးတနန်းเนาะတာမန်တော့ပဲတိုးတာလားเนาะဟောကလေးအနေထမ်းမှန်လားနောက်ပြီးတော့တဖြည်းစောင့်ကြည့်သွားမှာလीစောင့်ကြည့်သွားပြီးတော့เนาะသူကလည်းလောက်ကြီးကြီးကျယ်တက်တာမဟုတ်ဘူးเนาะကိုဝင်စိတ်တက်တာလည်းမဟုတ်ဘူးအနေထားလည်းမှန်နေနော်တက်ပြီးတော့အန်ရရှိရဲ့ကြီးမားတဲ့နော်ကိုဝင်စိတ်တက်တာမျိုးမဟုတ်ဘူးဆိုလို့ရှိရင်ကျတို့ကရိုးရိုးမွေးဖို့လည်းစဉ်းစားနိုင်တယ်ဒါပေမဲ့ကိုဝင်စိတ်တက်ပြီဆိုရင်တော့ကျတို့ကလေဟာသူ့ရဲ့ဘလောက်ပြင်းထန်နေပေါ့မူတည်ပြီးတော့စောင့်ကြည့်စောင့်ကြည့်ပြီးတော့လိုအပ်လို့ရှိရင်လေစောပြီးမွေးရတာရှိတယ်နော်တခါကြီးကိုဝင်ရက်ကြော်သွားလို့မရဘူးနော်ဘာကြောင့်လဲဆိုတော့တဖြည်းဖြည်းနဲ့နော်လာရင်လာလေလေနော်တัวအန်ရပိုများလာလေလေပဲအဲ့တော့ကျောက်ကလေးလေးနော်ရှင်လောက်တဲ့အချိန်ရောက်ပြီဆိုလို့ရှိရင်ကျတို့ကဟာဒီကလေးကိုမွေးဖို့ကြိုးစားရတယ်နောက်တစ်ခါကျရင်စီးတင်းပြီးတော့အောက်ကမွေးရတာရှိသလိုဟာခွဲစိတ်ပြီးစောစောမွေးရတာလည်းရှိတယ်။နော်ကိုဝင်သိတက်ပြီသလိုရှင်ကလေးစီကိုတွားတဲ့တွေးရရောနေနေဝါပြီးတော့တစ်ခါကြီးကလေးလေးကညှင့်နေတာမျိုးရှိလို့နောက်တစ်ခါကြီးကလေးကတေဝါနေတာမျိုးရှိလို့တစ်ခါကျရင်သူ့အသက်ကိုကယ်တဲ့အနေနဲ့နော်စောပြီးတော့နော်မွေးထုတ်ပြရတာလည်းရှိတယ်။ဒါကြောင့်မလို့နော်ကိုဝင်ဆောင်ကာလမှာတွေးတိုးလာပြီဆိုရင်တော့မပေါ့ရဘူးနော်တေချာဦးနော်ဟာဆရာဝန်နဲ့နော်တေချာဦးဘိုက်ကိုအပ်ဖို့လိုတယ်။တခုတော့ရှိတာပေါ့နော်အဲစီယုံစီကရောက်လို့တခါတည်းတိုင်းလိုက်တဲ့အချိန်မှာတွေးပေါင်ကြီး140လောက်ဖြစ်တာကိုတွေးတိုးပြီးတော့တန်းပြောလို့မရအောင်။ဘာကြောင့်လဲဆိုတော့ white coat hypertension ဆိုတာရှိတယ်။အဲ့ဒါပဲဆိုတော့နော်စီယုံစီကရောက်လို့လေ။အာဆရာဝန်နဲ့တွေးတော့မယ်ဆိုလူတွေကဘာပြောစိတ်ပူပန်ကြတယ်နော်။စိတ်ဖိစီးမှုတွေရှိတယ်။အဲ့အမျိုးကြိုက်ရင်နော်ကိုကစိတ်ထဲမှာပူပန်တော့ကိုက်ရောက်ပြီးတွေးတွေကတိုးနေတတ်တယ်နော်။ဒါကြောင့်မလို့ခါရဲနော်ကျတို့တွေအဲ့လိုမျိုးတွေးတိုးနေပြီဆိုရင်ခဏနားယူခိုင်းတယ်နော်။နားယူဘက်လောက်နားယူတော့မှတခါပြန်တန်းရတယ်အဲ့လိုတိုင်းလိုက်တဲ့အခါကျတော့မှဟာတွေးပေါင်ချင်းအမှန်ကိုသိရတာတခါကျရင်စီးကန်းစီးုံရောက်ရောက်ချင်းမှတိုင်းလိုက်ရင်တွေးတွေကတိုးနေတတ်တယ်။နောက်အကြောင်းဆရာတို့တွေဟာနော်တေချာပြန်တိုင်းမှုလို့တွေးတိုးတယ်ဆိုတာတကယ်ဟုတ်မဟုတ်ဆိုတာကိုလေတေချာကိုစမ်းသပ်စစ်ဆေးဖို့လည်းလိုပါတယ်လို့ဖြစ်ကြလို့ပါ okay ပါဆရာကြီးခင်ဗျကျေးဇူးတင်ပါတယ်ခင်ဗျအာဆရာကြီးပြောသလိုပဲဒီကိုဝန်ဆောင်တဲ့အချိန်မှာတွေးတိုးတဲ့ယောဂါကလည်းအရန်ကိုဘလူဟိုတော်တော်ကြီးကိုဖြစ်နေတဲ့ခါကျတော့ဒီလိုမျိုးအစားအသောက်အနေထိုင်နေနေဘလူမျိုးဆောင်ရွက်ရှောင်ရွက်မလဲဆိုတာလည်းတော်တော်ကြီးကိုလေ့လာမှတ်သားရပါတယ်ဆရာကြီးခင်ဗျအဲအခုမိမယ်မိကုန်းကတော့ဆရာကြီးခင်ဗျဟိုပေါ့ဟိုအိမ်ထောင်တဲလေးဆိုရင်ဆရာကြီးရင်အိမ်ထောင်တဲလေးဆိုရင်အဲရာသီမနာတော့ဘူးဆိုရင်တို့ရအရန်ဝမ်းတာတယ်ကိုဝော်ရပြီဆိုပြီးတော့အကျန်းအပြည့်အိမ်ထောင်တဲလေးတွေကတို့ကဟိုဝမ်းတာကြတာပေါ့ဆရာကြီးခင်ဗျာအခုမေးတယ်မေးကောကတော့ဗာမေးထားလဲဆိုတော့ကိုဝော်ရှိနေတဲ့အချိန်မှာလဲရာသီသွေးရောဆင်းတက်ပါလားတဲ့ဆရာကြီးခင်ဗျာအဲ့ဒါလေးနည်းနည်းလေးဆိုတော့ပေါ့အပြင်းမာကြတော့လူလီအများစုနားလည်လိုက်တာကတော့ရာသီမနာတော့ဘူးဆိုရင်ကိုဝော်ရှိနိုင်တယ်အဲဝမ်းတာကြတဲ့တင်းကောင်းလေးပါအခုသူမေးထားတယ်မေးကောသူကကိုဝော်ရှိနေပြီလဲရာသီလာတက်လားဆိုတော့ဟိုဆရာကြီးဒါလေးကိုဒီချက်လောက်ပြေးချာလေးကျွန်တော်တို့ကိုဖြေပြပေးပါဦးခင်ဗျာ
ဟုတ်တယ်เนาะဒီကိစ္စလေးတွေကလည်းဒါတေချာเนาะခွဲခြားပြီးတိဖို့လိုတာပေါ့เนาะအဲ့တော့ကွယ်မိန်းကလေးတယောက်ဒီเนาะလာတဲ့လာတဲ့เนาะญาติလေးလာနေတယ်ဆိုတာသူကဘာလဲသူတို့ရှင်သူကအဲမျိုးဦးလေးတလုံးကျွေတယ်အဲမျိုးဦးလေးကျွေတဲ့အခါမှာเนาะတေရင်ကလည်းเนาะအဲအတွင်းနိုင်ငံလေးကထူထဲလာတယ်เนาะဘာအတွက်လဲဆိုတော့ဒီမျိုးဦးလေးမျိုးအောင်လာရင်သူကခလေးလေးနေဖို့အတွက်เนาะတေရင်ရဲ့အတွင်းနိုင်ငံလေးကိုထူပေးရတာလीအဲ့တော့အဲမိန်းကလေးတယောက်လာတဲ့ရာသီလာနေတယ်ဆိုတဲ့အတိတ်ပဲဒီမျိုးဦးလေးကြွေတယ်เนาะတိန်နိုင်ရန်တွေးမေးလေးထူလာတယ်เนาะအဲ့ဒီကိုဝင်မရှိတဲ့အခါเนาะဒီမျိုးဦးလေးကမျိုးမောင်တဲ့အခါကျရင်ခုနထူလာတဲ့တွေးမေးလေးကတွတ်သူကြွေကြပါအဲ့လိုတလားတစ်ခါเนาะအဲတိန်တွေးမေးလေးကြွေကြပြီးတော့เนาะရာသီလာတာအဲတွေးလေးတွေဆင်းတော့ရာသီလာတယ်လို့ဆက်တော့အကျဉ်းချင်းခေါ်ကြတာပေါ့เนาะအဲ့တော့ကွယ်เนาะအဲဖခင်လောင်းနဲ့မိခင်လောင်းတူတူနေလိုက်တယ်เนาะတူတူနေလိုက်ပြီးလို့ရှင်ကိုဝင်ရှိသွားပြီဆိုလို့ရှင်ပထမဆုံးလက္ခဏာသူလာနေကြယာဒီကမလာတော့ဘူးเนาะလာတိုင်းလာတိုင်းလာနေတဲ့ယာဒီကမလာတော့ဘူးမလာတော့ဘူးဆိုတာအဓိပ္ပာယ်ပါလဲဆိုရင်ခုနထူလာတဲ့အတွေးမေးလေးကကြွေမကြတော့ဘူးဒီအဲ့ထူလာတဲ့အတွေးမေးလေးတော့မှကလေးလေးကလာကတ်သွားပြီဆိုတော့ဟာဘယ်သွေးเนาะယာဒီသွေးဆိုတာဘယ်စင်းတော့မလဲเนาะအဲ့မှာတပြေးပြေးနဲ့เนาะဒီတိန်နိုင်ငံကြီးကထူတဲ့တဲ့ထူလာပြီးတော့အဲ့ဒီမှာ6လတိတိเนาะလွယ်ပြီး10လမွေးမှာပေါ့အဲ့တော့အချမ်းမြအဖြစ်เนาะစပြီးတော့ကိုဝင်ရှိပြီဆိုလို့ရှိရင်ญาติမလာတော့ဘူးအဲ့ဒီญาติကဘယ်လောက်ထိတော့မလာဘူးလဲဆိုလို့ရှိရင်ကလေးမွေးတဲ့အထိသွေးကမပေါ်တော့ဘူးသွေးမပေါ်တော့ဘဲနဲ့6လတိတိญาติမလာတော့ဘဲနဲ့เนาะအဲဒီ6လလွယ်ပြီး10လကျတော့မှသူမွေးသွားပြီတဲ့ခါကျမှသာလေญาติသွေးကပြန်ပြီးဆင်းလာတော့မှဖြစ်တယ်အဲ့တော့ကွယ်နော်အဲ့တော့ကိုဝေရှိဝိုင်းရာဒီလာလားဆိုတော့ဟာအဲ့မှာတခါပြောနော်ဆရာတို့သတိထားမဲ့ချက်လေးတွေရှိတယ်နော်ရာဒီလာတယ်မလာဘူးဆိုတာနော်တွေးစင်းတာကိုပြောတာလीတခါကြလို့ရှိရင်နော်ကိုဝေအစောပိုင်းနေမှာနော်တွေးစင်းတာတွေရှိကြတယ်နော်ကိုဝေအစောပိုင်းနေမှာနော်ခါလဲတွေးတွေစင်းနေဆိုတာတခါကြရင်ကလေးပြက်ကြခြင်းနဲ့နော်လက္ခဏာမျိုးနော်အဲ့ဒါမျိုးဆိုလို့ရှိရင်လေနော်သူကနော်တွေးစင်းတဲ့ခါကျတော့ဟာသူကယာဒီလာနေတော့เนาะဒါကိုဝင်ရှိတာဟုတ်ကောဟုတ်ရဲ့လားဘာလားနေတခါကျရင်ရောင်းချချဖြစ်သွားတတ်တယ်တကယ်တမ်းကျတော့သူဟာเนาะအဲเนาะကိုလီးပြက်ကျခြင်းနဲ့လက္ခဏာကြီးပြနေတာဒါမျိုးလေးဖြစ်တတ်တယ်เนาะတခါကျလို့ရှိရင်ကွယ်သူကเนาะကလေးကတင်းနေရနိုင်ရနေမှာမဟုတ်ပဲနဲ့တအားပြုံနေတဲ့ရောက်သွားရင်လေဟာယာဒီတွေရနဲ့ကမောက်ကမတွေဖြစ်တယ်เนาะဖြစ်တယ်ဆိုတာယာဒီသွေးတော့ရက်တွေကြော်သွားတယ်ဒါပေမဲ့ဟာသွေးလေးနေဆင်းနေတယ်အဲ့တော့သူကသူ့ကိုယ်သူကိုဝင်ရှိလို့ရှိမှမသိဘူးဒါပေမဲ့ကိုဝင်ကဟာမဟုတ်တဲ့နေရာသွားရောက်နေတာအဲ့ချိန်မှာအောင့်လာတယ်သွားတတိထားတော့เนาะသွေးလေးတော့နေတော့ဆင်းနေတယ်เนาะဟာဒီမှာเนาะကိုဝင်ကတအားပြုံနေတဲ့ကိုရောက်နေတာအကျန်စီးမြန်မြန်စစ်ကြည့်ဖို့လိုမယ်เนาะအဲ့တော့ญาติတွေကမောက်ကမဖြစ်တယ်เนาะအဲမတင်ငါဘူးဆိုရင်အခုခေတ်ကတော့လွယ်တယ်เนาะမနေ့ကင်းပေါက်တဲ့စီးလေးကိုစစ်ကြည့်လိုက်ရင်ဒါကိုဝင်ရှိနေပြီဒါပေမဲ့တွေးရတော့ဆင်းနေအဲ့တော့ကိုဝင်ပြက်ကြတာမျိုးဖြစ်တိုင်းတယ်လို့တခါကြလို့ရှိရင်ကွယ်เนาะကိုဝင်ရှိနေတဲ့ကာလအတွင်းမှာပဲเนาะဒီမိခင်ကတွေးဆင်းတာမျိုးရှိကြပြန်တယ်အဲ့တော့တွေးဆင်းတာမျိုးစုံဖြစ်နေတယ်เนาะကိုဝင်ရတော့ရှိနေတယ်ဒါပေမဲ့တိန်ကောင်းမှာတခါကြလို့ရှိရင်အတပူတွေရှိရဲရှိပြီးတော့ဒီအတပူတွေကနေသွေးစင်းတာမျိုးဖြစ်တတ်တယ်เนาะတခါကြလို့ရှိရင်တိန်ကောင်းကင်ဆာကွယ်ဆရာတို့နိုင်ငံမှာတခါကြရင်တိန်ကောင်းကင်ဆာဆိုတာကိုဝင်ရှိတယ်မိခင်မှာသွားဖြစ်နေတာမျိုးရှိနေတယ်ရှိနေတဲ့ခါကြတော့ဟာအဲ့ဒီကိုဝင်ရရှိတယ်တဖြည်းဖြည်းကြီးလာပြီမဲ့အဲ့ဒီတိန်ကောင်းကင်ဆာကနေပြီးတော့သွေးတွေပုံမှန်စင်းတာမျိုးရှိကြပြန်တယ်ခုနကတော့เนาะတိန်ရဲ့အောက်ဖက်เนาะဒီအချင်းကနေပြီးတော့เนาะမွေးလမ်းကြောင်းရဲ့အပေါ်မှာလာပြီးတော့အဲ့လိုရောက်နေတယ်เนาะအချင်းကကွယ်เนาะတေးရဲ့အောက်ဘက်ပိုင်းမှာသွားရောက်နေလဲเนาะကိုဝင်ရှိနေပြီမဲ့သွေးလေးတွေပုံမှန်ဆင်းကြပြန်တယ်အဲ့တော့เนาะမိန်းလေးတယောက်ကလာစီယာဒီပေါ်တယ်เนาะယာဒီမပေါ်တော့ဘူးဆိုရင်ဒါကိုဝင်ရှိတာဖြစ်နေတယ်သူထိတ်ဆုံးထားပြီးစဉ်းစားကြတယ်ဒါပေမဲ့ကိုဝင်ရှိတဲ့အချိန်မှာလဲเนาะသွေးလေးတွေပုံမှန်ဆင်းကြပြန်တယ်အဲ့ဒီဟာအတွက်ကကြတော့ခုနလိုပေါ့เนาะအဲတေးရဲ့ပေးရတာဥပမာများကလေးရောက်နေရလားကလေးကပြက်ကျခြင်းတို့ဖြစ်နေတာလားတိန်ကောင်းရဲ့ထိတ်မှာเนาะအနာဖြစ်နေတာလားကင်ဆာလားဟာတပိုးတွေထွက်နေသလားအချင်းအောက်မှာပိတ်နေသလားစသဖြင့်เนาะတခါကျရင်เนาะဟာအချင်းကလည်းကွာထွက်ပြီးတော့တွေးစင်းတာလားစသဖြင့်ကျတို့တွေကเนาะကိုဝင်ရှိတဲ့အချိန်မှာတွေးစင်းနေဆိုလဲဒါเนาะအရေးကြီးတဲ့အကြောင်းเนาะအဲပြောပြလိုပါတယ်เนาะတကယ်တမ်းကျတော့ကိုဝင်ရှိပြီဆိုရာသီဆိုတော့မပေါ်တော့ဘူးဒါမဲ့
ရာဒီတော့ဘာလို့ပြောတာလဲဆိုတော့သူစင်နာကိုရာဒီလို့ပြောတာ哦เนาะအဲ့တော့ခါကျတော့ရာဒီဒီခါကျရင်ကမောက်ကမတွေဖြစ်တယ်ဒါပေမဲ့အထဲမှာကိုဝင်ရှိနေတယ်เนาะတံမျိုးတွေကအကုန်လုံးเนาะအဲဆက်ဆက်ပြီးပတ်သက်နေတာဖြစ်တဲ့အတွက်ကြောင့်မလို့မိန်းကလေးတယောက်ဟာเนาะလာစင်လာနေတဲ့ရာဒီဟာမပေါ်တော့တာတို့မမှန်တာเนาะဆက်ပြီးအဲ့လိုမျိုးဖြစ်လာပြီဆိုလို့ရှိရင်မပေါ့ပဲနဲ့ကိုဝင်များရှိနေသလားဆိုတော့ဆရာဝန်နဲ့ပြတ်တာပြီးတော့เนาะအဲစိကုသမှုခံယူရမှာဖြစ်ပါတယ်လို့ဖြစ်ကြလို့ပါဟုတ်ကဲ့ဆရာကြီးခင်ဗျကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျဆရာကြီးခုမေးမယ်မေးခွန်းကတော့ဆရာကြီးခင်ဗျဒီသူကဆရာကြီးခုနကပြောတဲ့အခါမှာတအိမ်ကောင်းအချွဲမြေးလေးတွေပါတဲ့ခါကျတော့ကျွန်တော်မီးရှင်နဲ့မေးခွန်းကအာဝိုင်လာဆယ်ရီနာဆိုတဲ့ဟိုညီမလေးကမေးထားပါတယ် Facebook ဟို live စခင်ကနေမေးထားပါတယ်ခင်ဗျသူကဘာပြောလဲဆိုရင်တော့သူ့မှာလည်းတအိမ်ကောင်းချွဲမြေးစစ်ဆေးခြင်းကိုသူတစ်ကြိမ်စစ်ဆေးပြီးပါပြီလေနောက်ထပ်ဘယ်အချိန်လောက်မှစစ်ဆေးရမလဲဆိုတာလေးသူသိချင်ပါတယ်လို့ဆရာကြီးကိုမေးထားပါတယ်ဆရာကြီးခင်ဗျအေးတိမ်ကောင်းချွဲမြေးလေးကိုယူပြီးတော့စစ်ဆေးတယ်ဆိုတာဟာเนาะပြောမယ်သလိုရှိရင်တိမ်ကောင်းကင်ဆာကိုเนาะကာကွယ်တဲ့စီမံချက်ပေါ့ကွယ်เนาะအဲ့တော့တူးတက်တဲ့နိုင်ငံကြီးတွေမှာသလိုရှိရင်เนาะသူတို့တနိုင်ငံလုံးအတိုင်းတာနဲ့เนาะတိမ်ကောင်းကင်ဆာကိုကာကွယ်တဲ့စီမံချက်တွေချပြီးတော့မင်းကလေးတယောက်အချိန်တန်ရွေရောက်လာပြီးအိမ်တော်ရက်သားကြပြီဆိုတာနဲ့เนาะအသက်16နှစ်ကံဒီအဲ18နှစ်ကျော်ပြီဆိုရင်သူတို့တွေကเนาะနှစ်စဉ်နှစ်စဉ်နော်အာဒီတိမ်ကောင်းချွဲမိလေးကိုယူကြတယ်နော်နိုင်ငံတနိုင်ငံရဲ့နော်စနစ်နဲ့နောက်တနိုင်ငံနဲ့စနစ်တော့မတူကြဘူးပေါ့နော်ဆရာတို့ပညာသွားတင်ခဲ့ဘူးတဲ့အင်္ဂလန်မှာသလို့ရှိရင်သူက3နှစ်ကိုတစ်ကြိမ်ယူတယ်အမေရိကန်လိုနိုင်ငံမျိုးကြတော့တစ်နှစ်ကိုတစ်ကြိမ်သူကမမှန်ယူွားပြီးတော့သူကနော်အဲ့ဒီဟာလေးကိုချွဲမိလေးယူလေးရှိတယ်နော်ယူတဲ့အဓိပ္ပာယ်ကဘာလဲသလို့ရှိရင်တိမ်ကောင်းကင်ဆာသည်နော်တခါတည်းတန်းပြီးတော့ကင်ဆာဖြစ်ကိုရောက်သွားတာမဟုတ်ဘူးနော်တိမ်ကောင်းမှာရှိတဲ့အချွဲမီးလေးတွေမှာနော်သူကစစ်ဆေးလို့ရှိရင်သူကအဆင့်လေးတွေရှိတယ်တိမ်ကောင်းကင်ဆာအကျိုးအဆင့်နံပါတ်1နော်အကျိုးအဆင့်နံပါတ်2အကျိုးအဆင့်နံပါတ်3နော်အဲ့လိုမျိုးတဖြည်းဖြည်းချင်းဖြည်းဖြည်းချင်းဆဲလေးတွေပြောင်းလဲသွားပြီးတော့မနောဆုံးကင်ဆာဖြစ်ကိုရောက်တာအဲ့တော့မင်းလေးတယောက်ကိုအချိန်မမှန်ပေါ့တစ်နှစ်တန်းသေးနော်အဲတချို့နိုင်ငံမှာဆို3နှစ်တန်းသေးအချိန်မမှန်စစ်ဆေးလို့ရှိရင်နော်သူကနော်အဲ့ဒီကုနာလို့အကျိုးအဆင့်လေးတွေရောက်ပြီဆိုရင်အဲ့မှာတန်းတိလာတိပြီဆိုလို့ရှိရင်ဟာဘယ်နေရာမှာဖြစ်တာလဲဆိုရအောင်လိုက်ရှာပြီးအဲ့နေရာကိုဈေးကုမယ်ဆိုလို့ရှိရင်သူကတိမ်ကောင်းကင်ဆာမဖြစ်အောင်ကာကွယ်တာပေါ့ကွယ်เนาะမဖြစ်ခင်ကြိုပြီးတော့အဲ့နေရာကိုကုလိုက်တဲ့အခါကျတော့တိမ်ကောင်းကင်ဆာဖြစ်တဲ့အထိမရောက်တော့ဘူးเนาะအဲ့တော့ဆရာတို့နိုင်ငံမှာတော့เนาะပြဿနာပါလေဆိုတော့အဲ့ဒီတိမ်ကောင်းချွေမီးကိုเนาะနိုင်ငံတော်ကနေပြီးတော့အချိန်မမှန်เนาะအားလုံးကိုစစ်ဆေးပေးတဲ့စနစ်မျိုးမထူထောင်နိုင်သေးဘူးเนาะဒါတကယ်ကိုကျမ်းမာရေးစနစ်เนาะတကယ်ကိုပြည်စုံမှငွေကြီးနဲ့ချမ်းသာမှလုံနေတဲ့နေရာကိုကွနော်အဲချမ်းသာတဲ့နိုင်ငံကြီးတွေမှာတော့လုံနေတာပေါ့ဆရာတို့နိုင်ငံမှာကြတော့နော်ကိုတူကိုထအာဆရာဝန်နေနော်အဲဒါလေးစေးယုံနေရနေပြီးတော့ကို့အစီအစဉ်တဲ့ကိုလုတ်ကြတာပေါ့နော်အဲ့တော့အဲ့လိုမျိုးမမှန်လေးစစ်ဆေးနိုင်မယ်ဆိုလို့ရှိရင်တော့ခုနလိုပေါ့တိမ်ကောင်းကင်ဆာကိုကာကွယ်နည်းတစ်ခုပဲဖြစ်တယ်အဲ့တော့ဆရာကပြောသလိုပါပဲနော်ကိုကနော်အဲစပြီးတော့ရွေရောက်လာပြီးနော်အဲလိန်ဆက်ဆံပြီးပေါ့ကွပြောမယ်ဆိုလို့ရှိရင်နော်အဲ့ဒီရွေရောက်တဲ့အချိန်အစားပြီးတော့ဖြစ်နိုင်လို့ရှိရင်နော်အနည်းဆုံး3နှစ်တခါတော့မှန်မှန်စစ်တဲ့နယ်နော်စစ်ပြီးတော့ထွက်လာတဲ့အဖြေပေါ်မူတည်တာပေါ့တခါတည်းတိမ်ကောင်းကရောင်နေတယ်လို့နော်တခါကျရင်တည်းမှာဟာမတင်ကားစရာတွေ့တယ်ဆိုရင်တော့နော်6လတစ်နှစ်နေတခါပြန်စစ်ရတာရှိတယ်အဲ့မှမှမတင်ကားမတင်ကားသလိုပေါ့အဲ့နေရာကိုစီကုတ္တမှုခံယူဖို့လိုတယ်အဲ့တော့တမီးနေနဲ့နော်အဲအနည်းဆုံးကတော့3နှစ်တခါစစ်တဲ့နယ်နော်အဲတွေ့တဲ့နော်ယောဂချိနေပေါ်မူတည်ပြီးတော့မှနော်ဘယ်အချိန်ညိုင်ပြန်ဆေးရမယ်ဆိုတာကိုတော့နော်တက်ဆိုင်ရဆရာဝန်ကနေပြီးတော့ကိုယ်ကိုပြန်ချင်းဆိုမှဖြစ်ပါတယ်လို့ဖြစ်ကြလို့ပါဆေးကြည့်စုတင်ပါတယ်ဆရာကြီးခင်ဗျအဲအခုမင်းမေမေကောကတော့ဆရာကြီးခင်ဗျဒီပေါ့ဆရာကြီးပြောတဲ့အခါမှာတအိမ်ကောင်းကင်ဆာကြောင့်နဲ့ပတ်သက်ပြီးတော့လည်းကျွန်တော်တခုလေးမေးချင်ပါတယ်ခင်ဗျကျွန်တော်တို့ဒီအပြင်မှာနေလီမှာသွားတဲ့ခါကျရင်နေရလူတွေကဘလိုလေးမေးတဲ့လက်ခါကျတော့ရာသီသွေးဆုံးသွားပြီပေါ့ဆရာကြီးရဲ့အမျိုးသမီးကြီးအသက်သွေးဆုံးသွားပြီသွေးဆုံးသွားတဲ့အခါမှာအသက်50ကျော်60ကျော်သွေးဆုံးပြီးတဲ့အခါမှာအသွေးဆုံးပြီး9နှစ်လောက်ကြာမှသွေးတစ်ခါပြန်လာတယ်ပေါ့ဆရာကြီးရာသီသွေးလိုမျိုးတစ်ခါပြန်လာတယ်အဲ့ဒါကိုသူတို့ကဘာလဲဆို
ော့ဒါဂုံယူစရာပဲဝမ်းသာစရာပဲသူတို့အတွက်ဒီယာတီပြန်လာတယ်ဆိုပြီးတော့ကျွန်တော်ကိုအဲ့မျိုးလေးခဏခဏမေးပါတယ်ဆရာကြီးခင်ဗျဒီလိုမျိုးပေါ့အသွေးဆုံးသွားပြီးမှယာတီလာတာကိုသူတို့အတွက်ကဒါဂုံယူစရာလိုဝမ်းသာစရာလိုဖြစ်နေပြီးတော့ဟိုမီဒီယာပေါ်ဆာနေတာလားကျွန်တော်တို့ဒီကြားသိရပါတယ်ဆရာကြီးခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုသွေးဆုံးသွားတဲ့မိန်းမတစ်ယောက်ဒီယာတီရောထက်လာနိုင်ပါလားတကယ်လို့များသွေးဆုံးပြီးတော့မှယာတီတစ်ခုခုမျိုးဟိုလာတယ်ဆိုရင်ရောဘာလီများဆစ်ဖြစ်နိုင်ပါလဲဆရာကြီးခင်ဗျအဲဒီမိကုမေးတယ်တိတ်ကျေးဇူးတင်တယ်နော်ဘာကြောင့်လဲဆိုတော့နော်ဆရာတို့လည်းမကြမကြချုံရတယ်နော်ဟာဆရာတို့ခြေရုံမှာဆိုလို့ရှိရင်နော်အဲ့လိုမျိုးလူနာတွေကိုခဏခဏတွေ့ရတယ်ထူးထူးတော့ဒီနေဘက်တွေကနော်တခါကျရင်ရန်ကုန်မှာတော့မှအဲ့လိုမျိုးနော်နော်အဲ့လိုယောဂမျိုးနဲ့လာတာတွေ့ရတယ်တွေ့ဆုံးသွားပြီးပြီကွယ်တနေ့နေ့နေ့ကြာပြီအဲ့ဒီအချိန်မှာသူကတွေးပြန်လဲစင်းလာရော तू အမေသူကသူငဲမှုပြန်တယ်လို့အောင်းမေးတယ်။ရာတိပြန်လာတယ်ဆိုပြီးတော့ဝင့်တာတယ်။ဟိုရင်တော့အောင်းနေတယ်တွေးပုတ်တွေခုမှပဲထွက်သွားတယ်ပေါ့။အဲ့ဒါလေစေးုံစေးကပြဖို့လဲလုံးဝစိတ်ကူးမရှိဘူး။ तू ကပျော်နေတာ哦။နောက်တော့မှအဲ့ဒီလူနာနော်တွေးစင်းစင်းနေတာဒီခါတွေးတွေတလဟောစင်းပြီးတတိလစ်သွားတော့မှစေးုံရောက်လာ။ရောက်လာတဲ့ခါကျတော့ဟာစမ်းတက်ကြည့်လိုက်တော့တိမ်ကောင်းကင်ဆာနော်ဟာအဆင့်မြင့်နေတာယူတတွေ့ရတယ်။ဘာလို့သူတွေးပြန်စင်းတာ6လလောက်ရှိပြီအဲ့ဒါဘယ်မှလည်းမပြဘူးအဲ့တော့နော်တွေးဆုံးသွားပြီတဲ့မျိုးသမီးတယောက်ကယာတိပြန်ပေါ်ရိုးထုံးစံမရှိဘူးနော်တွေးဆုံးပြီးမှတွေးပြန်စင်းရင်တော့ဒါဟာရန်ကိုရေးကြည့်တယ်နော်ရန်ရေးကြည့်တယ်ဘာကြောင့်လဲဆိုတော့နော်တွေးဆုံးပြီးသွားတဲ့နော်မျိုးသမီးတယောက်ဟာနော်အဲ့ဒီမွေးလမ်းကြောင်းကနေတွေးတွေပြန်စင်းလာပြီဆိုလို့ရှိရင်ထိတ်ဆုံးသွားထားပြီဆရာတို့စဉ်းစားတာကင်ဆာပဲနော်အဲ့ကင်ဆာမှာတိမ်ကောင်းကင်ဆာနော်တိမ်ကိုတဲ့ကင်ဆာတွေဟာနော်အဲတွေးဆုံးပြီးတဲ့မျိုးသမီးတွေမှာနော်အဖြစ်များတယ်နော်သူတို့တွေကဘလို့လက္ခဏာနဲ့ပြလဲဆိုအလိုတွေးဆုံးပြီးမှတွေးတွေပြန်ဆင်းတဲ့လက္ခဏာနဲ့ပြတယ်နော်တိမ်ကောင်းကင်ဆာဆိုလို့ရှိရင်ကွယ်တွေးမဆင်းခင်မှာတွေအဖြူအပုတ်တွေဆင်းတယ်နော်အဲ့အဖြူပုတ်မှာတွေးစားလေးပါမင်းအနံ့လေးဟာတခါလေတိတာတယ်အဲ့လူနာစီကန်းနေဝင်လာရင်အဲ့အနံ့ရတယ်နော်ဆရာတို့တွေကနှာခေါင်းကရင်နေပြီနော်သူကပုတ်စော်နော်ပုတ်အဲအနံ့တစ်ခုရတယ်ဆိုဟာအဲ့ဒါတိမ်ကောင်းကင်ဆာဖြစ်နေတယ်နော်ဒါကြောင့်မလို့နော်အဲမျိုးပြီးတယောက်ဒီတွေးဆုံးပြီးတော့မှနော်တွေးတွေပြန်ဆင်းပြီဆိုလို့ရှိရင်လုံးဝမပေါ့ပါနဲ့နော်တွေးမဆုံးခင်မှာလည်းအဲ့လိုပုံမမှန်တွေးဆင်းရင်မပေါ့ပါနဲ့နော်ဘာကြောင့်လဲဆိုတော့တွေးမဆုံးသေးပင်နဲ့လည်းနော်ဒါတိမ်ကောင်းကင်ဆာကဖြစ်နေတာပဲအခုမျိုးသမီးတွေကနော်စာအုပ်တွေမှာတော့ဟာအသက်40 50တော့မှဖြစ်တယ်လို့ပြောပေမဲ့နော်ဆေးဆီးုံဈေးကန်းတွေမှာအသက်30လောက်နဲ့လေနော်ဟာဖြစ်နေပြီငငယ်လေးတွေမှာဖြစ်နေပြီအဲ့တော့မြို့ပြီးတယောက်ဒီယာစီလာမဲ့အချိန်မဟုတ်ဘဲနဲ့ပုံမမှန်တွေးဆင်းတယ်နော်သူပြည့်နော်လင်ရောက်ကြနေအတူတူနေတဲ့အခါမှာနော်လင်မယားလိုတူတူနေတဲ့အခါမှာတွေးဆင်းတဲ့အခါနော်နောက်ပြီးလို့ရှိရင်နော်ယာစီဂျိန်မဟုတ်ဘဲနဲ့တွေးတွေပုံမမှန်ဆင်းတဲ့အခါနော်ဆင်းနေနော်အဖြူမှာအပုတ်စော်နံနေနော်ခါတွေးစားတွေပါလာတဲ့ခါကျရင်လုံးဝမပေါ့ပဲနဲ့ဤဆက်ရနော်ဟာကျွမ်းကျင်နဲ့နော်ဟာဆေးုံဆေးကန်းတွေမှာပြပြီးတော့နော်ဒီတိမ်ကောင်းကင်ဆာများဖြစ်နေမလားဆိုတဲ့တန်တရားနဲ့ပေါ့နော်ခါလေနော်အမြန်ဆုံးပြတ်တပြီးတော့ဆေးကုတမှုခံယူဖို့လိုပါတယ်နော်အထူးသဖြင့်တွေးဆုံးပြီးမှတွေးပြန်ဆင်းရင်တော့လုံးဝမပေါ့ပါနဲ့လို့နော်ဆရာဒီနေရာနေပြီးတော့လေးလေးနက်နက်နော်အကြံပေးလိုပါဟုတ်ကဲ့ဆရာကြီးမြတ်ကျေးဇူးတင်ပါတယ်ဆရာကြီးမြတ်ဆရာကြီးမြတ်အခုလေကျွန်တော်တို့ Facebook Live လုပ်နေတာကလေတနာရီကျော်နေပြီဆိုတဲ့ခါကျတော့မိခေါ်လေးကလည်းအများကြီးဖြစ်နေပါတယ်ဆရာကြီးမြတ်ကျွန်တော်လေအချိန်ငတ်ခွေ့တဲ့အနေနဲ့ကျွန်တော်နောက်ထပ်မိခေါ်၃ခုလောက်ကိုကျွန်တော်မိခွေ့ပြပါဆရာကြီးခင်ဗျမိပါအမလေးကျွန်တော်ဘလောက်မိမိရတယ်ခင်ဗျအခုမိမိမိခေါ်ကတော့ကျွန်တော်တို့ဒီ Z Fan Lady Facebook Page ကနေမိထားတာပါခင်ဗျအာ Jason ဆိုတဲ့အကောင့်ကနေမိထားပါတယ်သူကဘာပြောလဲဆိုတော့ပထမဆုံးကိုဆောင်တဲ့အချိန်မှာကလေးမွေးဖို့ကတော့ရိုးရိုးမွေးဖို့စီစဉ်ထားပေမဲ့လည်းပဲရီမွာကအနောက်ဖြစ်သွားတဲ့အတွက်ကြောင့်ခွဲပြီးတော့ emergency ခွဲဝင်လိုက်ရတဲ့အတွက်ကြောင့်ဒုတိယကိုဝန်တာဆောင်မယ်ဆိုရင်ရောသူရိုးရိုးမွေးလို့ရပါလားလို့မိထားပါတယ်ဆရာကြီးခင်ဗျ။အော်ဟုတ်ပြီနော်ဘိုက်ကတစ်ခါခွဲလိုက်ရတယ်နော်သူကအရေးပေါ်အခြေအနေဖြစ်သွားပြီးတော့ခွဲလိုက်ရတာ။အိုးအဲ့တော့ကွယ်ကျောက်တွေကလေနော်ဘိုက်တစ်ခါခွဲပြီးတိုင်းနောက်တစ်ခါလည်းတေချာဘောက်ခွဲရမယ်လို့နော်ပုံတေကားချက်ပြောလို့မရပါဘူးနော်တခုပဲပေါ့ဆရာတို့ကဘာကြောင့်ခွဲလဲဆိုတာတော့မေးလေရှိတယ်နော်ဘာကြောင့်လဲဆိုတော့တစ်ခါလေကြလို့ရှိရင်ဟာရိုးရိုးမွေးဖို့ကြိုးစားတယ်ကွယ်ကြိုးစားပြီးတော့မှဘလို့မှမွေးလို့မရဘူးနော်တစ်ခါလေကြာကြီးဖြစ်နေတယ်နော်မွေးလမ်းကြောင်းကတစ်ခါလေအေးစင်းမလာဘူးအဲ့တော့အဲ့ဒါကိုနော်ဒဲ့ပြောမယ်ဆိုလို့ရှိရင်ခလေးဒီနော်ဒီအဲဒီမွေးလမ်းကြောင်းเนาะဒီအယိုးကွင်းเนี่ยနေပြီးတော့သူထွက်လို့မရဘူးကျင်းနေတော့ကွယ်အယိုးကွင်းကကျင်းနေတော့
ဒီကလေးလုံးဝထွက်လို့မရလို့ခွဲလိုက်ရတယ်ဆိုတော့မိခင်မျိုးဆိုလို့ရှိရင်တော့နောက်တစ်ခါကျရင်လေဒီရိုးကိုရန်ကျင်းနေမှာပဲเนาะကျင်းနေမယ်ဆိုတော့သူ့အောက်ကနေပြီးတော့ပေးမွေးမယ်ဆိုလို့ရှိရင်ဒီတိမ်ညာကွဲထွက်နိုင်တဲ့အန္တရာယ်အရင်ကြီးမားတယ်เนาะအဲ့လိုလူနာမျိုးဆိုဆရာတို့ကတခါရေးပေးလိုက်တာနောက်တစ်ခါကျရင်တေချာပေါက်ခွဲရမယ်เนาะဘာကြောင့်လဲဆိုအယိုးကျင်းနေတာဟုတ်เนาะအယိုးကွင်းကျင်းလို့ဆိုလို့ရှိရင်နောက်တစ်ခါကျရင်တေချာပေါက်ခွဲကိုခွဲမွေးရမယ်လုံးဝเนาะအောက်ကမမွေးရဘူးဆိုပြီးတိတိချာချာကိုမှားလိုက်တယ်အဲဒါမဲ့ခုနကတော့เนาะအဲလူနာကြတော့သူကအေးမွားနောက်လို့သာခွဲလိုက်ရတာဟုတ်အဲ့တော့နောက်ကိုဝင်ကြလို့ရှင်တေချာဖောက်ခွဲရမယ်လို့မပြောနိုင်တော့ဘူးเนาะအဲ့ခါကျရင်တော့တေချာအပ်ဖို့တော့လိုတယ်ပိုက်ကိုလीနောက်ပြီးတော့အိမ်မှာလုံးဝမွေးလို့မရဘူးဘာကြောင့်လဲဆိုတော့ဒီเนาะခွဲထားတဲ့တဲ့အိမ်เนาะခွဲချောင်းရှိတဲ့အတွက်ကြောင့်မလို့သူကဘိုက်နာတဲ့ချိန်ကျရင်အချိန်မီတော့ပေါက်ထွက်သွားနိုင်တယ်အစ်မသိလုံးဝအိမ်မှာမမွေးရဘူးเนาะအဲ့ဒီခါလေးတက်ကြွနားလေတဲ့เนาะဈေးယုံကြီးတွေမှာတေချာအပ်ဖို့လိုတယ်အပ်ပြီးတဲ့ခါကျရင်စောင့်ကြည့်ရတာပါလीစောင့်ကြည့်ပြီးတော့ဘာမှနော်ကြီးကျယ်ပြဿနာမရှိဘူးနော်ဟာနော်ကလေးရဲ့အနေထားလည်းကောင်းတယ်အရင်အကြီးမဟုတ်ဘူးနော်အဲတွေးတူတာတွေခုနလိုပေါ့ကိုဝင်စိတ်တက်တာလည်းမရှိဘူးနော်အချင်းအနေထားလည်းကောင်းတယ်အစပြေပေါ့အချင်းကြီးရှိမှပြိနေတော့မရဘူးတကြပေါ့ခွဲရအဲ့တော့အနေထားလည်းကောင်းတယ်ကလေးရဲ့အနေထားလည်းပုံမှန်လေးပဲနော်အဲမိခင်ကလည်းခွဲရိုးရိုးမွေးကျင်တဲ့ဆန္ဒရှိတယ်ဆိုလို့ရှိရင်ဟာရိုးရိုးမွေးဖို့ရွေးချယ်လို့ရပါတယ်နော်တခုပဲပေါ့နော်ကိုအိမ်မှာပဲကိုမွေးလို့မရဘူးစီးယုံတော့မှနည်းနည်းเนาะအဲအေးတေချာကိုစောင့်ကြည့်ပြီးတော့เนาะအစင်မသိလို့ချင်းချက်ချင်းခွဲမွေးနိုင်တဲ့စီးယုံမျိုးမှမွေးရတယ်ဘာကြောင့်လဲဆိုတော့ဆရာတို့ကဒါအရင်တစ်ခါဘိုက်ခွဲထားတဲ့ဒဏ်ရာရှိတဲ့အတွက်ကြောင့်မလို့သူကဘိုက်နာတဲ့ချိန်ကျရင်အန္တရာယ်ရှိတာတော့အမှန်ပဲအဲ့တော့တေချာဘေးကနေတော့ဘိုက်နာတဲ့ချိန်မှာစောင့်ကြည့်ဖို့လိုတယ်เนาะစောင့်ကြည့်ပြီးတော့ဒီเนาะသူကသူဟာเนาะတင်ကလည်းကောင်းကောင်းပွင့်သွားမယ်ကလေးကလည်းကောင်းကောင်းဆင်းသွားမယ်ရိုးရိုးเนาะချောချောမွေ့မွေ့နိုင်တယ်ဆိုအေးစေးမွေးလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့เนาะကျေတို့ကဟာเนาะမွေးတာကြာလာတာနောက်တစ်ခါကျရင်ဒီဟိုခွဲထားတဲ့เนาะဒီတဲ့အိမ်မှာရှိတဲ့ဒဏ်ရာလေကွဲကျင်တဲ့လက္ခဏာမျိုးပေါ့အထူးပြီးအရင်နာလာတာတို့ဟာတွေးတွေပုံမှန်ဆင်းတာတို့เนาะကလေးကအသက်ရှူဟောပေါ့နှလုံးခုန်တယ်မမှန်တာတို့ဆိုရင်တော့မြန်မြန်ခွဲစိတ်ပြီးတော့မွေးဖို့လိုတယ်เนาะအဲ့တော့အေးကျောဆရာရဲ့အဖေကတော့เนาะတေချာပေါက်ခွဲမွေးရမယ်ဆိုတာမျိုးမဟုတ်ဘူးရိုးရိုးမွေးမယ်ဆိုလည်းရွေးချယ်လို့ရတယ်တို့တော့အိမ်မှာမွေးလို့မရဘူးဆေးရုံတော့မှတကယ်ကိုเนาะဆေးရုံကြီးကြီးပေါ့เนาะတေချာကိုစောင့်ကြည့်ပြီးတော့မွေးပေးနိုင်တဲ့ဆရာဝန်ကြီးတွေရှိရမယ်เนาะအရေးပေါ်ပြဿနာတစ်ခုကြုံလာရင်ချက်ချင်းတည်ပြီးတော့အမြန်ခွဲမွေးနိုင်တဲ့เนาะအဲအဆင့်တန်းရှိတဲ့ဆေးရုံမျိုးမှာတေချာเนาะစောင့်ကြည့်ပြီးတော့เนาะစနေတကျမွေးဖွားမယ်ဆိုရင်ရိုးရိုးမွေးလို့ရပါတယ်လို့ဖြစ်ကြလို့ပါအဲ့ဒီကျူးတင်မာတဲ့ဆရာကြီးခင်ဗျာအခုမင်းမဲမေကောကတော့တော်တော်ကြီးကိုစိတ်ဝင်စားဖို့ကောင်းပါလေဒီ Facebook ပိုင်ရှင် Nin Theory ဆိုတဲ့အကောင့်ကနေမိထားပါတယ်ဆရာကြီးခင်ဗျာအသက်40ကျော်ရှိပါပြီသူကတော့အိမ်နဲ့အိမ်နဲ့တာဥအေကိုထုတ်ထားပါတယ်ထုတ်ထားတာတော့တလရှိပါပြီခင်ဗျာခုလက်ရှိတော့ဆရာကြီးပေးထားတဲ့ဟော်မုန်းဆေးလေးကိုတောက်နေပါတယ်အဓိကသူသိချင်တဲ့မေကောကတော့အိမ်ရှိတဲ့လူကအမျိုးသမီးဟာပေါ့နော်အိမ်ထောင်ကြီးတာယာမှုမရှိဘူးလို့ဆိုတာဟုတ်ပါသလားလေအဲ့တော့အဲ့မျိုးတအိမ်ထုတ်ထားတဲ့အမျိုးသမီးတယောက်အတွက်ဘလိုမျိုးလက်ချက်ခံတွေကိုဘလိုအချိန်မှာပြန်ပြီးတော့လုပ်လို့ရမလဲအစားအသောက်အနေထိုင်လေးတွေကိုလည်းဖြေချပေးပါအဓိကကတော့အိမ်ထောင်ကြီးတာယာမှုမရှိဘူးဆိုတဲ့သူ့ရဲ့ဒီလိုမျိုးဒီမိကောလေးကိုဒေရှားလေးမိထားပါတယ်ဆရာကြီးခင်ဗျအဲဒီမိကုံးလေးကိုမေးတာကျေးဇူးတင်တယ်။ဘာကြောင့်လဲဆိုတော့ဆရာတို့စီကိုနော်ယောဂါတွေရောက်ရှိလာတယ်။ညတော့လာပြီးတော့တိတ်အိမ်ထုတ်ရမေးဆိုဘင်္ဂလီတွေကအရန်ကြောက်တယ်အထူးသဖြင့်လေအိမ်နောက်ရှင်မျိုးသမီးတွေကနော်ဘာလို့ကြောက်တယ်ဘာလို့စိတ်ပူလဲဆိုတော့နော်သူတို့ဟာအကြောင်းတစ်ခုကြောင့်မလို့သူတို့ရဲ့တိတ်ကိုနော်အဲဖယ်ရှားလိုက်ရပြီဆိုလို့ရှိရင်သူတို့မှာအိမ်တော်ကြီးပြဿနာနဲ့ရင်ဆိုင်ရမယ်နော်ရိုးရိုးနဲ့ရှင်းရှင်းနဲ့เนาะပြောရမယ်ဆိုရင်เนาะဟာသူ့ယောက်ျားကိုသူစိတ်မချတော့ဘူးเนาะဘာလို့သူ့မှာတိတ်အိမ်မရှိတော့တဲ့ခါကျတော့တိတ်အိမ်မရှိတဲ့မိန်းမတယောက်ကိုသူကเนาะဆက်ပြီးတော့ပေါင်းကျင်มาတော့မလားနောက်ထပ်အပြော်အဖော်တွေများရှာမလားဆိုပြီးတော့စိတ်ပူပန်မှုတွေအများများတယ်เนาะများတဲ့ခါကျတော့သူတို့တွေကเนาะအာဘာတွေကိုတောင်းဆိုကြလဲဆိုတခါကျရင်တိတ်အိမ်ကောင်းလေးကိုခြံထားပေးပါဆိုပြီးတော့တောင်းဆိုကြတယ်เนาะတိတ်အိမ်ကောင်းလေးကြံနေလို့ရှိရင်ဟာဒါအိမ်တော်ကြီးပြဿနာမဖြစ်တော့ဘူးလို့သူတို့ထင်တယ်အဲအဲ့တော့တေးကိုလည်းဖြစ်နိုင်မထုတ်ချင်ဘူးထုတ်လိုက်ရင်ဟာတို့အိမ်တော်ကြီးတွေမှာပြိုကွဲသွားမှာကြောက်တယ်ပေါ့နော်ဆက်ပြေတာမျိုးတွေကိုတို့ကကြောက်တာ哦နော်အဲ့ခါကျတော့ဆရာတို့တွေကအော်မှန်မှန်ကန်ကန်သိဖို့လိုပါတယ်ဒီကိစ္စရင်းနဲ့ပတ်သက်လာရင်နော်အဲ့တော့
ပထမဆုံးနဲ့အရေးကြီးဆုံးเนาะထိတ်ဆုံးထားပြီးတော့ပြောရမယ်ချက်တစ်ခုရှိပါတယ်အဲ့ဒါပါလဲဆိုရင်เนาะအိမ်တော်ကြီးတာယာဖို့เนาะအိမ်တော်နဲ့အတူတူနေတဲ့အခါမှာเนาะနှစ်ဦးနှစ်ဖက်ကျင့်တတ်ဖို့တဲ့အိမ်ဟာเนาะဘာမှတာဝန်เนาะမရှိပါဘူးတဲ့အိမ်ရှိခြင်းမရှိခြင်းဟာเนาะဒီနှစ်ဦးနှစ်ဖက်အမျိုးသမီးဘက်ကောအမျိုးသားဘက်မှာရောဒီတဲ့အိမ်ရှိရင်ပိုကောင်းနေဆိုတော့ဘာတစ်ခုမှမရှိပါဘူးเนาะဒီတဲ့အိမ်လေးရှိမှသာလေဟာเนาะအိမ်တော်ကြီးเนาะအာစီးတင်ရမယ်ဆိုတော့အယူဆရတယ်လုံးဝမှားပြင်းပါတယ်နော်သွားတော့ဒီတဲ့အိမ်ဟာနော်ယာစီလာဖို့နဲ့နော်ခလေးမွေးဖို့ပဲတော့ဝင်တာဖြစ်တယ်ဒီတဲ့အိမ်ရှိလို့အမျိုးသားမှလည်းပိုမကောင်းဘူးအမျိုးသမီးမှလည်းပိုမကောင်းဘူးနော်တချို့ကလေတဲ့အိမ်ကောင်းကလေးကိုချက်နှားနေတယ်တဲ့အိမ်ကောင်းကလေးရှိလို့ရှိရင်ဟာတော့အိမ်တော်ကြီးတာယာမှုရမယ်လို့ထင်တယ်အဲ့ဒါလေနော်တကဘာလုံးမှမျိုးစုံသူတို့တွေကနော်အဲအငင်းခုန်နေဖြစ်ပြီးတဲ့အခါမှာနော်သူ့တည်တနာမျိုးစုံလုတ်ပြီးသွားပါပြီနော်လုတ်ပြီးတဲ့အခါကျတော့ဒီတဲ့အိမ်ကောင်းရှိခြင်းမရှိခြင်းကလည်းတဲ့အိမ်တော်ကြီးတာယာဖို့အတွက်ဘာတခုမှရေးမပါပါဘူးเนาะဆရာတို့နိုင်ငံမှာသလိုရှိရင်ဒီတိန်ကောင်းကိုเนาะခြံထားတဲ့ကိစ္စကိုလုံးဝဆရာတို့เนาะဟိုသဘောမတူဘာကြောင့်လဲဆိုတော့ဆရာတို့နိုင်ငံဒီเนาะဒီတိန်ကောင်းကင်ဆာဖြစ်နှုန်းอ่ะတော်တော်ကိုမြင့်နေနိုင်ငံဖြစ်တယ်เนาะတခြားနိုင်ငံတွေလူမာလို့လဲတော့တိန်ကောင်းကိုပုံမှန်စစ်ဆေးတဲ့စနစ်ကလည်းမရှိတဲ့အခါကျတော့ခြံထားတဲ့တိန်ကောင်းကဘာမှအိမ်တော်ကြီးတာယာမှုမှအာမပေးပဲနဲ့ तू ကဘာဖြစ်နေလဲဆိုရင်အဲ့ကြံငဲတဲ့တိန်ကောင်းမှာကင်ဆာဖြစ်ရင်ဆေးကုရရမ်းခက်တယ်ခွဲစိတ်ဖို့လည်းမလွယ်ဘူးဟာစီးပြရတာလည်းခက်အဲ့တော့ကြမလို့เนาะတိန်ကောင်းလည်းခြံထားတာလုံးဝအတိပ္ပယ်မရှိဘူးအဲ့တော့တကယ်တမ်းတိန်ကိုထုတ်ဖို့เนาะဖြစ်လာပြီဆိုလို့ရှိရင်ဆရာတို့တွေကအော်ထုတ်ပါဘာကြောင့်လဲဆိုတော့ဒီတိန်ကြောင့်မလို့ယောဂဖြစ်နေတယ်ဆိုပြီးဒီတိန်တော်ကြီးတာယာမှုမရှိမှကြောက်လို့ဆိုပြီးတိန်မထုတ်ဘူးဆိုတာဘာမှအတိပ္ပယ်မရှိပါဘူးဆရာတို့ကပုံလေးတော့တိချာဆွဲပြလေးရှိတယ်တိန်ကိုထုတ်လိုက်တယ်သို့တော့အဲ့တိန်နဲ့ကတ်ရက်နေရာလေးရပဲเนาะတိန်ကောင်းနေရာလေးရပဲကတ်ပြီးထုတ်ပြီးတော့အဲ့နေရာလေးကိုတိတိကျကျပြန်ပြီးတော့ပိတ်ချုပ်လိုက်တဲ့အတွက်ကြောင့်မလို့เนาะတိန်နေတိန်ကောင်းနေမရှိပေမဲ့เนาะလင်မယားအတူတူနေတဲ့မွေးလန်းချောင်းရဲ့အရှိသည်လုံးဝအရင်တိုင်းမှာပဲเนาะတူဝါချင်းဘာမှအဲ့လိုเนาะအာမရှိပါဘူးเนาะတခုပဲဆရာတို့ကလေဟိုတိန်ကောင်းကင်ဆာကြောင့်မလို့เนาะအာခွဲစေးရတယ်ခွဲစေးမှုမှာတော့နော်မွေးလန်းချောင်းရဲ့တဝက်ထိကိုဆရာတို့ဖြတ်ထုတ်ရတာဖြစ်တယ်အဲ့ခါကျရင်တော့နည်းနည်းပြဿနာရှိနေတယ်နော်တိန်ကောင်းကင်ဆာကြောင့်ခွဲရတဲ့ခွဲစိတ်မှုအကြီးစားမဟုတ်ဘူးရိုးရိုးတန်းတန်းတိန်ထုတ်တာဆိုရင်ဆရာတို့တွေဒီနော်ဒီမွေးလန်းချောင်းအရှိသည်ငကိုမူလအတိုင်းပဲနော်ဘာမှနော်ပြောင်းလဲမရှိဘူးအဲ့ကြောင့်မလို့အတူတူနေတဲ့နေရာမှာဘာမှနော်ပြဿနာမရှိဘူးနော်တာယာမှုတွေယော့ဝါးဆိုတာလည်းလုံးဝမဟုတ်ပါဘူးလို့တာယာမှုယော့ဝါးတယ်လို့နော်မရှိဘူးဆိုတာတိန်မရှိလို့မဟုတ်ဘူးအဲ့ဒီနော်မိသားစုအဲ့ဒီနေမယာအဲ့ဒီအိမ်တော်တဲ့တွေရဲ့စိတ်ထဲမှာရှိတဲ့ကြောက်ရွံ့ဆိုးရိမ်မှုကြောင့်သာဖြစ်တယ်နော်ဘာကြောက်လို့ဆိုဥပဒဏ်ကြောင့်ဥပဒ်ဖြစ်တယ်ဆိုတော့အဲ့ဒါပဲယောက်ျားကလည်းသူ့မိမမှာဟာတိမ်မရှိတော့ဘူးဆိုရင်ဟာဟာလာရင်လည်းဖြစ်သွားမယ်နော်အမကောင်းတော့ဘူးလို့သူတို့စိတ်ထဲမှာသူကဆွဲမှတ်ထားတာမျိုးရှိတယ်မိမကလည်းဟာငါမတိမ်မရှိတော့ဘူးဆိုရင်နော်ယောက်ျားကသူ့ကိုပြစ်သွားမှာပဲဆိုပြီးအဲ့လိုတွေစိတ်ပူပန်မှုတွေကြောင့်မို့လို့ကိုဒီပြဿနာကြီးဖြစ်တာတကယ်တမ်းကျတော့နော်မွေးလန်းကြောင်းရဲ့เนาะအတူရှည်ရလဲအပြောင်းလဲမရှိဘူးเนาะအဲ့တော့တိန်တစ်ခုတည်းထုတ်တယ်ဆိုလို့ရှိရင်ဟော်မုန်းတွေကလည်းဆက်ထွက်နေတဲ့အတွက်ကြောင့်မို့လို့เนาะအဲ့နေမယားတူနေတဲ့စိတ်ဆန္ဒတွေမှာလည်းဘာမှအပြောင်းလဲမရှိဘူးတစ်ခုပဲပေါ့ဆရာတို့ကလေတာဥအိမ်တွေကိုထုတ်လိုက်ပြီဆိုရင်เนาะအဲ့တာဥဝင်ကနေမိမဟော်မုန်းတွေမထွက်တော့ဘူးမထွက်တော့ဘူးဆိုလို့ရှိရင်เนาะသူကဘာဖြစ်တယ်လဲဆိုရင်တွေးစုံတဲ့လက္ခဏာဖြစ်တတ်တယ်မိမကိုတွေက၆တွေ့လာတာဖြစ်တတ်တယ်အဲ့ခါမျိုးကြရင်တော့เนาะအဲအိမ်တော်ကြီးပြဿနာကြီးမဖြစ်အောင်ဆရာတို့တွေကเนาะအဲတူတူနေတဲ့ခါမှာဂျဲတွေတုံးဖို့တွေနောက်ပြီးရှင်ဟော်မုန်းတွေပေါ့เนาะဟော်မုန်းတွေလင်းကြီးလည်းရှိတယ်เนาะတောက်ဆေးလည်းရှိတယ်အဲ့ဒါတွေလိုအပ်တယ်လို့ပြန်ပြီးတော့ပေးလေးရှိပါတယ်လို့เนาะဒါကြောင့်မလို့เนาะပွင့်ပွင့်လင်းလင်းเนาะအာမခွဲစိတ်မဲ့เนาะတာဖတ်မီအထုပ်ဥစ္စာဝင်တိုင်မင်မှာเนาะနောက်ပြီးအကြံဉာဏ်တောင်းမှာเนาะဒီရအတွက်ဘာတွေဆောင်ရမယ်ရှောင်ရမယ်ဆိုတာပွင့်ပွင့်လင်းလင်းเนาะမေးကြပါလို့ဘာကြောင့်လဲဆိုတော့ဆရာတို့နိုင်ငံမှာရှိတဲ့အိမ်တော်ရှင်နေရနော်ရဟန်းကိုရှက်တက်ကြောက်တက်တယ်နော်ဆရာဝန်ယောင်တမျိုးမေးလိုက်ရင်သူ့စိတ်ထဲမှာဟာသူ့ကိုတမျိုးထင်မလားဆိုပြီးတော့ဒီမေးခွန်းတွေကိုမေးလို့မရှိဘူးအဲ့ခါကျတော့ဆရာဝန်ကလေမမေးဘဲနဲ့သူကပြောပြဖို့ကခက်နေတယ်နော်ဒါကြောင့်ဒါမျိုးတွေမေးပါနော်ဆရာအနေနဲ့ဒီလိုနော်အဲဒီ live ကနေပြီးတော့နော်အဲသူပွင့်ပွင့်လင်းလင်းနဲ့အဲ့လိုအားလုံးသိကြည်သိစေခြင်းနဲ့အကြောင်းအရာလေးတွေပေါ့နော်အရှက်ကြောက်တည်ကြောက်မလို့နော်ဆရာဝန်တွေကိုနော်မေးလေးမရှိတဲ့မေးခွန်းတွေကိုဒီနေရာမှာမေးတဲ့အတွက်ကြောင့်မလို့မေးမြန်းနဲ့အဲသမီးကိုလည်းအများကြီးကျေးဇူးတင်ပါတယ်နော်ဒီဖန်ကိုလည်းကျေးဇူးတင်ပါတယ်လို့ဆ
ဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျ။ဆရာကြီးကျွန်တော်တို့ဘောဆရာကြီးရယ်ကျွန်တော်ကတော့အမျိုးသားဆိုတော့ကျွန်တော်ဘဝမှာလည်းယာတီလာဖူးတာလည်းမရှိဘူးဘောဆရာကြီးရယ်။မရှိတဲ့ခါကျတော့တေချာလည်းမသိဘူး။ဒါပေမဲ့ကျွန်တော်တို့ Facebook page မှာ Z Fan Lady Facebook page မှာကျွန်တော်တို့တစ်ခါ post တစ်ခုတင်မှုပါလေခင်ဗျ။အဲ့ဒီ post ကဘာလဲဆိုတော့ဟို main ကလေးလေးပေါ့နော်။ယာတီသွင်းနဲ့ပတ်သက်ပြီးတော့တောင်းစုတစ်ခုသာပြည့်မယ်ဆိုရင်ဘာစုလိုချင်လဲဆိုတော့မိတော့သူတို့ကယာတီလာတဲ့အခါမှာဟိုနာနာမလိုချင်ဘူးယာတီလာတဲ့အခါမှာစိတ်တူစိတ်ဆိုးဒေါသထွက်တာလည်းမလိုချင်ဘူးဆိုပြီးတော့သူတို့ကအဲ့ဒီစုကိုတောင်းကြပါလေဆရာကြီးခင်ဗျ။အာတစ်ချိန်တည်းမှာလည်းဆရာကြီးရဲ့ live လေးဆရာကြီးရဲ့ဟောပြောမှုလေးမှာကျွန်တော်ကြားဘူးတာကတော့ယာတီမလာခင်လူသက်ချင်ပေါ့ဆရာကြီးရဲ့ဆရာကြီးပြောသူတို့ဒေါသတွေထွက်ပြီးတော့လူသက်ချင်လောက်အောင်ထိကိုစိတ်တူစိတ်ဆိုးဖြစ်တဲ့ခါကြတော့ဆရာကြီးခင်ဗျ။ဒီလိုမျိုးပေါ့ယာတီလာခါနီးချိန်မှာပေါ့တို့အဖြစ် emotion ပေါ့ဆရာကြီးရဲ့စိတ်နဲ့ပတ်သက်ပြီးတော့ဒေါသထွက်စိတ်တူစိတ်ဆိုးငိုချင်တို့ဖြစ်ရီချင်တို့ဖြစ်အဲ့ဒီမျိုးဖြစ်နေတဲ့အချိန်မှာမိန်းကလေးတယောက်နေနေဘယ်လိုမျိုးစိတ်နေစိတ်ထားထားပြီးတော့ဘယ်လိုမျိုးနေထိုင်ရမလဲဆိုတာကိုကျွန်တော်တို့ရဲ့ Z Fan Lady Facebook page က fan တွေကိုဆရာကြီးလမ်းညွှန်ပြပါဦးဆရာကြီးခင်ဗျ။မနေမဲเสียใจฮะเจตุตินเนี่ยเนาะบาเจ้าเลยตัวมิงลีดิมาลิเนาะดีลูยาตีเนี่ยปัดตะลาลุษิงเนาะดีลูမျိုးပြัตนายินဆန်ရတဲ့မိန်းကလေးတွေอ่ะတကယ်ဥများတာပဲเนาะနောက်ပြီးတော့ဆရာလေးစာအုပ်လေးတုတ်တောင်ရေးပြီးထုတ်ထားဘူးတယ်ยาตีမလာခင်လူတက်ချင်းเนี่ยเนาะยาตีလာခံနေပြီလို့ရှင်ကွယ်တော့စိတ်ดิกระยอกกระแยดิဖြစ်တယ်เนาะไอ้ฉิงจายสိတ်တူတယ်อโลไม่จักဖြစ်တယ်တခါကျရင်ဘာမဟုတ်တာလေးเนี่ยปอกก้วยတယ်เนาะเนาะအဲ့တော့ဟာไอ้ฉิงจายနော်ဘာပဲဖြစ်ဖြစ်နော်ဖြစ်ချင်အဖြစ်တခါကျအဲ့ချိန်ကျရင်ပေါက်ဖောက်ခွဲပြေးလိုက်ပေါ့ဟာဝင်မလေးဘူးဆိုတော့နော်စိတ်မျိုးတွေကမိန်းကလေးတွေမှာရှိတယ်အဲ့တော့အချင်းအောင်နေတဲ့မှာဒီသွားပြီးတော့သူတည်တနာလုပ်တဲ့အခါကျတော့သူတို့တွေရာသပွင့်မှုတွေကျူးလွန်လာတဲ့အချိန်ကအဲ့ဒီအချိန်ဖြစ်နေတတ်တယ်ပေါ့နော်အဲ့ဒီအချိန်ဒီမှာဆိုချင်ဟာရာသပွင့်မှုဖြစ်မှာတော့စိတ်မပူလောက်အောင်ပေါ့နော်ဘာမှကိုအဲ့ချိန်ကျရင်မမြင်တော့နော်အဲ့ချိန်ကျရင်ဖြစ်သွားတတ်တယ်နော်အဲ့တော့ဒါတွေကနော်စိတ်နေစိတ်ထားအပြောင်းလဲတွေနော်ဟော်မုန်းအပြောင်းလဲတွေနော်ဒါကြီးကြောက်ဖြစ်တာเนาะအဲ့တော့အဲဒီလိုเนาะဖြစ်တဲ့ကိစ္စလေးမှာဆရာတို့တွေကလေအဲဆရာတို့เนาะစီးပညာရဆိုလို့ရှိရင်ဆရာတို့က KAP ဆိုတဲ့เนาะစကားလေးနဲ့เนาะဆရာပြောပြလိုပါတယ်เนาะ K ဆိုတာဘာလဲဆိုတော့ knowledge လို့ခေါ်တာเนาะအဲ့တော့ဒီလိုပြဿနာတစ်ခုရင်ဆိုင်ဖို့ဆိုနံပါတ်1ကကျမ်းမာရေးတိပညာဘဟုတုတ္တပေါ့เนาะ knowledge လို့ခေါ်တယ်เนาะအဲ့ဒါနဲ့ပြည့်စုံရမယ်နောက်တစ်ခုကတော့ဘာလဲဆိုတော့ A ဆိုတာ attitude ပေါ့เนาะ attitude ဆိုတာကြတော့အဲ့ဒီနော်ဖြစ်ရပေါ်မှာထားတဲ့စိတ်ထားသဘောထားပေါ့နော်အဲ့ဒီအချိန်မှာအဲ့ဒီအချိန်မှာနော်ဘယ်လိုစိတ်ထားသဘောထားနဲ့ဒါကိုရင်ဆိုင်မလဲနော်နောက်ဘယ်လိုချင်းကျမ်းမာရေးဘုဟုတုတ္တဘယ်လိုထားမလဲရှိရမလဲနောက်ဆုံးတစ်ခုကတော့ practice ပေါ့နော် practice ဆိုတာကြောင့်တကယ်လက်တွေ့ဘဝမှာနော်အဲ့ဒီအချိန်နဲ့ကြုံလာရင်ဘာတွေလုပ်ရမလဲဘာတွေမလုပ်ရဘူးလဲနော်အဲ့ဒါလေးနဲ့ပြောပြလို့ရတယ်နော်ပထမဆုံးနဲ့အရေးကြီးဆုံးကတော့နော် attitude ပေါ့နော် attitude ဆိုတာဘာလဲဆိုတော့နော်ဒီยาดีลาเลยဆိုတဲ့ကိစ္စလေးဟာเนาะတကယ်တမ်းကျတော့ဒါယောဂလည်းမဟုတ်ဘူးเนาะအထူးဖြစ်ဆရာတို့နိုင်ငံမှာဆိုလို့ရှိရင်ကွယ်သူကမိမသားတွေကိုလीဟိုးယင်းနေရနေပြီးတော့အဲ့လိုပေါ့ဟာဘဝမှာမိမဖြစ်ရတာမကောင်းဘူးတော့เนาะဟာအညစ်အကြေးတွေဆင်းနေဟာမိမဖြစ်ရတာမမြတ်ဘူးเนาะတလောက်တစ်ခါတစ်ခါတည်းအညစ်အကြေးတွေဆင်းပြီးတော့เนาะအဲ့ချိန်ကျရင်လူကနေမကောင်းဘူးပေါ့အဲ့ဒါကြောင့်မလို့လीဟိုဟာယောက်ျားဘဝကိုလိုချင်တယ်တော့မိမဘဝကနှိမ့်ကြတယ်အခွေးတီးတော့မမြတ်ဘူးဆိုအဲ့လိုပြီးပောက်ပြရေပေါ့ရှောက်ပြောပြီးတော့ကိုယ့်ရဲ့မိမဘဝကိုနော်အဲ့လိုပေါ့နော်အာစိတ်ညစ်เสียနော်အာစိတ်တက်ကြเสียနော်စိတ်ရှုပ်เสียဖြစ်အောင်သွားလှုပ်လိုက်တာတကယ်တမ်းကျတော့ဒီယာတီလာတွေတဲ့ကိစ္စဘာမှမိမသားတယောက်တည်းနော်စိတ်ညစ်เสียစိတ်ရှုပ်เสียမဟုတ်ဘူးမိမသားတယောက်နော်အပြူပေါ်ဝင်ပြီးနော်အေးယာဒီလာဘီဆိုတာဟာတကယ်မင်္ဂလာရှိတဲ့ကိစ္စပဲเนาะပြောမယ်ဆိုရင် तू ဟာတာကောင်းမိခင်ဖြစ်တော့မယ်ဆိုတဲ့လက္ခဏာပဲเนาะ तू ဟာမျိုးလေးတွေကြွေပြီးဟာယာဒီဒီလာဘီဆို तू ဟာမိခင်ဖြစ်တော့မယ်မိခင်ဖြစ်နိုင်တဲ့เนาะမိန်းကလေးတယောက်ဖြစ်ပြီးဆိုတာဟာဒါကြီးညာလိုက်တာပဲเนาะဘာကြောင့်လို့ပြောလဲဆိုဆရာတို့ဒီမှာလေဟာယာဒီမလာဘူးတအိမ်မပါဘူးဘလို့မှမိခင်မဖြစ်နိုင်ဘူးဆိုတဲ့เนาะမိန်းကလေးတွေအများကြီးရှိလို့ပါပဲနော်မိမသားဖြစ်ပြီးတော့ယာတိလည်းမလာဘူးနော်ဟာမိမနော်ဘဝရဲ့နော်တကယ်အရေးကြီးဆုံးနော်လူသားတစ်ယောက်ရဲ့နော်ဘဝမှာအရေးကြီးဆုံးဖြစ်တယ်မိခင်ဘဝကိုမရနိုင်ဘူးဆိုတဲ့မိန်းကလေးတွေအများကြီးရှိတယ်အဲ့တော့ယာတိလာတယ်ဆိုတာဟာဘာမှသွေးပုတ်တွေစင်းတာလည်းမဟုတ်ဘူးနော်အဲတလားတစ်ခါနော်တစ်ခါတာဦးလေးကြွေတယ်နော်တင်သွေးမီးလေးကြွေကြတယ်နော်မိခင်ဖြစ်နိုင်ပြီဆိုတဲ့လက္ခဏာပဲအဲ့ဒါတကယ်တဘာဝကြတဲ့
မိခင်လောင်းတယောက်ရဲ့နော်ဒါလက္ခဏာဖြစ်တယ်ဒါဘာမှစိတ်ညစ်စရာစိတ်ရှုပ်စရာမဟုတ်ဘူးဂုံယူစရာဖြစ်တယ်နော်အဲ့တော့အဲ့ဒီအချိန်မှာနော်တချို့ဟာအချိန်ဟာနော်အညစ်အကြေးတွေစေးနာဖြစ်တဲ့အတွက်ကြောင့်မလို့မတန့်ဘူးအဲ့အချိန်မှာဟာခေါင်းမလျှော်ဘူးရေမချိုးရဘူးဟာအဲ့ရထဲမှာနေရမယ်ဟာအပြင်မှာပွဲလန်းနေမတော်အောင်ရှောက်ပြီးတော့အဲ့လိုမျိုးရှောက်ပြောတဲ့ခါကျတော့အဲ့အချိန်မှာလက္ခဏာနေစိတ်တူစိတ်ရှုပ်ကိုယ်ပေါ်ကိုစိတ်ညစ်အာခေါင်းမလျှော်ရေးမချိုးတော့လူကလန်းလန်းဆန်းဆန်းမရှိ၎င်းနေစိတ်တူရံဖြစ်ချင်နေတဲ့ချိန်ပေါ့နော်အဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီချိန်ဟာဟာရိုးရိုးပဲဘာမှမဟုတ်ဘူးနော်အဲ့လိုကျမ်းမာရေးတိပညာဘဟုတ္တနဲ့နော်အဲ့ပေါ်မှာထားတဲ့စိတ်ထားသဘောဒါမှန်ကန်တယ်ဆိုလို့ရှိရင်ဟာဒီရာသီလာတဲ့ချိန်ဟာနော်နော်ဘာမှနော်ဟိုလိုရုပ်ညံ့တဲ့ချိန်လည်းမဟုတ်ဘူးညစ်ပတ်တဲ့ချိန်လည်းမဟုတ်ဘူးဟောကုနေ့တိုင်းဟောဒီစဉ်နဲ့မြတ်သွာလာလှုပ်ရှားတဲ့ပုံစံတိုင်းလေးပဲเนาะတန်တန်ရှင်းနေမယ်เนาะခေါင်းချော်မယ်ရေချိုးမယ်เนาะကိုယ်လည်းလှုပ်ရှားအားကစားလုပ်မယ်เนาะအဲရည်စီလာတဲ့အချိန်เนาะနီးတဲ့အချိန်မှာကုနာလိုပေါ့စိတ်တွေကြောက်ကြဲဖြစ်တာတို့ကြိုက်ခဲတာရှိရင်เนาะဆရာဝန်နဲ့တိုင်ပြီးတော့ဆေးတွေတောက်မယ်เนาะအဲเนาะနောက်ပြီးတော့အဲ့ဒီအချိန်ရောက်လာပြီဆိုလို့ချင်းကုနာတော့လက်တွေ့ပေါ်ရမှာလေကိုဆောင်ရန်ရှောင်ရန်လေးတွေပေါ့ကွယ်เนาะအဲ့အချိန်ဒီမှာအဲ့လိုစိတ်တွေကြောက်ကြဲဖြစ်တတ်တယ်เนาะအားစိတ်เนาะကြိုက်ခဲရဖြစ်တတ်တယ်ဆိုရင်ဆရာဝန်နဲ့တိုင်ပင်ပြီးအဲ့ချိန်ကျရင်ဗာစေးဝါးတွေမိဝဲရမလဲเนาะအဲ့အိမ်မှာလိုအပ်တဲ့စေးဝါးတွေကိုစောင့်ထားဖို့လိုတယ်နောက်ပြီးတော့အဲ့ချိန်ကျရင်တန်တန်ရှင်းနေနီးနော်ပျော့ပျော့ရှင်ရှင်နေရမယ်เนาะနောက်ပြီးတော့ရှင်အဲเนาะကိုလက်လှုပ်ရှားအားကစားကြီးလှုပ်လို့ရတယ်เนาะအဲ့အိမ်မှာမကွယ်เนาะတခါကျလို့ရှင်ကိုကအဲ့လိုစိတ်တူစိတ်ရှုပ်တာတွေပို့ပြီးတော့စိုးတတ်တယ်ဆိုကိုကိုလည်းသိရမယ်အဲ့ဒီချိန်နောက်ပြီးတော့ကိုရဲ့ပတ်ဝန်းကျင်မှာရှိတယ်နော်ကိုရဲ့အဲ့မှာကြီးသားပဲဖြစ်ဖြစ်ကိုရဲ့လေယောက်ျားပဲဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်နော်ဒီအချိန်လေးကိုလေအားလုံးသိအောင်လုပ်ပေးထားရတယ်။ဘာလို့ကြံတဲ့လူတွေကလည်းအဲ့ချိန်မှာသူ့ကိုတွားပြီးရမစအောင်နော်သမီးကြီးသားတို့လည်းအဲ့ချိန်မှာဟာတခါလေအကြီးအကျယ်ပြဿနာတက်တတ်တယ်နော်အဲ့ချိန်မှာသူ့ကိုပို့ပြီးကြယူဆက်ရတယ်နော်ဘေးကပတ်ဝန်းကျင်ကလည်းအဲ့ချိန်လေးမှာသူ့ကိုနားလည်ပြီးတော့ပေါ့လေနော်သူတကယ်လို့စိတ်တူတယ်ပြဿနာရှာတယ်ဆိုလည်းအဲ့ချိန်လေးမှာသူ့ကိုနားလည်ဖို့လိုတယ်เนาะ तू ကိုယ်တိုင်ကလည်းလေเนาะအဲ့အဲ့ချိန်လေးကြာလို့ရှိရင် तू อ่ะเนาะဘာလုပ်ရမလဲဆိုလို့ရှိရင်เนาะအဲပိုကိုယ်လည်းလှုပ်ရှားလုပ်မလားယောဂလုပ်မလားเนาะကျမ်းမာရေးလေးခြင်းငန်းနေလုပ်မလားတရားထိုင်မလားမက်ဒီတေးရှင်းလုပ်မလားเนาะစာအုပ်ကလေးဖတ်မလားเนาะတခြင်းနားထောင်မလားကိုယ်ဝါသနာပါတဲ့အလုပ်ကလေးတွေနဲ့လုပ်ရမယ်အဲ့တော့မှမရသေးဘူးဆိုရင်ကွယ်เนาะတခါကြရင်တိတ်ပြီးတော့အရေးကြီးတဲ့เนาะလုပ်ငန်းဆောင်တာတွေရှိတယ်ဒီအချိန်ကြီးမှာစိတ်တူစိတ်ရှုပ်နော်ပြဿနာကြီးဟာမျိုးစုံနဲ့ရင်ဆိုင်ရတယ်ခေါင်းလေးကမကြည့်ဘူးနော်အဲ့ဒီအချိန်မျိုးမှာနော်ကိုယ့်ရဲ့အမတန်အရေးကြီးတဲ့အလုပ်တွေရှိတယ်ဆိုပါတော့နော်ဥပမာပြစာမျိုးပဲဖြည့်ရမယ်လို့နော်နော်တခါကြရင်မှခကြီးသွားမယ်ဟာအဲ့ဒီမှာအရန်အရေးကြီးတဲ့အစည်းအဝေးတို့နော်စသဖြင့်ပေါ့ကွယ်ကိုယ့်ဘဝမှာအမတန်ရေးပါတဲ့အလုပ်တစ်ခုရှိမယ်ဥပမာအိမ်တော်ပြုတ်မယ်ဥပမာမင်္ဂလာဆောင်မဲ့ရက်ကအဲ့ဒီရက်ကြီးနဲ့ကိုက်နေတယ်ဆိုရင်ဘာလုပ်လို့ရလဲဆိုရင်အဲ့ဒီရာသီရက်ကိုရွှေ့ပြလို့ရတယ်နော်အဲ့တော့တက်ကြွနားလေဆရာဝန်နဲ့တိုင်ပင်တိုင်ပင်ပြီးတော့အဲ့ရရက်တူခါလဲရွှေ့ချပလိုက်လို့ရှိရင်အဲ့ဒီအချိန်မှာနော်ကျွန်တော်တို့ပြဿနာနော်ဖြစ်မဲ့နော်အဲအဲ့ဒီနော်စိတ်တူဒေါသထွက်တဲ့အချိန်လေးတွေလည်းကြော်လွန်သွားနိုင်မယ်လို့ဆရာနော်ဖြေချလို့ပါโอเคဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခင်ဗျအဲ့ဒီပေါ့မင်္ဂလီမိမမင်္ဂလီဘဝတယောက်ပါဆရာကြီးရေဟိုရာတီလာတဲ့အချိန်မှာလေသူတို့မှာစိတ်နဲ့ပတ်သက်ပြီးတော့စိတ်တူစိတ်ဆူတွေရှိတယ်ရာတီလာပြီးတော့လေရာတီသွေးဆုံးခါနေကြတော့လေအဲ့ဒီဟာနဲ့ပတ်သက်ပြီးတော့လေသူတို့မှာကြုံတွေ့ရတယ်ပေါ့ဆရာကြီးရေအဲ့တော့အခုမေးထားတဲ့မေးခွန်းကတော့သူကဘာလဲဆိုတော့အဲဇီဖန်မြန်မာ Facebook page ကနေမေးထားတာပါဆရာကြီး live မှာမေးထားတဲ့မေးခွန်းပါဖြစ်ပါတယ်ရေတနက်လေးဆိုတဲ့အကောင့်ကနေသူကဘာမေးထားလဲဆိုတော့သွေးဆုံးကင်တဲ့အချိန်မှာပေါ့ဆရာကြီးရေမိရဲ့သွေးဆုံးကာကွယ်ဆေးလဲအီစထရိုဂျင်ထိုးတာလဲဆရာကြီးအဲ့ဒါရေစိုးကျိုးကောင်းကျိုးလေးပြောပြပေးပါဦးလဲဆရာကြီးနောက်ထပ်ကျွန်တော်သိချင်တာကလဲဆရာကြီးရေအီစထရိုဂျင်ကိုရောဆရာကြီးဟိုပေါ့မိရဲ့သွေးဆုံးကာကွယ်ဆေးနေရောဆရာကြီးခေါ်လို့ရပါလားဆရာကြီးခင်ဗျအဲ့ဒါလေးကျွန်တော်တို့ဖြေချပေးပါဦးဆရာကြီးခင်ဗျဟုတ်တယ်နော်မိန်းကလေးတွေကလေးစပြီးတော့ရာသီလာတယ်နော်အဲအပြိုပေါက်ကလေးဘဝမှာလာပြီးတဲ့ချင်းဆက်ပြီးတော့သူ့ရဲ့တာဟုအိမ်ကနေပြီးတော့เนาะသူကအဲအလုံးနှစ်ခုလောက်တာပေါ့တစ်ခုကတော့ဗာလဲဆိုရင်လာစဉ်မျိုးဦးလေးတွေချွေကြပေးတယ်เนาะဒါကတော့မိခင်လောင်းဖြစ်ဖို့နောက်တစ်ခုကတော့ဗာလဲဆိုမိမတယောက်ရဲ့เนาะအဲစိတ်နေစိတ်ထားเนาะအလှအပเนาะတဘာဝတွေဖြစ်လာအောင်သူကလေမိမဟော်မုန်းတွေကိုထုတ်ပေးတာတာဟုအိမ်ကเนาะအဲ့တော့အီစထရိုဂျင်လို့ခေါ်တယ်เนาะနောက်ပြီးရှင်ပရိုဂျက်စတရောလို့ခေါ်တယ်เนาะဟော်မုန်းနှစ်မျိုးကိုသူကတလားထဲမှာပဲလို့เนาะသူ့စိုက်ကယ်လေးနဲ့သူထုတ်ပေးတာပါနော်အဲ့လိုထုတ်ပေးတဲ့တကြောင်မလို့မင်းကလေးတယောက်ရဲ့ကောင်းချင်းငါးပြားဆိုတာလေးကဖြစ်လာတယ်နော်သပင်းကြီးကောင်းချင်းအယိုးကြီးကောင်းချင်းအတန်ကြီးကောင်းချင်း
เนาะเอ้ยဒီခါလေးเนาะအသားကြီးကောင်းချင်းမို့ကွယ်เนาะစသဖြင့်အဲ့လိုပေါ့မိန်းကလေးတယောက်အလှပတွေတဘာဝတွေဟာเนาะအဲ့ဒီဟော်မုန်းတွေကြောင့်မို့လို့သူကပိုးပြီးတော့မိန်းကလေးတယောက်လှတာเนาะအဲ့တော့အဲ့ဒီခုနတယောက်เนาะအဲ့လိုမျိုးဟော်မုန်းတွေဟာเนาะအချိန်အတိုင်းတာတခုရောက်လာတဲ့အခါကျတော့เนาะသူကအဲ့ဒါတွေဆက်ပြီးတော့မလုတော့ဘူးမလုတော့ဘူးသူကတားဝင်လေးကနေပြီးတော့မျိုးဦးလေးလည်းမကြွေတော့ဘူးနော်အဲခုနကတော့ဟော်မုန်းတွေလည်းမထုတ်တော့ဘူးအဲ့ဒီအချိန်ကြာရင်ဒါသွေးဆုံးချိန်ဆိုတဲ့အချိန်နော်ရောက်လာတယ်ရာသီကလာနေကြရာသီမလာတော့ဘူးနော်အဲ့တော့အဲ့ဒီအချိန်ကိုသွေးဆုံးသွားပြီလို့ခေါ်တာပေါ့နော်အဲ့တော့မျိုးဦးလေးလည်းမကြွေတော့ဘူးဟော်မုန်းတွေလည်းမထွက်တော့ဘူးနော်အဲ့ဒီအချိန်ကြာရင်သူကခုနနော်မဟော်မုန်းတွေမထွက်တော့တဲ့အခါကျတော့နော်သွေးဆုံးကန်တဲ့လက္ခဏာဖြစ်တယ်နောက်ပြီးတော့မိန်းကလေးတယောက်ရဲ့အလှပတွေလည်းတဖြည်းဖြည်းနဲ့နော်ပြန်ပြီးတော့ကောင်းချင်းငါးပြားရရလဲနော်ညော့နေသွားတာပေါ့လीအယိုးကြီးကောင်းချင်းနေမရှိတဲ့ခါကျတော့အယိုးပွားတာကြီးဖြစ်တတ်တယ်အသားရေတွေဟာခြောက်တွေ့ပြီးတော့ပါလာတယ်နော်စသဖြင့်ပေါ့နော်တွန့်လာတယ်စသဖြင့်အဲ့ဒါကြီးတွေ့ကြတော့နော်မိန်းကလေးတွေကသူတို့ရဲ့အလှပတွေတွေ့နော်သူကဟော်မုန်းဆိုတာဟုတ်နာလို့ပေါ့နော်အီစတိုဂျင်ဆိုတဲ့မဟော်မုန်းကိုသူကအဲ့လိုကာကွယ်တဲ့အနေနဲ့သုံးကျင်နေဆိုပြီးတော့အဲ့လိုမျိုးတွေကုနာမေးလာတာဖြစ်တယ်နော်အဲ့ခါကျတော့နော်ဆရာတို့တွေဒီနော်အဲ့တော့သွေးဆုံးချိန်ဆိုတာနော်တက်တက်45နဲ့50ကြားတယ်ပေါ့နော်ဆရာတို့နိုင်ငံမှာဆိုရင်နော်အာအဲ့ချိန်ကျရင်မိန်းကလေးတွေနော်တဘာဝနော်အလျောက်ပေါ့လူတိုင်းလူတိုင်းကြုံရမှာဖြစ်တယ်နော်ကြုံရမှာလေအဲ့ဒါတဘာဝကြတဲ့အပြောင်းလဲလေးတစ်ခုပါပဲနော်အဲ့ဒီချိန်ကျရင်နော်အဲကြိုတင်ပြင်ဆင်ရမှာတွေခုနကာကွယ်ရမှာရှိတယ်နော်အဲ့ဒါပါလေဆိုတဲ့ခါကျခုနတို့အယူပွာတာတွေပါတာတွေမဖြစ်အောင်သွေးဆုံးကန်တဲ့လက္ခဏာတွေမဖြစ်အောင်ကာကွယ်ရတာပေါ့နော်ကာကွယ်တဲ့ခါကျတော့ခုနတဘာဝနော်ခုနအီစတိုဂျင်ဆိုတဲ့ဆေးကိုနော်အဲဆရာတို့ကတဘာဝအဖြစ်လဲရအောင်နော်ဆရာတို့တွေကလုပ်လို့ရတယ်နော်အဲ့တော့အစားအသောက်အနည်းအထိုင်အဲ့ဒါရေးကြည့်တာပေါ့နော်အဲ့တော့စားတောက်အနေနဲ့ဆိုရင်ဆရာတို့တွေကတဘာဝအီစတိုဂျင်တွေဟာဘယ်မှာပါလဲဆိုရှင်နို့နဲ့နို့တွဲပစ္စည်းတွေနောက်ဘလို့ကြည့်ပဲနို့တွေမှာပါတယ်နော်အဲ့ကြောင့်ဆရာတို့ဟာနို့တောက်ပါနော်အဲနောက်ဘလို့ကြည့်ပဲနို့ပေါ့နော်အဲ့မျိုးတောက်ပါနော်နောက်ဘလို့ရှိအဲပဲပုတ်တို့ပဲပိဆက်တို့နော်တူဖူးတို့နော်အဲ့လိုမျိုးလေးတွေစားပါပေါ့နော်ရွေးချယ်ပြီးတော့နော်အဲနောက်တစ်ခါကျတော့ရှောက်ဝမဲဟာကြတော့လေအာအဆက်တွေပေါ့နော်ငရုတ်သေးတွေဘာသွားတွေးဆုံးကန်ပြီဆိုဘာရှိတ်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 နဲ့သူပူတာလေပူလိုက်ချမ်းလိုက်တွေဖြစ်တယ်အဲ့တော့ငရုတ်သေးတွေအပူဆက်တွေတိတ်မစားနဲ့အာနှလုံးတွေတုံရင်းခုန်နိုင်ဖြစ်တတ်တယ်အဲ့ဒါကြောင့်မလို့လေကော်ဖီလက်ဖေးတွေတိတ်မတော့နဲ့နော်အာအယိုးပွားအယိုးပွားတွေဖြစ်တတ်တယ်ဆေးလိမီကိုတွေနဲ့ဝေးဝေးရှောင်းဆက်ပြီးအဲ့လိုမျိုးတွေကြံပေးလေးရှိတယ်နော်နောက်လမ်းလျှောက်တာတွေဒီကျင်ကန်းတွေလှုပ်ဖို့လိုတယ်နော်အလှမပြတ်အောင်ပေါ့လေအဲ့တော့ဟော်မုန်းတွေကိုလည်းဆရာတို့တွေကလိုအပ်ရင်လိုအပ်တယ်လို့ပေးလို့ရှိတယ်เนาะခုနကတော့တဘာဝအနေရတဲ့ဟော်မုန်းပေါ့အဲ့တော့ခုနကပြောတဲ့အီဆိုဂျင်ဆိုတဲ့ဟော်မုန်းကိုလည်းဆရာတို့တွေကเนาะအဲသွေးဆုံးကန်တဲ့အခါကျရင်ပေးလို့ရှိပါတယ်တခုပဲပေါ့เนาะအေးဒီဆေးတွေကတန်ဆေးလွန်ဘေးဆိုတာလည်းရှိတယ်เนาะပြီးတော့အသွားနှစ်ဖက်ပါတဲ့ဓာတ်လို့ပဲเนาะသူကထက်မြက်တဲ့เนาะအေးဆေးဝါးတွေဖြစ်တဲ့အခါကျတော့အကျိုးရှိတယ်လို့သူ့မှာလည်းအပြစ်တွေရှိတယ်ပြောမယ်ဆိုရင်ကွယ်ဆရာတို့တွေကလေမင်းကလေးတယောက်ဒီတအိမ်เนาะအဲမှာရှိနေတယ်เนาะအဲ့ဒီတအိမ်ရှိနေတဲ့เนาะမင်းကလေးတယောက်ကိုเนาะအီစတိုဂျင်တွေကြီးပဲတွားပြီးတော့လို့เนาะဟိုဆရာဝန်နဲ့တိုင်မင်းကြီးမရှိကိုယ့်ဘာသာကိုရှောက်ပြီးထိုးမယ်ပေးမယ်ဆိုလို့ရှိရင်ဒီအီစတိုဂျင်ရဲ့မကောင်းတဲ့ချက်ကဘာလဲဆိုတော့ဒီတအိမ်ရဲ့အတွင်းနံရံတွေကိုခါရဲထုထဲပြီးတော့ပွားများလာပြီးတော့အစင်မသိလို့ရှိရင်တအိမ်ကိုယ်တည်းကင်ဆာကြီးเนาะဆဲတွေပွားလာပြီးကင်ဆာကြီးဖြစ်တတ်တယ်ဒါကြောင့်မလို့เนาะဆရာတို့တွေဒီနော်အဲခုနဟော်မုန်း replacement therapy ခေါ်တာပေါ့နော်ဒီသွေးဆုံးသွားတဲ့မျိုးသမီးတယောက်ကိုနော်အဲဟော်မုန်းတွေပေးတော့မယ်ဆိုလို့ရှိရင်နော်အဲဆရာတို့ကအတိုင်းဆနော်တခြားချင့်ချိန်ပြီးပေးရတယ်နော်အီဆိုဂျင်ကြီးပဲတက်တက်ပေးလို့မရဘူးနော်အီဆိုဂျင်ကိုလည်းပေးရတယ်နော်အဲတစ်ချိန်ထဲမှာပဲခုနလိုပေါ့နော်တိမ်နဲ့အတွင်းနံရံတွေပွားမလာအောင်ဆဲတွေမပွားလာအောင်ကင်ဆာမဖြစ်အောင်ကာကွယ်တဲ့အနေနဲ့ progesterone ဆိုတဲ့ဟော်မုန်းကိုလည်းနော်လတ်တလရဲ့နော်တလမှာလေ၄ပတ်ရှိရမလားအဲ့မှာ၂ပတ်လောက်ထည့်ပြီးတော့အဲ့ဆေးလေးကိုပေးရတယ်နော်အဲ့လိုပေးမှသာလင်နော်ကိုလိုဂျင်နဲ့ခုနနော်မဟော်မုန်းရဲ့နော်အာဒီသွေးဆုံးကန်တဲ့လက္ခဏာတွေကာကွယ်တာတွေနော်ရမယ်အေးခုနလိုပေါ့တိမ်နော်ကိုယ်ထဲမှာကင်ဆာမဖြစ်အောင်လဲကာကွယ်မယ်နော်အဲ့လိုမဟုတ်ဘဲနဲ့နော်ဒီဆေးလေးကိုဟာကိုယ်သဘောနဲ့ကိုအဲ့လိုနော်အီစတိုဂျင်ကြီးပဲသွားထိုးတာတောက်တိုင်းသွားလုပ်ရင်နော်ကိုကအေးခုနလိုအစင်မသိလို့ရှိရင်နော်ညာဒီကမောက်ကမာပြန်လာတာအဲနောက်တစ်ခါကျတော့အဲခုနလိုတိန်ကိုတယ်မှာเนาะအဲတိန်ရဲ့အတွင်းမေးမှာဆဲတွေပွားပြီးကင်ဆာဖြစ်တဲ့တီတော်ဖြစ်နိုင်တယ်ဒါကြောင့်မလို့ဒီဆေးတွေဟော်မုန်းတွေကိုကိုယ်သဘောနဲ့ကိုเนาะဆရာဝန်နဲ့တေချာ
မတိုင်မီမဲနဲ့နော်ကိုယ့်ဘက်ကိုထိုးတာတောက်တာတွေလုံးဝမလုပ်ပါနဲ့လို့နော်ဖြေချလိုပါတယ်ဆရာကြီးစုတင်ပါတယ်ဆရာကြီးခင်ဗျအဲဆရာကြီးသွေးဆုံးတာနဲ့ပတ်သက်ပြီးတော့နောက်ထပ်မိန်းကောတစ်ခုရှိပါတယ်ခင်ဗျာဒီမိန်းကောကတော့ကျွန်တော်တို့ဒီနေ့ Facebook Live Season ရဲ့နောက်ဆုံးမိန်းကောဖြစ်ပါတယ်ခင်ဗျာအဲကျွန်တော်တို့ဒီ Facebook Live Season မှာအချိန်ကပ်သက်ချက်ရှိတဲ့အတွက်ကြောင့်ဒီ Facebook Family တူးတယောက်ချင်းစီမိထားတဲ့မိန်းကောတိုင်းကိုတော့ကျွန်တော်တို့မဖြေချပေးနိုင်တဲ့အပေါ်မှာလည်းအဲ EposaCup နေပြီးတော့အနုညွတ်တောင်းပန်ပါတယ်ခင်ဗျာကျွန်တော်တို့မိ Season ပြီးတော့မိပေးတဲ့မိန်းကောတွေကလည်းတူတဲ့မိန်းကောအများစုကိုကျွန်တော်တို့စုပြီးတော့အများစုကြုံတွေ့နေရတဲ့မိန်းကောလေးတွေအများစုအတွက်အကျိုးရှိမဲ့မိန်းကောလေးတွေကိုကျွန်တော်အဓိကထားပြီးတော့ကျွန်တော်မိမဲသွားတာဖြစ်ပါတယ်ဆရာကြီးခင်ဗျဒါကျွန်တော်ရဲ့နောက်ဆုံးမိန်းကောဖြစ်ပါတယ်ခင်ဗျအဲ Sifan Lady Facebook Page ကနေမိထားတာပါ Julius ဆိုတဲ့ Facebook Account ဖြစ်ပါတယ်အသက်45နှစ်နဲ့တွေးဆုံသွားပါပြီဆရာကြီးခင်ဗျဒါပေမဲ့လည်းပဲအဖြူလေးဆင်းနေပါတယ်လို့ပြောပါတယ်ခင်ဗျအဲ့တော့45နှစ်နဲ့တွေးဆုံသွားတဲ့အမျိုးသမီးတယောက်တွေအဖြူဆင်းနေတာကသူ့အတွက်စိုးရိမ်ရပါသလားဆိုပြီးတော့အစိုးရတကြီးနဲ့ဆရာကိုအကြံဉာဏ်တောင်းထားပါတယ်ဆရာကြီးခင်ဗျဖြေချပေးပါဦးဆရာကြီးခင်ဗျเออเนาะဒီမြို့သမီးอ่ะเนาะเออตัวတွေးဆုံးသွားတဲ့အချိန်မှာအဖြူလေးတွေစင်းနေတယ်ဆိုတာကိုသူကစိတ်ပူတာเนาะเนาะတခါလေးကြာရင်လေเออဆရာတို့ဒီကနေပြီးတော့စေကုသမှုခံယူရတယ်ယောဂတစ်ခုကြောင့်တိမ်ထုတ်လိုက်ပြီเนาะတိမ်ထုတ်လိုက်ပြီးတဲ့မြို့သမီးတွေကလေဟာအောက်ကနေအဖြူလေးတွေချွဲလေးတွေစင်းတဲ့ခါကျရင်အလတ်ငြားနေပြန်လာပြီးတော့ဟာဆရာမသူတိမ်လည်းမရှိတော့ဘဲနဲ့အောက်ကအဖြူတွေစင်းနေတယ်ချွဲတွေစင်းနေတယ်ဆိုပြီးတော့အလတ်ငြားလာတာရှိတယ်เนาะအဲ့တော့အဲအဲ့အနေပတ်သက်ပြီးတော့ဆရာတို့ပြောပြလိုပါတယ်เนาะတွေးဆုံသွားတာပဲဖြစ်ဖြစ်တိမ်မရှိတော့တာပဲဖြစ်ဖြစ်เนาะမိန်းကလေးတယောက်ဒီเนาะသူ့ရဲ့မွေးလမ်းကြောင်းပေါ့เนาะမွေးလမ်းကြောင်းเนาะဘေးမှာရှိတဲ့အဲမွေးလမ်းကြောင်းမှာရှိတဲ့နံရံမှာရှိတဲ့เนาะအဲဆဲလေးတွေကနေပြီးတော့เนาะသူကအများအားเนาะအချွဲလေးတွေအည်လေးတွေကထုတ်ပေးနေတာပါပဲเนาะနောက်ဘလို့ရှိရင်အဲဒီမွေးလမ်းကြောင်းရဲ့ဘေးနံရံမှာသူတို့ရှိဘာတိုလင်ဂလန်ဆိုတာရှိသေးတယ်เนาะအဲ့ဒါလေးတွေကသူတို့ရှိရင်အဲတော့နော်တွေးဆုံနိုင်မဆုံနိုင်လည်းဘာမှမဆိုင်ပါဘူးနော်အဲ့ဒီအချိန်မှာအဲမြို့သားတယောက်နဲ့နော်မြို့သမီးတယောက်အတူတူနေပြီနော်အဲလိုမျိုးလိန်စိတ်တွေနော်ဖြစ်လာပြီဆိုအလိုလိုနေနေနော်အဲ့ဒီဘာတိုလင်ကလေးရဲ့ထိတ်ကန်နေအပေါက်လေးတည်းကနေပြီးတော့အချွဲလေးထွက်လာမယ်ထွက်လာပြီးတော့ချောသည်လိုပုံစံမျိုးလေးပေါ့ထွက်လာတာမျိုးရှိပါတယ်နော်အဲ့တော့နော်တွေးဆုံသည်ဖြစ်သည်မဆုံသည်ဖြစ်သည်တိမ်ရှိသည်ဖြစ်သည်မရှိသည်ဖြစ်သည်နော်မိန်းကလေးတယောက်ဒီနော်သူကအဲ့လိုအချွဲလေးတွေထွက်နေရတယ်ဆိုတာဒါတဘာဝပဲဖြစ်ပါတယ်နော်ယောဂမဟုတ်ပါဘူးကြောက်စရာမလိုပါဘူးတခုပဲပေါ့လေထွက်လာတဲ့အရေမှာနော်ဟာတခါလေနော်အယောင်ဒီမျိုးစုံပါလာတာနော်တခါကျရင်တွေးစားတွေပါလာတာနော်ဟာအနံ့စိုးတွေပါလာတာနော်ဥမာတွေးဆုံပြီးတော့မှကွယ်ဟုတ်တယ်မလားအာထွက်လာတဲ့အချွဲမှာနော်အားတခါလေနော်ပုတ်စော်နံနေနော်အဲ့ဒီအချွဲမှာတွေးစားရပါဆိုလုံးဝမပေါ်ရဘူးနော်အဲ့ဒါဆိုရင်တော့သူကဘာဖြစ်တယ်လဲဆိုရင်အဲသူကတိမ်ကောင်းကင်ဆာရဲ့လက္ခဏာဖြစ်တတ်တယ်နော်နောက်ကကြတော့အဲ့ဒီအချွဲကယိုးယိုးနော်အာဘာမှရာချင်းနော်ရောင်ချင်းနံချင်းမရှိဘူးဆိုရင်အဲ့ဒါလေးတွေကနော်တဘာဝပါပဲနော်အဲ့တော့အဲ့ဒီတွေစိတ်ပူစရာမရှိပါဘူးလို့ရာလာတယ်အာရောင်လာတယ်ကုတ်ချင်လာတယ်နော်နောက်လို့ရှိရင်အနံ့စိုးတွေပါတယ်ကွယ်အနံ့စိုးကပုတ်စော်လိုဟာမျိုးတခါကျရင်ငားညိနှံ့လိုမျိုးနံနေဆိုရင်တော့ဒါမကောင်းပါဘူးလို့ဖြေချလိုပါတယ်ဟုတ်ကဲ့ဆရာကြီးမြတ်ယေစုတင်ပါတယ်ဆရာကြီးခင်ဗျာအေးမြန်ကျွန်တော်တို့ဒီနေ့ Facebook Live Season ဖြစ်တဲ့မိမသားတို့အတွင်းရင်းမိတို့ရာမီ Facebook Live Season မှာကျွန်တော်တို့ဒီ Zifan မြန်မာ Facebook Page Family အထူးသဖြင့် EposaCup Family ကိုပေါ့ဆရာကြီးရေဆရာကြီးနေနေဟိုနောက်ပေါ့နောက်ဆုံးစကားနေနေပေါ့ဆရာကြီးရေညီကုန်းချုပ်စကားလေးနေဒီကျွန်တော်ဒီ Family အတွက်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဆောင်ရန်ရှောင်ရန်လေးလေးကျမ်းမာရေးကောင်းမွန်ပြီးတော့ကျမ်းမာလပ်ပါတဲ့အမျိုးသမီးဘဝတစ်ယောက်ဖြစ်ဖို့အတွက်ဆရာကြီးနေနေအကြံပြုစကားလေးနေနေတော်ပြပါဦးခင်ဗျာเออเสียหัวรอมาลิ Facebook เดมาลิมีมตารู้ตวินยีเมจินอ่ะเมซื่ออ่ะเอากะลีมาลิเดี๋ยวคอมเมนต์หลุดได้เฮ้ยๆอยากจ๋าอีบาล่ะเนาะเออมีมตาเนี่ยตวินยีโหเนาะเสียหลูမျိုးตาเสียวันเดียวก็ผีอ่ะเนาะนี่ๆတော့โกโยกายอ่ะတော့ผิดดิบล่ะတော့ไม่ติดอูだใบแม้เนาะเสียดีเนาะเมงกะลีเนี่ยเจ้าเมงกะลีเนี่ยတော့มาปูပြီးတော့ติได้หลูเดียวเนาะမိမเนาะอทูสเปเชียลิสต์เดียวหลูတော့ပြောလို့ရပါတယ်လို့เนาะတော့မိမဆိုလို့တူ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 စမ်းစမ်းနေမှာပါဘူးမျိုးပွားအင်္ဂါတွေနဲ့ပတ်သက်လို့ကြွန့်ကျင်တော့ပြောတာ
အဲ့တော့ဒီနေ့နော်အဲ live season လေးမှာနော်မိမသားတွေရဲ့အတွင်းရေးပေါ့ကွယ်နော်ယာတီလာတဲ့ကိစ္စတွေမိမကူမွေးလန်းကြောင်ဟာရာရန်တာတွေနော်ပရမလာအသားလုံးနေသွေးလုံးနေဟာကလေးရတာမရတာတွေနော်ဟာသွေးတွေစင်းတာသွေးမစင်းတာသွေးဆုံးတာစပြည့်တွေစုံလေးနေအောင်တစ်ခါတည်းနော်ခါတည်းအဲ့လိုနော်မေးတဲ့မေးခွန်းလေးတွေကိုဖြေချခွင့်ရတာဆရာလေးနော်အများကြီးနော်ဝမ်းမြောက်ပျော်ရွှင်ရပါတယ်နော်အဲ့တော့လူတယောက်ရဲ့ဘဝမှာနော်အဲဘဝကိုအော်မြင်မြင်နဲ့အဲ့လိုကြော်ဖြတ်ဖို့နော်ကိုကျမ်းမှာစိတ်ချမ်းသာစွာနဲ့ကြော်ဖြတ်ဖို့ဆိုရင်နော်အဲကျမ်းမာရဲ့တိပညာဘုဟုတ္တနော်ရှိဖို့ဆိုတာတိတ်ရေးကြီးတယ်နောက်ပြီးတော့ကိုယ့်ရဲ့မိမတာဘဝကိုနားလည်ဖို့နော်ဟာအဲ့ဒါကိုစိတ်နေစိတ်ထားနော်ထားတတ်ဖို့ဆိုတာလည်းရေးကြီးတယ်ပြီးတော့မှကိုသိထားတဲ့ကျမ်းမာရဲ့တိပညာဘုဟုတ္တရင်းနဲ့ကိုယ့်ရဲ့စိတ်နေစိတ်ထားတွေကိုပေါင်းဆက်ပြီးတော့မိမိရဲ့လက်တွေ့ဘဝမှာအကူကျမ်းမအောင်စိတ်ချမ်းသာအောင်ဘာရီဆောင်မေဘာရီဆောင်မေဆိုတော့တည်ခြင်းအဖြစ်နော်အဲမိမိတို့ရဲ့ကျမ်းမာရေးနော်ကိစ္စတွေကိုနော်ခါတယ်နော်ကာကွယ်တရားရှိတာကာကွယ်မေယောဂိုင်းတည်စောစောတည်မေတည်ပြီးရင်စောစောကုခြင်းအဖြစ်ယောဂပေါ်ရတယ်ညီကင်းဝေးပြီးတော့နော်ကျမ်းမာပြီးတော့နော်ပျော်ရွှင်တဲ့မိမသားဘဝကိုနော်ပိုင်ဆိုင်နိုင်ပါစေလို့ဆရာဆုမွန်တောင်းပါတယ်ခင်ဗျာโอเคပါဆရာကြီးခင်ဗျာအခုလိုမျိုးကျွန်တော်တို့ရဲ့ဒီမိမသားတို့အတွင်းရေးမေးလို့ရမင်း Facebook Live အစီအစဉ်ကိုအချိန်ပေးပြီးတော့ကျမ်းမာရေးမိခွန်းလေးကိုစိတ်ရှိလက်ရှိနဲ့ဖြည့်ချပေးတဲ့တာဖာမီရဲ့နဲ့အထူးကိုဆရာဝကြီးဆရာကြီးဦးစုံလင်ကိုလည်းကျွန်တော်တို့ဒီ Z Fan Company ကရော EPOSAC ကရောအထူးပဲကျေးဇူးတင်ရှိပါတယ်ပို့ပြီးတော့ကျေးဇူးတင်တဲ့တင်ရမယ်သူကတော့ကျွန်တော်တို့ရဲ့ Facebook Live ကိုအချိန်ပေးပြီးတော့တောက်လျှောက်ကိုကျွန်တော်တို့ Live ကိုလူပေါင်းရာပေါင်းများစွာနဲ့ကြည့်ရှုနေတဲ့မြန်မာတိုင်းငယ်လုံးမှာရှိတဲ့ Z Fan မြန်မာ Facebook Page Fan တွေ Eposo Fan တွေနဲ့ဆရာကြီးဦးစိုးလေးကိုချစ်တဲ့ Fan တွေအကုန်လုံးကိုကျွန်တော်တို့ဒီ Eposo ကနေပြီးတော့အထူးပင်ကျေးဇူးတင်ရှိကြောင်းလည်းကျွန်တော်တို့ပြောကြားလိုပါတယ်ခင်ဗျာဆရာကြီးဦးစိုးလေးနဲ့ကျွန်တော်တို့အမြဲတမ်းလည်းတဲ့နယ်ဆုံစ조사ပြီးတော့လစဉ်လတိုင်းဒီလိုမျိုးဒီမိမသားတို့အတွင်းရင်မေးလို့ရမေးမိခေါ်လေးလေးအမေးဖြေကဏ္ဍလေးတွေကိုလည်းအများပြည်သူများတွေ့အကျိုးရှိအောင်စီစဉ်သွားဖို့လည်းစီစဉ်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒီနေ့ကျွန်တော်တို့ရဲ့အဲမိမသားတို့အတွင်းရင်မေးလို့ရမေး Facebook Live စီစဉ်ကတော့ Australian နိုင်ငံကထုတ်လုပ်တဲ့မြူသမီးတိုင်းတွေ့ရေးပါတဲ့မြူသမီးတိုင်းရဲ့နေ့စဉ်ဘဝတွေမှာပျော်ရွှင်လန်းဆဲစွာဖြတ်ကျော်နိုင်ဖို့တွေ့အရေးကြီးတဲ့ EPOSAF ကနေပြီးတော့အဓိကကူညီတင်ဆက်ပေးတာဖြစ်ပါတယ်။ဆရာကြီးဦးစုံနေတဲ့ကွာ Facebook Family အကောင်လုံးမြမပြည်သူပြည်သားများအကောင်လုံး EPOSAF Family အကောင်လုံးနေကောင်းကျန်းမာပါစေလို့ဆုမောကောင်းတောင်းရင်းညီကုန်းချုပ်ပါတယ်ခင်ဗျာ။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။ချင်းတွေဘလို့ကြော်ဖြတ်ပါ့မယ်မမေတို့အမျိုးသမီးတွေလာဆင်ကြုံတွေ့ရတဲ့ဝေဒနာတွေအတွက်မမေပြောဝရဲအမြဲတောက်တဲ့ EPOSOF ရှိတယ် EPOSOF ကိုတစ်နှစ်တလုံးမမှန်တောက်ရင်အမျိုးသမီးတွေလာဆင်ခံစားနေရတဲ့ဝေဒနာတွေကိုကြောက်စရာမလိုတော့ပဲတင်းရဲ့တလတာကိုပေါ်ပန်းလန်းဆန်းစွာဖြတ်ကျော်နိုင်ပါပါအမျိုးသမီးတိုင်းအတွက် EPOSOF Cfirm Caring for Wellbeing